အလုံးမဲမင်္ဂလာပါရှင် Alex Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအက္ခစောရေးသားထားတဲ့စုံထီကြီးဥပဒါစုစည်းမှုအတွင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့မှာတော့စာရေးဆရာအက္ခစောရေးသားထားတဲ့စုံထီကြီးဥပဒါနဲ့တော၆တော့နေဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥပဒါကြောင့်ပြောရင်တော်တော်ရောက်လာခဲ့ပြီစာရေးဆရာဒီတခါတော့ကျုပ်တို့ကိုရိကြုံခဲ့ရတဲ့တော်ရရအမှတ်တရတွေပြောပြမယ်ဗျာကျုပ်တို့စီမကတတိပဲစိုက်တာဆိုတော့လေတွေရိတ်သိမ်းပြီးသွားရင်အလုအားသွားရောဗျတချို့တွေကဘဲတွေနှမ်းတွေစိုက်တတ်ကြပြီမဲ့စီးပွားဖြစ်မဟုတ်ပါဘူးဗျအချောင်းကတော့ရေမရတာရဲ့ရာသီဥတုရဲ့ကြောင့်ဗျဒီလိုလဲပြီးသွားတဲ့ချိန်ဆိုရင်ကျုပ်တို့အားသွားပြီလေအဲဒီခါကျရင်တော့ရွာအရှိတ်ကတောအုပ်ထဲကိုဝင်ပြီးတော့ရက်ထောင်တောကြက်ထောင်ရုံထောင်ပေါ့ဗျပြောရရင်တော့အမဲလိုက်ကြတာပေါ့ဗျကျုပ်တို့ရွာရဲ့ရှေ့နာကိုတခေါလောက်ထွက်လိုက်ရင်တောအုပ်ကြီးတခုရှိတယ်ဗျအဲဒီတော့ကနေဆက်သွားရင်တော့အနောက်ရိုးမှာတောင်တန်းကြီးနဲ့ဆက်နေတဲ့တောင်တွေကိုရောက်သွားနိုင်မယ်။အဲ့ဒီတောင်ကြီးတွေကလည်းတောနဲ့ကြီးတွေဖုံးအောင်ထားတာဗျ။ကျတို့ရွာကတရွာလုံးထင်းတုံတာဆိုတော့အရင်ကထင်းတုံရင်ရွာရှိဘက်တောဆက်ကိုထွက်လိုက်တဲဆိုရင်ပဲထင်းတထန်းနောက်ကတော့အသာကလေးရတယ်။ကျတို့ဘိုးစင်ပေါင်းဆက်အဲ့ဒီတောရရပဲထင်းခွေတုံတာကြတာ။အဲအခုတော့တောမရှိတော့ဘူးပြို့တောဆက်ကိုရောက်ဖို့ဆိုရင်အရှိဘက်အတိုင်း9မိုင်10မိုင်လောက်သွားပြီးတော့တောင်ကြီးကိုရောက်မှသာတောကိုတွေ့ရတာ။တောဆိုပေမဲ့လည်းကျတို့ငငယ်ကလို့တကြီးဝါကြီးနဲ့စိမ့်ဆူနေတဲ့တော်မဟုတ်ပါဘူးဗျာ။မိုးရသည်မှာသာချုံမင်းတွေထူနေပြီးတပင်ကြီးကြီးမားမားသိမ့်မရှိတော့ဗျာ။ရှိတဲ့တပင်ဆိုရင်လည်းရွာကနေထင်းလို့ခွေကြရင်တော်ထဲမှာဓာတ်နဲ့ခုတ်ကြတက်ကြနေဖြစ်အောင်ကိုတပင်ကရှားသွားပြီဗျာ။အခုကျုပ်တို့ရွာမှာလျှက်ဆက်မေးရပါမယ်။ကျုပ်တို့ကတော့လျှက်ဆက်နဲ့မချက်တတ်ပါဘူးဗျာ။ဘိုးဘေးစင်လာတိုင်းထင်းလေးနဲ့ချက်မှာအနံ့မွေးတလို့လို့စားကောင်းတလို့လို့နဲ့ဗျာ။အခုတော့ထင်းကတခြားစီကနေလာရောက်နေထင်းတွေကိုဝယ်သုံးနေရတယ်ဗျို့။ရွာမကတပင်မရှိတလို့ဖြတ်သွားပြီမဟုတ်လား။ဟိုတလောကဆရာလေးတွေဟောပြောပွဲလာတော့ခမည်းတော်ထင်းနေမတရားခုတ်လို့တောပြုံးသွားရလို့ပြောတယ်ဗျ။ဖြစ်တော်လေဖြစ်နိုင်တယ်။ကျောင်းအိမ်အောင်ကြကစားအစင်မပြေတုံးကားဆိုရင်ကျတို့ညီကိုတွေတောထဲဝင်ပြီးထင်းခွေရောင်းကြတာဗျ။တနေ့ကိုတောထဲကနေထင်းကိုလှဲတစ်စီးတိုက်နှစ်စီးတိုက်လာခုတ်ပြီးတော့မြို့ကိုသွားရောင်းကြတာ။ထင်းတွေဈေးကောင်းနေချင်းကားပေါ့ဗျာ။အိမ်တော်ကကျတို့တွေမဟုတ်ဘူး။တရွာလုံးတောထဲတိုးပြီးတော့ထင်းတွေတိုက်ကြတာဗျ။ဒါကြောင့်တော်ပြုံးသွားလာတော့မသိတော့ပါဘူးဗျာအခုတော့ရွာရှိမှာတလင်းကြီးဖြစ်နေပြီဗျာမြေသားလည်းမာကျက်နေပြီပေါက်တူးနဲ့တောင်ပေါက်လို့မရတော့ဗျာဒါကြောင့်ဘာမှမဆိုင်မပြိုပဲလွတ်ထားတဲ့ဖုံးစိုးမြေကြီးပေါ့ဗျာဒါပါတော့ဗျာအဲကျုပ်တို့တောလေတယ်လို့ဥပဒါကြီးကလည်းတောတို့တယ်ဗျာသူကတော့ကျုပ်တို့အမဲလိုက်ဖို့မဟုတ်ဘူးဗျာသူမွေးထားတဲ့နွားတွေကိုကျွေးဖို့အတွက်တောထဲမှာမြက်သွားရိတ်တာဗျာစောင်းလေလောက်ဆိုရင်ရွာထိတ်ကရိုးချောင်းကလေးကရေကုန်ခန်းသွားပြီလေအဲ့တော့မြက်တွေလည်းမရှိတော့ဘူးလေခွင်းတွေဆိုရင်လည်းရိုးပြက်တွေထပြီးပက်ကြားတွေအပ်နေတာပေါ့ဗျာ။ဒါပေမဲ့ကျုပ်တို့ရွာရှိကတောအုပ်ကလေးကတော့စိမ့်ဆူနေရဲ့ဗျ။တောအုပ်အလယ်လောက်မှာတောင်ကြချောင်းကလေးတစ်ခုရှိတယ်။အဲ့ဒီတောင်ကြချောင်းကလေးကရေတော့မစီးပေမဲ့ရေအတော်များများကျန်ခဲ့တယ်။ချောင်းမေးမှာမြက်တွေကလည်းခက်ထူထူပေါက်နေတော့ဥပဒါကြီးအတွက်နွားစာတလားနှစ်လားစာလောက်တော့ဖူလုံးတာပေါ့ဗျာ။ဥပဒါကြီးကနွားတွေကိုတော့တော်တော်ကြူးဆိုင်တယ်ဗျ။ကျုပ်တို့ဆိုရင်အဲ့ဒီချိန်တောထဲတကူးတကသွားပြီးနွားစာမရိတ်တော့ဘူး။ပင်မနဲ့လေဗျာ။နွားတွေကိုကောက်ရိုးတို့မျက်ချောက်တို့နောက်ပြီးတော့ဟောပင်ဒီပင်ခုတ်ပြီးတော့ကျွေးကြတာပေါ့ဥပဒါတော့ပင်မခံပြီးတော်ရဲမျက်ရိပ်တယ်ဗျာတရက်တော့ထုံးစံတိုင်းကျုပ်တို့တော်လေထွက်ခဲ့တာပေါ့ဗျာအဲတော့ကကျုပ်သက်က15နှစ်တသားပဲရှိသေးတာဒါပေမဲ့လဲတော်သားဆိုတော့ထွားတယ်ဗျာလူကြီးလောက်ကိုရုပ်ရင့်နေပြီလေဒီနေ့တော့ကျုပ်တို့ကထမင်းတွေဘာတွေထုတ်ပြီးလာခဲ့တာဗျာကျုပ်ရောက်ဖားကဘဲကယူလာမှမသိတဲ့တူမေးတနက်ကြီးကိုင်းလို့ဗျာကျုပ်တို့ကလည်းလူငယ်ရင်းဆိုတော့တူမေးတနက်နဲ့လက်တည့်စမ်းကြတာပေါ့ဒါပေမဲ့အဖေကတနက်ကိုရွာနားမှာပြက်ခွင့်မပေးဘူးဗျ။ရွာသားတွေလက်မယ်ဆိုတာကြောင့်နောက်ဆုံးကျုပ်တို့လည်းတော်ရဲအမဲလိုက်ဆိုပြီးထွက်ခဲ့တာပေါ့ဗျာ။ဒေါ်ဆက်ရောက်တော့ဥပဒါကြီးနဲ့တွေ့တယ်ဗျ။ဥပဒါကြီးကတော့တဘိုးကြီးထမ်းပြီးတော့ဝါကမောက်အသေးလေးစောင်းထားတယ်။သူ့ခါးကြမ်းမှာတော့မျက်ရည်တဲ့ဒဇင်ကြီးထိုးထားတာပေါ့ဗျာ။ဟိတ်ကောင်လေးတနက်ကြီးတကားကနဲ့ဘဲသွားမလို့လဲကွာ။ဟင်းစားသွားရှာမလို့ဗျာ။အောင်မယ်။တို့အရှိတ်အတော့ဟုတ်ထဲမှာမင်းတို့တနက်နဲ့ပြစ်လို့ရတဲ့အကောင်ရှိလို့လား။ဥပဒါပြောရလဲမှန်နေဗျာ။ကျတို့ရွာနာကတောအုံမှာတောကျက်တဲ့ရုံနှုတ်လောက်သာရှိတာတခါတခါမှဖွက်တွေပါးတွေတွေ့တတ်တာတောကျက်ဆိုတာကလည်းတိတဲ့အတိုင်းပဲငှက်တတာရေးဗျရုံဆိုပေမဲ့လည်းအကောင်ထွားထွားမထင်နဲ့အောင်လေထဲကစပားစားတဲ့ကြွက်ဆုပ်တောင်အဲ့ဒီတောထဲကရုံထက်ကြီးနေသေးတာဥပဒါကြီးကရေးကြက်ကြက်လုံနေရနဲ့ကျတို့ကလည်းမခံကြုံပေါ့ဗျာဟိုဗျာဥပဒါကြီးကလည်းကျတို့ကတောင်ချေထိသွားမှာဗျအဲ့ဒီမှာစမ်းချောင်းရှိတော့ဒါကော်လီဘာလေးရတတ်တယ်မဟုတ်လားဥပဒါဘာမှမပြောပဲပြုံပြုံကြီးလုံနေကြကျုံနဲ့ကျုံရောက်ဖာလေတနက်တကားကနေဝင်ခဲ့တာပေါ့ဗျာအရှိကဥပဒါကြီးကခက်မှန်မှန်သွားနေရကြကျတို့ကတော့တားကောင်တွေ့မလားဆိုပြီး
ချိန်ကျန်တောင်ပေါင်းနဲ့လိုက်ရှာရတာပေါ့ဗျာ။မင်းတို့ကောင်တွေကတော့မဟုတ်တဲ့အကောင်လေးတွေကိုနှိပ်စက်ဖို့ရောက်လာကြတယ်ထင်ပါတယ်ကွာ။ဒါပေမဲ့တောဆန်းလောက်သာသွားဖို့တဲ့ကျုပ်တို့ကတောထဲရောက်တော့မျက်စိလင်းနေတယ်ဗျ။ဒါနဲ့တောထဲသွားနေကြဥပတာကိုပဲအားကိုးပြီးတော့သူ့နောက်ကိုလိုက်လာခဲ့ရတာပေါ့ဗျာ။ကျုပ်ရောက်ဖကအလွန်ဆုံးရှိလာအသက်18နှစ်လောက်ပေါ့ဗျာ။ရောက်ဖလို့သာခေါ်ပေမဲ့ရောက်ဖရင်မဟုတ်ပါဘူး။အမေဘက်ကအမျိုးရည်နဲ့တော်တဲ့လူပါ။ကျုပ်နဲ့မတိတ်မရင်းဆိုတော့သူ့ကိုကျုပ်ကဆက်ရတင်ထားတာပေါ့ဗျာ။နေုံးကွာဟိုမှာဖွက်လာမသိဘူး။တောအုပ်ထဲကတပ်ပင်ကွာကြားကိုကုန်းတက်နေတဲ့ဖွက်တကောင်တွေးလိုက်ရတယ်ဗျ။ဖွက်ကတိတ်မကြည့်ပါဘူး။အလွန်ဆုံးရှိမှတထောင်လောက်ပေါ့။ကျုပ်ရောက်ဖကတူမီးတနက်ကိုကြည်ဖြည့်နေရဲ့ဗျ။မလုတ်တက်မကင်တက်နေဆိုတော့ကြည်ဖြည့်တာတော့ကြတာ။ဖွက်ကလည်းကျုပ်တို့ထူးဆန်းပြီးကြည်နေထင်မှဗျ။ငိမ့်လို့ကြည်ဖြည့်ပြီးတော့ရောက်ဖကမုတ်ဆိုးထိုင်ထိုင်လိုက်တယ်။နောက်တော့တူမီးကိုတိတိချာချာကြကြနနကင်ပြီးဖုတ်ကိုချိန်လိုက်တာပေါ့ကျုပ်လည်းရောက်ဖနောက်ကနေကပ်ပြီးထိုင်နေမိတယ်ရှားပြီးရောက်ဖပြစ်တော့ခြေလောင်နဲ့တနက်တန်ကတော့ထဲမှာဖုံးလန်းသွားတယ်ဗျဒါပေမဲ့ကြည်စံကဖုတ်ကိုမထိပဲဘေးနာကတက်ပင်ကိုထိပြီးတက်ကိုင်းကြီးပဲ့သွားတယ်ဖုတ်ကတော့လန့်သွားပြီးတော့ပြေးသွားတော့ပေါ့ဗျကျုပ်ရောက်ဖလည်းတနက်ကိုတေးချာကြည့်ပြီးတော့မယုံနိုင်တယ်လို့ရေရွနေတယ်ဟာဒီတနက်ကဘလို့ဖြစ်တာပါလဲငါချိန်နာတဲ့ပါတယ်ကွာကျုပ်ဘေးပတ်ဝန်းကျင်ကိုကြည့်လိုက်တော့ဥပဒါကြီးကကျုပ်တို့ကိုပြုံးမိကြည့်နေရဲ့ဗျမင်းတို့ဟာကနှံပြေဆုပ်ကိုအမြောက်နဲ့ဖြစ်တယ်လို့ဖြစ်နေပြီ။ဒါလောက်ဖို့ကမင်းတို့ကြီးနဲ့ထိရင်တစားစီဖြစ်သွားမှာပေါ့ကွာ။ကျုပ်ကဥပဒါကြီးလှုပ်လိုက်မှန်းသိတယ်။ဒါနဲ့ဥပဒါကိုလှမ်းအောင်ပြောလိုက်တယ်။ဥပဒါကြီးအားကျုပ်တို့ကိုမနှောက်ရှက်ပါနဲ့။ဦးကြီးဖာသာလှုပ်ဆရာရှိအောင်လှုပ်ဆမ်းပါဗျ။ဥပဒါကြီးအားပြုံးပြီးတော့ထွက်သွားတယ်။ကျုပ်တို့လည်းစမ်းချောင်းကလေးအတိုင်းလိုက်လာခဲ့တာပေါ့ဗျာ။စမ်းချောင်းကရေသိမ့်မရှိတော့ဗျ။အနက်ဆုံးနေရာတော့မှချင်းမျက်စိလောက်ရှိတော့ဒါပေမဲ့နှုံးတွေကတော့ရှိနေသေးတယ်။ကျတို့စမ်းကြောင်းသားမှာဟိုကြီးဒီကြီးကြည့်နေတော့ခွာရီကိုတွေ့တယ်ဗျဒီမှာကြည်စမ်းဒီခွာရီကဂျီလားဆက်လားမသိဘူးကွာဥပဒါကြီးကိုလှမ်းကြည့်လိုက်တော့ချောင်းအောက်ဘက်ကျုပ်တို့နဲ့ခက်လန်းလန်းမှာမျက်တွေရိပ်နေတယ်ဗျဒီချိန်မှာပဲကျုပ်ရောက်ပါကကျုပ်ကိုလက်လန်းကုတ်တယ်ဗျသူညွန်ပြတဲ့နေရာကိုကြည့်လိုက်တော့မျက်တော့နောက်ကခြုံကလှုပ်နေတယ်ဗျကျတို့တိတိကျကျကြည့်နေတဲ့ချိန်မှာပဲဂျင်းငယ်လေးတစ်ကောင်ထွက်လာတယ်တိတ်တော့မကြည့်ပါဘူးနှစ်ပေါင်းလောက်ပဲရှိမယ့်အကောင်လေးပါကျွတ်တို့လည်းကံကောင်းပြီဆိုပြီးတယောက်မျက်နှာတယောက်ကြည့်လိုက်တာပေါ့ဗျာတနက်ကိုကြီးကထိုးပြီးသားဆိုတော့ဂျင်းငယ်ကလေးကိုအသာချိန်လိုက်တယ်ဂျင်းငယ်ကလေးကတော့တိပုံမရအောင်ချောင်းထက်နာနုံတွေထဲကိုဆင်းလာတယ်ဗျခြေထောက်တွေကနုံမနစ်နေတော့ခက်ဖြည်းဖြည်းလေးသွားနေတာပေါ့ဗျာမျက်တော်တွေကထွက်လိုက်တော့ပြက်ကွင်းကပိုပြီးရှင်းသွားတယ်ဗျရောက်ပါဖြစ်ဗျာကျွန်တော်ကအသာပြောလိုက်တော့ရောက်ပါကခေါင်းခါပြတယ်သူကပိုသေးကြအောင်လို့ရေစင်းတောက်တဲ့ချိန်ဖြစ်ချင်းတင်းနဲ့တူပါတယ်ဗျာဒီချိန်မှာကျုပ်တို့နောက်ကဝေယုံကြီးကလှုပ်လာတယ်ဗျ။နောက်တော့ခြုံတွေတဲကိုတခုခုတိုးလာတဲ့တန်ကိုကြားလိုက်ရတယ်။ကျုပ်လဲစိတ်ထဲထူးဆန်းသွားတာနဲ့အနောက်ကိုလှည့်ကြည့်လိုက်မိတယ်။အပပါ။အနက်နဲ့အဝါကြားအစင်းကြီးတွေနဲ့ကြားကြီးတကောင်ဗျ။အသွေးရောင်ကပြောင်းလဲနေရပဲ။ကြားကြီးရဲ့မျက်လုံးတွေကလည်းဝင်းလန့်နေတယ်။ကြားကကျုပ်တို့နောက်တက်တယ်မှာရောက်နေတာဗျ။ကျုပ်လဲဘယ်ရမလဲ။ဘာကမှဂယုမစိုက်တော့ပဲထပြေးထော်တာပဲဗျ။အောက်မလီကြားကြီးဗျ။တနက်ချိန်နေတဲ့ရောက်ပါလေကျုံနောက်ကပြေးလိုက်လာတာကိုတွေ့လိုက်တယ်။ကျုံခြေထောက်တွေကမြည်ကြီးနေတာမထိဘူးထင်ပါရဲ့ဗျာ။ပြေးလိုက်တာနောက်ဆုံးရွာကိုဘလို့ရောက်လို့ရောက်လာမှန်းတော့မသိလိုက်ပါဘူးဗျာ။ကျတို့အိမ်ပြန်ရောက်တော့အမောဆုံနေရပဲ။တနိုင်လောက်နားတာမှမတက်တာဘူး။ကျုံရောက်ပါဆိုရင်တနက်ပါထားခဲ့ပြီးတော့ကိုလို့ရုံးပြေးတာ။အဖေကြာတော့ထဲမှာကြားကြီးဗျာ။ကျတို့စကားအဖေကရုံးပုံမရအောင်ဗျာ။ဟုတ်မှလည်းလှုပ်ဆန်းမှာကွာ။အဲ့တော့ကဒိုးရွာကဆယ်နှစ်သမီးတော်မှုချိုးမြချိုးသွားနေတော့ကွာ။မင်းတို့ပြောတဲ့ကြားရှိပါမလားတကယ်ပါဦးလေးရာအဝါနဲ့အနက်စင်းကြားကြီးဗျကျွတို့မျက်စိနဲ့တက်မြင်ခဲ့တာအဖေကအတော်စဉ်းစားနေတဲ့ပုံပဲဗျတနိုင်လောက်ကြာလာတော့ဥပဒါကြီးကမျက်ထုံးကြီးကိုတဘိုးကြီးနဲ့ထမ်းလာတယ်ဗျလက်ကလေတူမီးတနက်ကြီးကင်လာတယ်ဘလို့လဲမို့ဆိုကြီးတွေသူများတက်ကြတော့တက်ချင်လိုက်ကြတာကိုတက်ကြတော့တီမာကြောက်လိုက်ကြတာနော်ပြေးတာကိုမှုန်းနေရပဲတူမီးတနက်ကိုချထားပြီးရီမောပြီးတော့ထွက်သွားတယ်ဗျဒီတော့မှအဖေကလည်းသဘောပေါက်သွားတယ်အရာမင်းတို့ဥပဒါနဲ့တွေ့ခဲ့တာကွာဒေချာစဉ်းစားတော့မှဟုတ်တယ်ဗျကြားရှင်ကြားဟင်းတန်ဟောက်တန်တော့ကြားရမယ်မဟုတ်လားဥပဒါကငကူကလေးကအစနောက်တန်နေမဟုတ်လားဗျကျုပ်လဲကြားတွေ့တော့ဘယ်တွေးနိုင်ပါမလဲဗျဥပဒါကျုပ်တို့မြင်နိုင်စနောက်ပြီးရေမောနေတာကိုတော့ကျုပ်အခံပြင်းဆုံးပဲဗျနောက်တစ်ခါတော့ထိန်ခွေတဲ့ချိန်ပေါ့ဗျကျုပ်ရဲ့ကျုပ်အောက်ကညီရဲ့ထိန်ခွေထွက်ကြတာပေါ့ဗျသူနဲ့ကျုပ်ကမတိမ်မရင်းဆိုတော့အဖော်တော့ဖြစ်တာဗျထိန်ခွေဖို့ပစိန်ကောင်းကောင်းတက်လက်ရဲ့ဓာတ်တက်ထက်တယောက်တက်လက်စီခါးကြားထိုးပြီးတော့ထွက်လာခဲ့ကြတာပေါ့ပခုံးမှာတော့လက်တန်းလုံးလောက်ကျိုးတချောင်းကိုလွှဲလာခဲ့တယ်ဗျထင်းစည်းတွေစီးနောင်ဖို့ဒါမှမဟုတ်လို့အပင်လဲတဲ့ခါသုံးဖို့ပေါ့ဗျကျုပ်ရှိကပြောခဲ့တယ်လို့က
จู่ๆเสียงแบบโจกามุซูมากาซาเทียนลุยโต้จะวิ่งไปเข้าลุยอะไรทีแต่เป็นตีป้อนอะไรจ้ะจู่ๆโต้เลยอยากโต้เทียนไล่ชาจ่ายอ่ะเป็นกางกางจะเป็นตัวอะไรอ่ะเป็นลีกากางกางมือเล็กคู่เทียนมาเป่าเนี่ยเป็นปะพาเป็นเล่ห์รอเจ้าเต็มมันไม่เอาลูจีปังลงลาวเชียเป็นกันเลยจะเป็นปะปะเจ้าเชียปะอะไรโต้เจ้าหนีเลยจะเป็นภาษาเนี่ยสาทเทียนเนี่ยปะปะเดี๋ยวจะมาอุบะตาจะยาวลาเลยปะตัวเล็กเทียนก็ปวดเทียนเนี่ยแต่มาจิ้วเท
ဘေးကန်းတွေခုတ်ရင်တော်ရော့ပေါ့။ဟာဗျာဥပဒါကြီးကလည်းကျုပ်တို့အိမ်ကထင်းအုံများရဗျာ။တော်ယုံအကိုင်းလောင်းနေဆိုရင်ကတိကတိလာနေရမယ်။အခုဒီပင်ကိုလှဲပြီးတော့တခါတည်းခွဲစိတ်သေးသွားမယ်ဗျာ။ဟဲ့ကောင်တွေကမင်းတို့ထင်းခုတ်တာလွယ်တယ်များမှတ်နေသလားကွာ။ထင်းခုတ်ရင်အပေါ်ဆုံးကနတ်နေကိုင်းကိုချန်ထားပေးရတယ်။မောင်ရင်မင်းတို့အပေဆောင်နဲ့ကစိတ်ဆိုးမယ်ကွာ။ဟာတရွာလုံးခုတ်နေရပဲဥပဒါရဘာဖြစ်လဲ။လူကျက်ရဲ့နှက်ကျက်မခံနိုင်နဲ့။ဟဲ့အငယ်ကောင်ခုတ်တော့ကွာ။ဥပဒါကျုပ်တို့ဘာမှမပြောဘူးဗျတပင်ကိုတစ်ချက်ကြည့်ပြီးဓာတ်ကိုထမ်းပြီးတော့ထွက်သွားပါရောအငဲကောင်နဲ့ကျုပ်နဲ့တပင်ကိုခုတ်ကြတာပေါ့ဗျာတပင်ခုတ်တယ်ဆိုတာကကျုပ်တို့လိုတောသားအတွက်တော့ထမင်းစားရေးတောက်ပဲဗျတပင်ကိုတစ်ဖက်သက်ခုတ်ပြီးပင်စီအားနှင်းသွားရင်လှဲချလိုက်တာမဟုတ်လားအငဲကောင်က၄၅၀ကျပ်လောက်ပစိန်ကိုလွှဲပြီးခုတ်တယ်ဗျနောက်တော့မျက်လုံးပြူမျက်စံပြူနဲ့ကျုပ်စီကိုပြေးလာတယ်ကိုကြီးတခုခုတော့မှားနေပြီထင်တယ်နော်အေးဘာဖြစ်လို့လဲဟာတပင်ကပေါက်မရအောင်ဗျကျုပ်လည်းထူးဆန်းသွားတယ်အငဲကောင်လက်ထက်ကပစိန်ကိုဆွဲယူလိုက်တယ်။ပြီးစက်မှာကွာမင်းတို့ခိုင်းလိုက်ဒီလိုကြီးပဲ။ကျုပ်လည်းပင်စီသွားလိုက်ပြီးတော့ပစိန်နဲ့အားကုန်လွှဲပေါက်လိုက်တယ်ဗျ။ဒါပေမဲ့ပစိန်ကတပင်စီကိုထိပင်မယ်။အရာတော့မထုံးဗျ။ကျုပ်ပြေအံ့ဩသွားတာ။၄၅၀ကျပ်ပေါက်ကြည့်တော့လေဒီတိုင်းပဲဗျ။အေးကွာထူးဆန်းတယ်။ဥပဒါကြီးပြောသလိုတပင်မှာရှိတဲ့နှက်ကမကြိုက်ဘူးထင်တယ်ကိုကြီး။မင်းကလည်းကွာသူများတွေလည်းခုတ်နေရမယ်မဟုတ်လား။ဒါနဲ့ကျုပ်တို့နောက်တပင်ကိုပြောင်းခုတ်ကြတယ်။အစောပိုင်းကလိုပဲတစ်ပင်တွေကခုတ်လို့မရအောင်ဖြစ်နေရဗျာ။နောက်တော့ကျုပ်လည်းအကြံအိုက်သွားရနဲ့တစ်ပင်ကြီးတစ်ပင်အောက်မှာထိုင်လိုက်တယ်။အဲဒီတစ်ပင်ကြီးကတော့လူတစ်ဖက်လောက်ရှိမယ်အပင်ကြီးဗျ။ကျွတ်တို့ညီကိုနှစ်ယောက်ထင်းတစ်ချောင်းမှမရသေးဘူး။လူကတော့ဖက်ဖက်ကိုမောနေပြီလေ။ကိုကြီးဟာအပင်လေးတွေရဲ့အကိုင်းကိုခြိုင်ပြီးတော့ပြန်ကြဆော့ကွာ။ငါးစိတ်ထဲတော့တခုခုထူးဆန်းနေရကွာ။မဟုတ်မှလွယ်ရောဥပဒါကြီးလှုပ်သွားတာဖြစ်မယ်။အောက်မှာမင်းတို့အများငါ့ကိုဆွတ်ဆွတ်ဆဲဆဲကျွတ်တို့နောက်ကနေဥပဒါကြီးအတန်ကိုကြားလိုက်ရတယ်။ကျောက်ကဥပဒါနဲ့အနီးကပ်နေတာဆိုတော့သူ့တန်ကိုအလွတ်ရနေပြီဗျ။ဒါနဲ့ကျုပ်တို့ညီကိုနှစ်ယောက်လှည့်ကြည့်တော့တောထဲမှာကျုပ်တို့ကလွယ်ပြီးဘယ်သူမှမရှိဘူးဗျ။တပည့်နောက်မှာလာလို့တွားကြည့်တော့လည်းဘယ်သူမှမတွေ့ဘူးဗျ။ငါတေချာကြားလိုက်တာပါကွာ။ဟုတ်တယ်ကိုကြီးကျွန်တော်လည်းကြားလိုက်တယ်။ဥပဒါမှာဥပဒါဆက်ပါကွာ။ဟဲ့ကောင်နေဘာရီရှာနေရလဲကွာ။အတန်ကတပည့်နားကနေလာနေတာနဲ့ကျုပ်တို့ကလည်းတပည့်ကိုကြည့်လိုက်တယ်။တပည့်ပင်စီကလူတရက်စာလောက်မှာလူမျက်နှာကြီးတစ်ခုတွေ့လိုက်ရတယ်။အဲဒီလူမျက်နှာကြီးကကျွတ်တို့တေချာကြည့်နေရဗျာမင်းတို့လှဲကြလေကွာဒူတော့မှတစ်ပင်တွေပေါ်ပါတယ်ကွာလှဲကြည့်ကြစမ်းပါတစ်ပင်စီမှာလူမျက်နှာကြီးနေဗျာခင်များတို့တော့ဘလို့နေမလဲမသိဘူးကျွတ်တို့ညီကိုတော့អော်ပြီးတော့တောរဲကနေထွက်ပြေးတာပဲပြို့နေခင်းចောင်ចောင်ကြီးတောឆောက်လိုက်တာเนาะအဲ့ဒီမျက်နှာကြီးကိုကျွတ်အခုထိမြင်အောင်နေမိသေးတယ်ဗျာဥပဒါကအစအနောက်အလွန်တန်တာဗျာဒါပေမဲ့သူကကာလာသားတွေသူနဲ့တက်တူရွယ်တူတွေကိုအမြဲစနောက်တယ်ကျွတ်တို့အဖေးဆိုရင်လည်းခဏခဏကြည့်စေတယ်ဗျာတခါလေကျုပ်မေကလေထဲကိုထမင်းလာပို့တာပေါ့ဗျာအဖေကတခါတလေလေထဲဆင်းတက်တယ်ဗျအမေကတောင်းကလေးရွက်လာတာကိုမြင်တော့ဥပဒါကလှမ်းမိတယ်ဟဲ့မတန်နင်တို့ဘိုင်းချက်တယ်ဟာငါးလေးကြော်တယ်ဥပဒါရေငါးလေးကြော်ဆိုတာငါးတသေးကလေးတွေကိုကျွတ်နေအောင်ကြော်ထားတာဗျကျွတ်တို့ဖေးတိတ်ကြိုက်တဲ့ဟင်းပေါ့ဗျာငါ့ကိုနည်းနည်းကျွေးစက်မအေးဥတော်ကိုလင်စားစီချင်လို့ချက်လာတာဥပဒါကြိုကျွေးစရာလားအမေကမျက်စောင်းထိုးပြီးဥပဒါကိုတခုနှစ်ခုဆဲလိုက်သေးရဲ့နောက်တော့လေဆောင်တဲတဲကိုဝင်လာတာပေါ့ကျွတ်လည်းဆာဆာနဲ့တောင်းကိုဖွင့်ပြီးဟင်းထဲတဲ့ကြိုက်ကိုဖွင့်လိုက်တော့အထဲမှာတရွက်၆တွေကြီးပဲဗျအမေဖြစ်လန့်သွားတာပဲအလုံးတရွက်၆တွေပါလားကျွတ်လည်းဆောက်တဲနဲ့ဥပဒါတဲနဲ့ကနည်းနည်းကပ်နေရလေဥပဒါကတစ်ဖက်တဲကနေလန့်အော်တယ်ဟဲ့မတန်ညီလင်ကတရွက်၆တွေကြိုက်တာလားဟာဒီတော့မှအမေလည်းဘသူလက်ချက်လဲဆိုတာသိရတယ်မလုပ်ပါနဲ့ဥပဒါကြီးရဲ့ကျုပ်တောင်းမှန်ပါတယ်အေးပါငါးလဲနဲ့ကိုစနောက်ချင်တော့ပါဘာမှမဖြစ်ဘူးဆာဆာဒါနဲ့ဟင်းကြိုက်ထဲကိုပြန်ကြည့်လိုက်တော့ငါးလေးကြော်တွေဖြစ်နေရဲ့ဗျာကျွတ်တို့ပြန်အံ့ဩလို့မဆုံးဘူးဒီဖိုးကြီးဘလို့များလှုပ်လိုက်တာလဲလို့ပေါ့ဗျာသူကစားဆိုပေမဲ့ကျွတ်တို့ကစားရဲပါမလားဗျာဒေါ်ကြစားရင်တရွက်၆တွေဖြစ်သွားတော့ဘယ်နဲ့လုပ်မလဲနောက်တစ်ခါကျတော့မြို့ကနေလာတဲ့လူကြီးတွေဗျာစားရေးစရာတွေထင်ပါတယ်ဗျာကျွတ်တို့ရွာမှာဟောပြောပွဲလာလှုပ်ကြတာအဲ့ဒီထဲကလူကြီးတယောက်ကရုပ်ဝါဒီတမားကြီးဗျာကျွတ်တို့အညာမကအယူသိရမို့လားဒါတွေကိုသူကနင်းပြီးတော့ကျုပ်တို့အတွေးခေါ်ကြောင်းနဲ့လူတွေလို့သတ်မှောက်ပါရောဗျာ
Now, be to look as only barry so poor we are among the abia. Lurigo temin chalani a tinjarabo. Tane, Eddie Lugirigo, Ama, take hanibia. Now, do Joananga a sharigo like ya beerabo. Ama be take go sat out jarry. Tanya a beer, now name in a yaw door. Eddie Lugiri, ain't she mamanaza sat out be? Sagapio near jay. Uba daddy a chan when jay when arrivia. Hey, madame. You got Lugirigo, hing only pali chamatula. Chatriba do ho, horima ain't ya kindly. Nialeha, Naya account jibari, chapoha. A maya uba dadio, mia sang to lighte. Uba dadiale. The long new concongi begang a yan yama don't talk. Uba dadia palo de medale. A shago tatabi or, the ya you and Nayako coolitabia. The ya binga, a you at this tasasoro, a you at jiri got the down on shirapo. Uba daga, the ya you and Nayako coolio, a new pianwan arabia. Hey, madame yo, Naya account jiri. Do jiri go gong on chatu like them. At a loop, you'll be your day you do, so wave of pitching like Dabia. So wave was out to Annie, the year Giri gang, me and Giri Pitorabia. The town now she ring a yanjina ganga, so wave of my tonton look compound near Bobia. Uba dajiga, Chenegani Pianta Dabi me. Holo Giri garo, but said Giri, how done a Jenny Kina Bobia. Dilo Majodua, Dilujiga, so tizzy loop your pia like Dabia. Larry to Don Yama, Nayanga, young the Lulu she be made the young car alone on your movia. Said that Lutra gong as a bin pupune a poji diabobia. Do a mele biari lube, so lepia. So moho bagua. Diluga lele a quadri tatanima bo. Narigo qua you labiro. Do your ne lepia le danima. Narigo mache uli. Dane eno de cule teta jarabobia. The men sat up biro payapu mesobi taro. Gonaga puji a tamayaubia. Alonga and hotwa jarabobia. Do chara driga satine. Siaji talibia doyao. Siaji tweeti tubaudi jalari. Nga tama yao. Dane a jori got to the lasso, we do chat out to Loka nole. Chatoka lo lo yare, do na lo yare. Tabi met talo lunga miarabia. Jone jokune, the other pet chibi sway madarao. Malum yao, piany, and yobia. Nadropia, joko, uba dajo, doko kine. Jonogani, uba dajiga, go chanko chan and lay lare. A yaldo piga, uba dajo, bian down man kine. Uba da. Go yago, lay lare do, come ya at a lumelo yao, Libya. Come ya down man liba. Uba daga, pibioroma kang hobi. Jojo dama mare siaji. Siaji go say good to amilo lo la miraba. Siaji go joke dama mare. Siaji ga meta tire lite. Palma asai siamlo at agaliwe yalida. To let to go to the door and otwa bon yare. Ke siaji ro chain le nebi. Damien jau janga. Senu doga. Shibi uni lugerabia. Topu yaam. A pia in shima bientare lebo siaji ro kodare. Now do a letra doro jodule jangira bobia. Yanni a piru lebian laro siaji ri bam larobu. Damien ma danya debido no name you piame subebia. Dijara de cuaro uba dajo, jao dajara piama bobia. A sobang a jama, don ya lao jame, loop your time hola. Gato lao beside siae, no need jono ma sep your jara bobia. Celebido, son tiji uba danning, a pung and ning and net the yeji don't count the lango densa bidon ma piapari. Machi suraka ule potu and mima, sin colo corre, and ye jerry masenu sari so machi sura, camiaro tibi piama bobia. Did the caro eddy magi mui tari, the yeri a yan down jane a jangu pio pia genevio. Magi ga jomare song piadebia, the yeri le tujama mui ta diabia. Jodolunga ji jari gown in eddy the yeri ne duro rabe pio. Magi ru changali pongi jang bina ma shiam hola. Dabi migua caliga le jingrega, shini keta soro. Dibin sabin in o o sai sangalibia. Now be ule potongale sai pio hero a do wadana barilum hola. Tuchane maduro no ye dresso be deep in sapping a little side pure target dira. A pinna jenga saga pio pieto. Uli potonga magine galiri parish jubido. E is a name may look tweetari hilly. Tabime magiga so masuro pinya jain tidaro. Uli potonga bawashi iri a compiago navia. Tilone magi debido uli potone, shuagani tatagere. Eri no maro dru chanjiga di dain jani kirapovia. Nedu jalaro eri teka. Tibin sabin galirica, pieton labi, tibun la jari. Tabi me eri tangi and nago batuma maka ye jaubia. Shows also len shao doyanama, eri tan shaka, piama shaube, lend a pet tangani, piashao jari. Pitchen or through tambi nama, pondi jang me shibiro. In a chensai male, a new machina molo. Luri shangjari lend a coup pietora bobia. Luri balu shangjata lisoro. Eri tani mamaji muitari, the yeti tonga, jani kera gubia. Through the king, maji di daro. The yeji really bawa pietora bobia. Sayame, dawyame, piacone, temari.
ီလိုနဲ့ချမ်းကြီးထဲမှာရှောက်သွားလာနေတာကိုမကြာခဏတွေ့ရတာပေါ့ဗျာ။သူတို့ကိုမြင်ရဖန်များလို့ရွာကလူတွေကတော့နာမည်တွေပေးထားတယ်ဗျာ။ငဖြူငနီရဲ့ငနဲ့ရဲ့ဆိုပြီးသုံးကောင်ဗျာ။အရင်ဆုံးခံရတာကတော့ဘုန်းကြီးကျောင်းတွေကကျောင်းသားလေးတွေနဲ့ကိုရင်လေးတွေပေါ့ဗျာ။မကြီးတို့ချမ်းထဲမှာကဖန်ကားသီးတို့ဈီးဖြူသီးပင်တို့ဆိုတာအတော်ကောင်းတာမဟုတ်လား။ဈီးဖြူသီးဆိုတာကိုခက်ကလေးတွေအတွက်တော့စားမကောင်းပေမဲ့ကျွတ်တို့ခက်တုံးကတော့ရှားပါတာမို့ဈီးဖြူသီးကကျွတ်တို့အတွက်တော့အပြင်းပြင်းစားရန်မဟုတ်တမျိုးပေါ့ဗျာ။ဈေးပြူသီးကိုကြိုက်ဝါပြီးတော့ရေးပြီးတောက်လိုက်လို့ချိုပြီးဆင်းတော့တဲ့အရာတာကကျွတ်တို့အတွက်တော့နဲ့တုတ်တာလိုပါပဲအခုခေတ်လိုမုန်ဆိုင်တွေရှိမှမရှိပဲမကြီးတို့ခြံထဲမှာဈေးပြူပင်သုံးပင်ရှိတယ်ခြံရှိနာကအပင်ကြတော့တိတ်မကောင်းဘူးအတီးလုံးကလေးတွေပဲတီးပြီးအတီးညံ့နေဗျကောင်းတဲ့ပင်ကတော့မကြီးတို့အိမ်သားနာကဈေးပြူပင်ပဲဗျအတီးတွေဆိုပေါ့ပွားကြီးတွေနဲ့အကြီးကြီးတွေပဲဗျဘသူမှလည်းမခုကြအောင်ဆိုတော့အပြုတ်လိုက်တီးနေတာတရေယိုချင်းစရာကြီးဗျတရရဲ့အယူဆုံးကတော့ဘုန်းကြီးကျောင်းသားလေးတွေပါတာပေါ့တရတော့ဘုန်းကြီးကျောင်းသားလေးတွေကတိုင်ပင်ကြတယ်လေဗျဈေးပြူသီးခုပြီးတော့စားနဲ့ငြိုသီးလွန်မုံနဲ့တို့စားကြမယ်ပေါ့ဒီစီစဉ်ထဲမှာကျုပ်တို့ကိုရင်လဲပါတယ်ကျုပ်ရဲ့မိဘကအမတရားမွေးထားတဲ့သားလေးဆိုတော့ကျုပ်တို့ပေါ့ဗျာဒါနဲ့သူလဲသွားခုမယ်ပေါ့သူတို့ကအဲ့တုန်းကအလွန်ဆုံးရှိလာ10နှစ်13နှစ်လောက်ပေါ့ဗျာဟေးငါတို့ဘုန်းကြီးကျောင်းသားတွေနွားကျောင်းသားတွေဆိုတာတရကအလိုလိုနင်းကြောက်နေရတဲ့ကောင်းနေမဟုတ်လားဒီချန်လေးကတရကလည်းငါတို့ကိုကြောက်မှာကွာနေနေစမ်းပါအောင်ဘာလို့တရဲကဖုန်ကြီးចောင်းသားနွားចောင်းသားတွေကိုចောက်ရတာလဲဟာကွာဟောဒီမှာတွေ့လားဘက်ကွာကွာတရဲတွေ့လို့ကတော့လောက်စလုံးကိုဗုဒ္ဓံတရဏံကိစ္စာမီးလို့ရွှတ်ပြီးပြစ်ထည့်လိုက်ရင်အဲ့ဒီတရဲတွေကတော်တော်ကြောက်တာတဲ့ကွာဖုန်ကြီးចောင်းသား၃ယောက်စကားပြောရကြတယ်ကိုရင်းကကန့်လန့်ကန့်လန့်ပါသွားတာပေါ့ဗျာနောက်တော့သူတို့တွေဖုန်ကြီးចောင်းအုပ်စည်းရုပ်ကိုကြောတက်ပြီးတော့မက်ကြီးတို့ခြံဘက်ကိုတိုးသွားကြတယ်ဖုန်ကြီးចောင်းအုပ်စည်းရုပ်နဲ့မက်ကြီးတို့ခြံကလေးငါးပေတော့กว่าတယ်မကြီးတို့ခြံကလူမနေတော့ဘူးဆိုတော့ဘေးနားကခြံစည်းရိုးလေးတွေလည်းပြက်နေရပေါ့ဗျာနေကင်းကြောင်တောင်ကြီးတောင်မှအဲ့ဒီခြံကြီးကသစ်ပင်ရိပ်တွေအုပ်ဆိုင်နေပြီးတော့အရိပ်ကျနေတဲတဲ့ဗျာကိုရင်လဲခြံနဲ့ရောက်တော့ကြောရိုးထဲမှာစိတ်ငနေအေးသွားသေးတာအိမ်ပြက်ကြီးကခြံလေကောင်မှရှိပြီးတော့ခြံတောင်နားမှာတော့အိမ်သာဟောင်းကြီးရှိတယ်အဲ့ဒီအိမ်သာရဲ့ဘေးမှာတော့ဈီးပြူပင်ကြီးကတီးနေတာဖြုတ်ခဲနေတာပေါ့ဗျာမတို့ခူးကြရအောင်ဟဲ့ဖုန်ကြီးကျောင်းသားတွေတိုင်ပင်ပြီးတော့တက်ပင်ပေါ်တက်ဖို့ပြင်ကြတယ်။ဒါပေမဲ့သူတို့ကမတက်ဖဲနဲ့ကိုရင်ကိုမြှောက်ပေးတဲ့ဗျာ။မင်းကကိုရင်ဆိုတော့မင်းတက်ပင်တက်ကွာ။ဖြစ်ဖြစ်ပါမလား။ဒီချန်ထဲမှာငဖြူငနီငနဲ့ဆိုပြီးတရဲကြီးတောင်းကောင်ရှိတယ်လို့ငါကြားဖို့တယ်။ဟာကွာမင်းကကိုရင်မှာကွာ။ကိုရင်ဆိုတာဖုန်ကြီးပဲ။မင်းရဲ့သင်ကန်းကိုမြင်တာနဲ့ဒီတရဲတွေလန့်ပြီးပြေးသွားမယ်။ဖုန်ကြီးကပန်းကျိုးဆိုတာတရဲတွေရမ်းကြောက်ကြတာတဲ့။မင်းမှာကပန်းကျိုးပါရဲ့လား။ကိုရင်ကသင်္ကန်းကိုမှပြီးတော့ကပန်းကျိုးပါမပါပြန်ဆက်တယ်။ကပန်းကျိုးပါတော့နည်းနည်းအားတက်သွားတာပေါ့။ဟိုဖုန်းကြီးចောင်းသားသုံးកောင်ကလည်းအမြောက်ကောင်းတာ哦။နောက်ဆုံးတော့ကိုရင်လည်းတက်ပင်တက်မယ်ဆိုပြီးဆုံးဖြတ်လိုက်တယ်တဲ့။တက်ဆန်းမှာကိုရင်ရဲ့တရေလိုင်းမပူနဲ့ငါတို့ဘက်ကွာနဲ့ဖះစာရွတ်ပြီးတော့ဝိုင်းပြစ်ပေးမယ်ဟုတ်ပြီလား။ကိုရင်ကအပေါ်ယုံသင်္ကန်းကိုဈီးဖြူပင်မှာတင်လိုက်တယ်။ပြီးတော့သင်္ကန်းကိုကရောင်းကြိုက်ပြီးဈီးဖြူပင်ပေါ်ခွတ်တက်တာပေါ့ဗျာ။ဈီးဖြူပင်ကအပင်ပြိုလေးပြလူကြီးနှစ်ရက်သုံးရက်လောက်တသာရှိလောက်မယ်။ကိုရင်ကသစ်ပင်ဖတ်တက်နေတော့ဖုန်ကြီးကျောင်းသားတွေဘေးဘီကြည့်ပေးတာပေါ့။မကြည့်လို့လည်းမရဘူးလေ။ဖုန်ကြီးမြင်ရင်သူတို့ကိုစော်ပလော်တီးမှာမဟုတ်လား။အခုကဆရာတော်တွေနေကင်းတရေတမောကျင်းနေကြတဲ့ချိန်မို့လို့သာတော်သေးတယ်မဟုတ်လားဗျ။ကိုရင်ကသစ်ပင်ပေါ်တက်ပြီးတော့လက်တစ်ဖက်ကဈီးဖြူသီးတွေခူပြီးသင်္ကန်းကပိုက်ထဲမှာအဲ့ပုံစံလှုပ်ထားတဲ့အထည်ကိုခူးထည့်နေတော့သူ့လက်ကိုလက်နေကြီးတစ်ဖက်ပြုံးဆိုပြီးလာကင်နေဗျ။ကိုရင်လေးလန့်သွားတာပေါ့တေချာကြည့်လိုက်တော့အပင်ပြားမှာလူနေကြီးကစောက်ထိုးကြီးတက်နေတာလေးဗျခြေထောက်တွေကအပေါ်ကိုထောင်နေပြီးတော့လက်တစ်ဖက်ကတော့ကိုရင်ရဲ့လက်ကိုလှမ်းဆွဲထားတာပေါ့ကိုရင်လေးအတန်ကုန်အော်ဟစ်ပြီးတော့အော်တာပဲဗျကြောက်စရာကောင်းတာ哦လူနေကြီးကလည်းတကူလုံးအနီးအောင်ကြီးပဲတယ်ဗျမျက်ခုံးမွေးတွေဘာတွေမပါပဲဂရုံးပြောင်ကြီးနဲ့တကူလုံးကလည်းတွေးအောင်ကြီးနဲ့မျက်လုံးကြီးကဖြူဖြူပါးစပ်ကြီးကပြပြကြီးနဲ့တယ်ဗျကိုရင်အော်တန်ကြတော့ဘုန်းကြီးကျောင်းသားတွေတက်ပင်ပေါ်မောကြီးကြတယ်အဲ့ဒီမှာလူနေကြီးကိုတွေ့သွားတာပါပဲ။ဟဲ့ကောင်လေးငါ့ကိုကယ်ကြပါဦးငနေကြီးငါ့ကိုဆွဲထားတယ်။ကိုရင်ကအတကုံအော်တော့တာပဲ။အောက်ကဖုန်ကြီးចောင်းသားတွေကလည်းကြောက်ကြောက်နဲ့ဘက်ကွာတွေထုတ်ပြီးလောင်စလုံးတွေထည့်ကြတယ်။ပြီးတော့ဖះစာရွတ်ကြတာပေါ့ဗျာ။ဖုန်ကြီးចောင်းသားတွေကြောက်ကြောက်လန့်လန့်နဲ့ဖះစာဟိုတော့မှမိသွားတယ်။ဗုဒ္ဓံရွတ်ရမှာ哦ဗုဒ္ဓံလိုပဲရွတ်မိကြတယ်လေဗျာ။အဲ့ဒီချိန်မှာဖုန်ကြီးចောင်းသားနှစ်ယောက်ကိုအနောက်ကနေအင်ဂျီဆွဲထားတာခံလိုက်ရလို့လှည့်ကြည့်လိုက်ကြတယ်ဗျာ။တကူလုံးမဲနဲ့နေတဲ့အကောင်ကြီးတကောင်ကသူတို့ရဲ့အင်ဂျီလေဘင်းကိုစောက်ဆွဲထားကြတယ်ဆိုပဲငနက်ကိုမြင်လိုက်တာနဲ့ဘုန်းကြီးကျောင်းသားတွေအတင်းထွက်ပြေးတော့တာပဲပြို့ဘုန်းကြီးကျောင်းသားတယောက်ကကံကောင်းလို့
နနကြီးလက်ကနေလွတ်သွားတယ်ဆိုပေမဲ့ဟိုနှစ်ယောက်ကတော့အင်ဂျီဆွဲခံထားရင်ခြေကုံပြင်းနေတာရဲ့ဗျ။အရှိကိုတော့မရွေ့ပေမဲ့ဖုံတွေတထောင်းထောင်းထလို့တယ်ဗျ။နောက်တော့ငနက်ကြီးကဘာစိတ်ပေါက်သွားလဲမသိဘူး။ဖုံကြီးចောင်းသားတွေကိုလွတ်ပေးလိုက်တာ။ဖုံကြီးចောင်းသားနှစ်ယောက်ကလည်းရှိန်လွန်ပြီးတော့မြေပြင်ကိုဟတ်ထိုးလဲကြသွားပါလေရော။ပြီးတော့နှစ်ယောက်သားအ мян ထားပြီးလူတရက်လောက်မြင့်နဲ့ဖုံကြီးចောင်းအုပ်တိုင်းကိုလွှားကနေခုန်တက်ပြီးတော့ထွက်ပြေးကြတဲ့ဗျ။နောက်ဆုံးတော့ကိုရင်တယောက်ပဲကြံခဲ့တယ်။ကျုပ်တို့ကိုလှုပ်ပေးပါငနေကြီးရဲ့ဒါဆိုရင်မင်းခုနဲ့အတီးတွေချခဲ့လိုက်ကိုရင်လဲကပန်းချိုဖြေးချလိုက်တော့တင်ငန်းကပိုက်တဲကဈေးဖြူတီးတွေလည်းအကုန်ကျသွားတာပေါ့ဒီတော့မှငနေကြီးကလည်းလက်လှုပ်ပေးလိုက်တယ်ကိုရင်လဲတပည့်ဘဝနဲ့ခုံချပြီးတော့ထပြေးတော့တာပဲဒါပေမဲ့ကိုရင်ကအရှိကိုမရောက်ဘူးဖြစ်နေတယ်ငနေကြီးကကိုရင်ရဲ့ကပန်းချိုကနေပြီးတော့ဆွဲထားတော့ကိုရင်အရှိကိုမရောက်ဘူးဖြစ်နေတယ်ကပန်းချိုကအကုန်မပြေပဲကြံနေတာ哦အရှင်ဘုရားကေတော်မူပေါင်းဘုရားကေတော်မူပေါင်းဘုရားကိုရင်ကတကုံအော်တော့တာပေါ့။ကျောင်းထဲကဦးစင်းကဖုန်ကြီးကျောင်းသားတွေပြေးလာပြီးဖုန်ကြီးကျောင်းအောက်မှာပြေးဝင်နေအောင်တည်ထားမိတယ်။နောက်ပြီးတော့ကိုရင်လေးအော်တန်ကိုလည်းကြားတော့လိုက်ရှာတာပေါ့။နောက်တော့မတင်ကားရနဲ့အုတ်တိုင်းပေါ်တက်ကြည့်တော့မှမက်ကြီးတို့ခြံထဲမှာပြေးနေတဲ့ကိုရင်လေးကိုတွေ့ရတယ်။ဟေးကိုရင်မင်းဘာလုပ်နေရလဲလာခဲ့စမ်း။တပည့်တပည့်တော်ကိုနောက်ကတရေကြီးဆွဲထားပါတယ်ဖရား။ဦးစင်းကြီးတော့ဘာတရေမှမတွေ့ဘူးလေဗျ။သူမြင်လိုက်တာကစူးချွန်နေရှိတဲ့တပင်ကအကိုင်းတစ်ခုနဲ့ကိုရင်ညှိနေတာကိုတွေ့လိုက်ရတယ်တဲ့ဟေ့ကိုရင်မင်းကပန်းကျိုးနဲ့တက်ကိုင်းညှိနေတယ်ဒီတော့မှကိုရင်လည်းတရေပြန်ကတ်သွားတယ်ကပန်းကျိုးစကိုအကုန်ဖြုတ်ချလိုက်ပြီးတော့ကိုတုံးလုံးနဲ့လွှားကနေပြီးတော့ဒါပဲလေဗျာကိုရင်ဖြစ်ကိုကြားလိုက်ရတော့ကျုပ်တို့မှရှင်းလိုက်ရတာဥရီကိုနာနေရောပြို့ဖုန်ကြီးចောင်းသားတွေကိုဆရာတော်ကစော်ပလော်တီးတော်တာပေါ့ဗျာကိုရင်လည်းအဆက်ပါသွားတာပေါ့နောက်တော့ကိုရင်လည်းလူထွက်လိုက်တယ်လေနောက်တော့အဲ့ဒီတရေကြီးတွေကပူပူဆိုးလာတယ်အတင့်ရဲလာတယ်ခြံထဲကသွားတဲ့လူတွေတည်းမဟုတ်ဘူးခြံရှိဖြတ်လျှောက်တဲ့သူတွေကိုတော့ခြောက်လန့်နေကြတာပေါ့ဗျာကျုပ်လည်းအဲ့ဒီတရေကြီးသုံးကောင်နဲ့ကိုရိတ်ကြုံခဲ့ဘူးလေဗျာအဲ့တော့ငါစဘာပေါ်ပြီးတဲ့ချိန်ပေါ့ရွာကလေသမားတွေလက်ထဲရွှေတို့ငွေစားလေးတွေရှိပြီဆိုတော့အလှပေးကြရဟန်းခံကြတဲ့ချိန်ပေါ့ဗျာအဲ့ဒီကကြီးတော်ပြုံးကြီးတို့အလှမတိုင်ခင်တရက်ပေါ့ဗျာကြီးတော်ပြုံးကြီးကရွာမှာဆိုချမ်းသာတဲ့အထဲတော့ပါတယ်ခုနှစ်လည်းစဘာထွက်ကောင်းလို့အလှပေးတာပေါ့ဗျာကြီးတော်ပြုံးတို့ကသုံးနှစ်တခါလောက်တော့အလူကြီးလုံနိုင်နေဗျအလူကြီးဆိုတာက9ရက်9လီကျွေးတဲ့အလူကြီးကိုပြောတာအလူနဲ့ပတ်သက်လို့ကျုပ်တို့ဒေတာမှာအမျိုးမျိုးရှိတယ်အလူပိန်ဆိုတာကဖုံးကြီးအကြောင်းမှာစွန့်ကပ်ပြီးတော့ဆွေမျိုးတွေနဲ့ចောင်းကိုလာတဲ့သူတွေလောက်ကိုကျွေးတဲ့နေတပိုင်းအလူကိုခေါ်တာမတက်နိုင်တဲ့သူတွေလောက်ကြတာပေါ့ဗျာအလူလက်ကတော့2ရက်ကျွေးတဲ့အလူဗျကျုပ်တို့စီမှာတော့အလူလိုပဲခေါ်တယ်ပုံမှန်လူဆိုရင်အလူမတိုင်ခင်တရက်အလူနဲ့တရက်ထမင်းကျွေးတာပေါ့အလူကြီးဆိုရင်တော့9ရက်9လီမန်တက်ထိုးပြီးတရွာလုံးကိုမိခုထိတ်ကျွေးတဲ့အလူပေါ့ဗျာတရွာလုံးကလည်းတအားတရွေလူအားဖြင့်ကူညီပေးကြတယ်လေအခုခေတ်တော့အလူကြီးတိတ်မတွေ့ရတော့ဘူးတော်တော်ချမ်းသာပါတယ်ဆိုတဲ့လူတော်မှ3ရက်လောက်ပဲကျွေးနိုင်တော့တာကြီးတော်ပြုံးကြီးတို့ကဒီနှစ်တော့ထူးထူးဆန်းဆန်းဝတ်သားပြောင်းကျွေးမယ်ဆိုပါလားဗျာရက်တိုင်းတော့မကျွေးနိုင်ဘူးအလူရက်မှကျွေးမှာတည်းဗျာပုံမှန်လူတွေဆိုရင်အသားမကျွေးနိုင်ဘူးငချောက်ကျော်တရက်ချင်တော့အဆက်ကျော်အရေးတောင်းဟင်ပဲဟင်အဲ့တလို့ဟင်းနေပဲကျွေးနိုင်ကြတာမဟုတ်လားအခုဝတ်သားပြောင်ဆိုတော့တရွာလုံးကပြောတာပေါ့ဗျာဝတ်တဏီချက်ကိုကြက်ကြက်နနချက်ကျွေးဖို့ဝတ်ငါးကောင်ဆွဲထားတယ်ဗျကျတို့ကကာလာသားတွေဆိုတော့အဲ့ဒီဝတ်တွေကိုဂိုင်းဖို့လုပ်ရတာပေါ့ဗျာမြို့ကနေဝယ်လာတဲ့ဝတ်ရှင်တွေကိုမွေးထားရသေးတယ်အလူနဲ့မတိုင်ခင်တညအလူမှဝတ်ကိုပေါ်ပြီးဖြတ်ကြမယ်ပေါ့ဗျာအလူမတိုင်ခင်တရက်အလူမုန်းလဲပိုင်းရောက်တော့ကျတို့လုပ်ငန်းစားတယ်တက်မဲ့ဝတ်တွေကိုကျိုးနဲ့တုတ်ပြီးတော့လဲပေါ်ကိုတင်ခေါ်ကြတယ်ပြီးတော့ရွာပြင်းကရေရင်းပြန်နာခေါ်သွားတယ်ရည်ရင်းပြက်နာကဝက်တွေကိုပေါ်ပြီးတော့အဲ့ဒီရည်ရင်းပြက်ကရေနဲ့ခတ်ပြီးတော့စိတ်ကြောကြတာပေါ့ပြီးမှရွာတဲ့အသားတွေပြန်သွင်းလေးရှိတယ်ဝက်ပေါ်တဲ့ကိစ္စကအမင်္ဂလာမို့မနှက်ပိုင်းမလုပ်ကြဘူးနီးလေပိုင်းလာဝက်တွေပေါ်ပြီးတော့ဖျက်ရတယ်ညနေနရိုင်းသွင်းချိန်မရောက်ခင်ရွာတဲ့ကိုသွင်းချရတာပေါ့ရည်ရင်းပြက်ဆိုတာကလည်းတိတ်ပြီးနမဲကြီးတဲ့နေရာရည်ရင်းပြက်ဆိုပေမဲ့ရည်ရင်းကရေထွက်နေတော့မယ်ဘယ်ချိန်ကလေးကတူးသွားနေတော့မသိဘူးရွာကဖိုးတို့တောင်မှဒီရည်ရင်းကိုမမေ့လိုက်ဘူးရေတွင်းဆိုတော့ပက်လက်တွင်းကြီးအကာမရှိတဲ့တွင်းကြီးပေါ့ဗျာအဖိုးပြောဘူးတာကတော့ဒီရေတွင်းကဘရင်ခက်ကလေးကရှိနေခဲ့တဲ့တွင်းနဲ့အရင်ကဆိုရင်ရေတွင်းပေါ်မှာပြတ်သက်ကလေးနဲ့အမိုးတောင်ရှိရတဲ့ရေကလည်းနှွေးခေါင်းကောင်ကလွင်ရင်အမြဲထွက်နေတဲ့တဲ့လေရွာကလူတွေကအဲ့ဒီရေတွင်းကိုမတွန်းဘူးဆိုတာကအဲ့ဒီရေတွင်းကအရန်အချောက်လက်များလို့တယ်ဗျတယောက်တည်းမပြောနဲ့လူ၄-၅ယောက်တောင်စုပြီးမတွားရဲဘူးရေတွင်းရှိရဲ့နေရာကလည်းရွာနဲ့ခက်လန်းလန်းဆိုတော့လူအယောက်ပေါင်နေတာပေါ့ဗျာကျွတ်တို့လည်းဝက်တွေကိုချပြီးတော့ပေါ်ဖို့လုပ်တယ်
အရေးတဲ့ဝက်ပေါ်တက်တဲ့ကိုမြကြီးကမူးနေတာမလို့သူ့စောင့်နေရသေးတယ်။ဒီလိုနဲ့ဝက်တွေကိုတက်တာပေါ့ဗျာ။ဝက်တွေမှာဆိုရင်တစီစီနဲ့အွန်လိုင်းကြတာဗျာ။ကျိုးရည်နဲ့တကူလုံးကိုတုတ်ထားလို့သား။လို့မဟုတ်ရင်အတော်ရုံးကန်နေမှာရှေ့ဆုံးကဝက်တကောင်တက်ပြီးတော့ကျန်တဲ့ဝက်တွေကမျက်ရည်ကျတယ်ဗျာ။သူတို့ကိုတက်မှာတိနေလို့နေမှာပေါ့ဗျာ။ရှေ့ဆုံးကတည်သွားတဲ့ဝက်ကမတည်ခင်ငါတို့တော့တက်ကြပြီ။ပြီးရင်မင်းတို့အလှည့်လို့ပြောသွားရထင်ပါရဲ့ဗျာ။ဝက်တက်ပြီးတော့ဓာတ်တက်တဲ့ဝက်ကိုနှစ်ချမ်းခွဲရတယ်။အသေးအမြစ်တွေကလေးစားတွေထုတ်ရတယ်။ကျန်တဲ့မလို့တဲ့အစိပ်ပိုင်းတွေကိုရေရင်းပြတ်နာမှာပဲဖက်ခင်းပြီးထားခဲ့ကြတယ်။ဝက်ကိုရေနှကြောလောင်စေးပြီးအသားတွေကိုဖြတ်ကြရတာပေါ့။ကျွတ်တို့ကကာလာသားပေါက်တွေဆိုတော့ဘာတိမှလဲဗျာ။ကျွတ်တို့ထက်အသက်ကြီးတဲ့လူတွေခိုင်းသမျှလုပ်ရတာပေါ့။ကျွတ်တို့တာဝန်ကဝက်သားတွေကိုအကြမ်းတုံးပေးဖို့ပေါ့ဗျာ။အမွှေးတွေနဲ့ဝက်သားတုံးကြီးတွေကိုဓာတ်ထက်ထက်နဲ့အမြောင်းကြီးတွေဖြတ်သွောင်းအောင်လုပ်ရတာပေါ့။ကျုပ်ပြေဝက်သားတွေကိုလီးကင်ရင်ကနကအကောင်းတိုင်းရှိနေတဲ့ဝက်အခုတော့ငါလက်ထဲမှာအယူတခြားအသားတခြားဖြစ်ပြီလို့တွေးမိပြီးတော့စိတ်မကောင်းနိုင်ပါဘူးဗျာဝက်တက်တယ်ဆိုတာအင်မတန်တနာဖို့ကောင်းတယ်တက်တဲ့လူကလည်းအရင်ရက်ဆက်ရတယ်ဗျာကျွတ်တို့ဝက်တွေကိုဖြတ်ပြီးတော့လဲပေါ်တင်တော့ညနေစောင်းနေပြီကိုမြကြီးကိုစောင့်နေလို့ကြာသွားရတာမဟုတ်လားခေကောင်နေမြမြလောက်ကြနိုင်ရင်းသွင်းချိန်တော့ရောက်တော့မယ်အဲ့ဒီချိန်ရောက်ရင်အသားစိမ်း၅စိမ်းနေတဲလို့မကောင်းတော့ကွာကျွန်တော်တို့လည်းအသားတွေကိုမြမြတင်ပြီးတော့အမြန်ထွက်ခဲ့ထွက်တာပဲဗျာပဲဆွဲတဲ့နွားတွေဆိုတာနှာတွေမှောက်ပြီးတော့ခွာတွေရက်နေတာဖုန်တွေတထောင်းထောင်းထလို့သူတို့တခုခုတွေ့နေပြီဆိုတာကျုပ်တို့သိလိုက်တယ်လေကျုပ်တို့လဲထွက်လာပြီးတော့ရေကန်နားကိုပြန်ကြည့်မိတယ်ရေကန်နားကဝက်တွေရဲ့မလို့တဲ့အစိပ်ပိုင်းတွေပုံထားတဲ့ဘက်တွေနားမှာလူသုံးယောက်စောင့်ချောင်ထိုင်နေရဲ့ဗျကျုပ်တို့ဒေသကတခေါ်တတတာမွေးဦးဗျဒီလူတွေကြည့်ရတာလဲနွမ်းနွမ်းဖက်ဖက်နေဗျကျန်တဲ့လူတွေတော့မဖြစ်နိုင်ဘူးကျုပ်ကတော့လူတွေမဖြစ်နိုင်ဘူးလို့ထင်ထားပေးတာရေရင်းနားမှာကျုပ်တို့ကလွဲပြီးတော့ဘယ်သူမှရှေ့မနေဘူးလေရွာလေးဖြစ်လာတော့နေတော်ကြနေပြီကြီးတော်ပြုံးတို့အိမ်ကိုသွားဖို့လမ်းနှလမ်းရှိတယ်တလန်းကရွာလေးလမ်းအတိုင်းသွားရမယ်လမ်းပြနောက်တလန်းကတော့မက်ကြီးတို့အိမ်ရှိဖုန်ကြီးကျောင်းရှိကဖြတ်တယ်လမ်းပေါ့ဗျာကျုပ်တို့ရွာကအင်္ဂလိပ်အခရာ L ပုံစံလေးနဲ့ဆင်းနေကောက်ကောက်လေးဗျရွာလေးလမ်းအတိုင်းသွားရင်ကြီးတော်ပြုံးတို့အိမ်ကိုရောက်ဖို့ပူကြမယ်ဖုန်ကြီးကျောင်းရှိကလမ်းကဖြစ်ရင်တော့လမ်းတူလို့မြ мян ရောက်နိုင်တယ်မဟုတ်လားလဲမောင်းတဲ့သူကဘာမပြောညာမပြောနဲ့မက်ကြီးတို့လမ်းကိုကြွေချပြီးတော့မောင်းနေလာတယ်ကျုပ်စိတ်ထဲမှာတစ်ချက်တော့ထိတ်ငနေဖြစ်သွားတယ်ဒီလိုအမောင်ရိတ်တန်းနေချိန်မက်ကြီးတို့ချမ်းရှိကဖြတ်ပြန်ရမှာခက်လန့်လန့်ပြကျတို့လဲကောင်းမှလဲသမားရဲ့ကိုမြကြီးရဲ့လူတယောက်ရဲ့ထိုင်နေတယ်အဲ့နောက်မှာတော့ဝက်သားပုံကြီးပေါ့ဗျာအဲ့နောက်မှာကကျုပ်ရဲ့လူသုံးယောက်ရဲ့ခြေထောက်အောက်ချပြီးတော့ထိုင်လိုက်ခဲ့တာပေါ့ဗျာဒီနေ့အတိုင်းပဲမကြီးတို့ချမ်းရှိရောက်တော့လှေကဆက်မယုံတော့ဗျလေသမားကနွားတွေကိုရိုက်တော်တာပေါ့ကျုပ်ကသိနေပြီသားလေဟိုတရေကြီးတွေလုံနေပြီထင်နေဆိုပြီးတွေးနေတော့ရှိသေးတယ်ငနီနဲ့ငနက်ကြီးကလှဲပေါ်ဝုံငနေခုံချလိုက်တာဗျလက်မရိုင်းထွက်သွားတယ်ဝတ်သားပုံကြီးပေါ်တက်ပြီးတော့ဝတ်သားကြီးတွေကိုစွဲနေတာပေါ့ဗျကိုမြကြီးကတရှိကြီးနဲ့လှမ်းခုတ်တော့ရှောင်းနေပြီးဝတ်သားတွေကိုပြန်ကောက်တာပဲပါလာတဲ့သူတွေကလည်းကြောက်ကြတာပေါ့ဗျကျုပ်တို့လည်းဒုတ်တွေနဲ့ရိုက်ဂဲတွေနဲ့ခြောက်လွတ်တော့မှဝတ်သားရဲနှစ်တွဲကိုကင်ပြီးတော့တက်ပင်ပေါ်လွှားကနေခုံတက်လိုက်တာမြန်လိုက်တာဗျာသူတို့ထွက်သွားပြီးတော့လှဲကဆွေကနေထွက်သွားပါလေရောကျုပ်တို့လည်းလဲနောက်ကိုအမိပြေးလိုက်ရတာပေါ့ဒီအဖြစ်ကိုကျုပ်တို့ကလျှို့ဝှက်ထားတာဗျာလူတိသွားရင်မကောင်းဘူးမဟုတ်လားဒါပေမဲ့အဲ့ဒီတရေကြီးတွေအခုတော့ပြေးသွားပြီဥပဒါကြီးနဲ့တွေ့သွားတာကိုဗျာခင်ဗျားတို့သိကျင်သွားပြီမဟုတ်လားကျုပ်တို့ဝတ်သားတွေအစွဲခံရပြီးတော့နောက်တစ်နေ့လောက်ကြာတဲ့အချိန်ပေါ့ဗျာရန်ကုန်ကတထေးတယောက်ကရွာဦးကျောင်းမှာအလူလာလုပ်တယ်ဖုန်ကြီးကျောင်းဆောင်တဆောင်ဆောက်ဖို့အုံမြင့်ချတဲ့ပွဲပေါ့ဗျာအလူကတော့တိတ်မကြီးပါဘူးကျုပ်တို့လည်းကူညီပေးရတယ်ဖုန်ကြီးကျောင်းမှာပဲနေဆုံးကပ်ပြီးတော့လာတဲ့လူတွေကိုတော့မဟင်းကကြွေးတယ်ပေါ့ဗျာအဲ့ဒီအလူရှင်တွေကရွာထဲကကိုတင်းတို့အိမ်မှာတဲတယ်ဗျာကိုတင်းရဲ့သားကရန်ကုန်သူတယောက်နဲ့ညားထားတာကိုတင်းတို့ကလည်းပြပြဆုံဆုံထဲကပဲလေအဲ့ဒီအလူရှင်တွေစီမှာသားကလေးတယောက်ရှိတယ်အသက်ကတော့10နှစ်ကျော်လောက်ပေါ့ဗျာအလူလုံးနေတော့သူတို့ကဖုန်ကြီးကျောင်းဝင်းထဲမှာပြေးလွှားဆောင်နေကြတယ်ကိုတင်းတို့သားသမီးတွေရဲ့နဲ့ရွာထဲကကလေးသုံးယောက်ပါမှာပေါ့ဗျာသူတို့ကျောင်းဝင်းထဲမှာစော်ကစားနေပြင်လာလို့ထင်ပါတယ်နောက်တော့ကျောင်းဝင်းရှေ့မှာပြေးလွှားစော်ကစားနေတယ်အလူပြီးတော့အလူရှင်တွေလည်းကိုတင်းတို့အိမ်ကိုပြန်သွားကြတာပေါ့ဗျာညနေ6နာရီလောက်ကြတော့ကိုတင်းအိမ်ကိုအမောတစ်ခေါက်နဲ့ရောက်လာတယ်ဗျာတကြီးအလူရှင်တွေရဲ့ကလေးလေးအပမေတယ်ထင်နေဗျာဟေးဒါဆိုရင်ဆေးဆရာကြီးသွားပင်လေကွာကျုပ်လည်းအဖေနဲ့အတူကိုတင်းတို့အိမ်ကိုလိုက်သွားခဲ့တယ်ကိုတင်းတို့ကတူတူတိတ်တိတ်ကြိတ်ပြီးဖြည့်ရှင်းနေတဲ့ပုံပဲဗျဘီအိမ်ကလူတွေတော့မရှိဘူးပြို့အပေါ်ထက်ကိုတက်သွားတော့ကောင်လေးကဖျားခန်းရှိမှလှဲ့အိမ်နေရဲ့ဗျသူ့ရဲ့ညာဘက်ခြေထောက်ကြီးက
ซึ่งชาวจีนหลงนี่ยังไปรอผู้ยาวนี่อาเวอพี่อาตูมีบ่าอลูเชนิโกมีไรเต้ขมยาตาป้าพี่ลาเลยเจ้านี่เลยก็ดูรอเก้าได้มาเขาบาร์เรตจีเย่ตากาป้าพี่มันไม่เดียวชาวจีก็เลยเจ้านี่ไปรอสกาเลมันย้อนไหนไม่ได้อีพี่นี่เลยอพี่อาก็เลี้ยวสั่งจีไรตัวก็เลี้ยวต้องจีพี่นี่ไปยังหลงจีอันนี่นี่เลยยังหลงก็เลยบอกแลมบีจีนี่ไปรอภาษากาเลยแต่อีนี่จะคู่กับพี่เจนี่บอกยาเลย เจ้าเอ็งอาป้ามีเนี่ยพี่แม่เปียเจ้าเลยด้วยจีไรตัวไม่จีรู้เช่นนี้ก็แต่ยังจีรู้ก็ด้วยไรไม่ได้พงศ์จีจังเสียส่อยเอ็ดดี้เช่าเจ้าตัวตลาดมาไม่ติดละแต่ในเจ้าเลยเอ็งว่าในพี่เส้นลากเลยอุบาตาจีเอ็งเสียบอกเจ้าอยากตัวเราอุบาตาจีทำเป็นสานี่เปียอุบาตาจีกูจะโน่เอ็งก็มีการลาเลยก็ลีเดียวอาป้ามีนี่รู้เปียเฮ้ยป้าพี่ด่าเลยเจ้าจีอาผู้ยาวในบีรู้กันเลยจะมีชีวิตเจ้าเทนอมาจีเช่นนี้ก็แต่ยังต้องเอาเล็กจ
tutu pi lai la re. Chodo go te no chan ne go wan lai to uba ta ji ga myan saung ji khe pi lo. Min no ba lou ni ja le. Chan na go lan nyu tho pi pyo lai da bya. Chou le lan twa lo chi lai to. Badu ma le ma shi ba au. Min no twa ja ro ma twa yin ga ne twei me. Uba ta ji ga badu ne sa ga pyo ni ya le bya. Ho chan dao ma ngani ne ngana na ka. Nao pyan ji yet ni ya kwa. Aku ma nga au twei lo tu lu pi twa ja re. Chodo aim mo tat khe ro sei sia ji ga yaung ni bi. ကလေးကတော့စကားမေးမရပါဘူးဥပဒါကြီးနဲ့ကြောက်ကလေကားရဲမှာပဲထိုင်ချလိုက်တယ်အဖေကကျွတ်တို့တွေ့သွားတော့ဥပဒါကြီးပါလားအေးလေတကြီးသားလာခေါ်ရတယ်လိုက်လာခဲ့တာဘာထူးလဲဗျကလေးရဲ့လေဘင်းကိုငါဖြူကြီးခွာစီးထားတယ်ဗျဥပဒါကဟောင်းပွားပွားနဲ့ပြောလိုက်တော့လူတွေအားလုံးကြားသွားတယ်ပြီးတော့လန့်သွားတယ်စေးစရာကြီးကတော့ဥပဒါကြီးတစ်ချက်ကြည့်လိုက်ပြီသူလည်းဖိကပ်ပေးလိုက်တယ်ဥပဒါကြီးကအနားအောက်ကတ
ตัวเองเสียงกูเต็งกูจีไรเจ้นั่นเด็กไม่หน่อยมาทั้งหมดสิล่ะใช่ไหมทั้งหมดด้วยใช่ไหมเอ๊ะอะไรทั้งหมดด้วยกูเลิกกันเจ้าตัวบอกมาเจ้าชาท่าไรสักว่าเลิกกันเอาเจ้ามาเลยทุกเรื่องเจ้าท่าแล้วพี่เลิกกันน่ะมาเป็นตัวมันนี่เนี่ยงานที่กังสวยใช่ไหม อุบาตาจีก็เลยน่ากัดตัวไปรอแล้วเนี่ยลีกูปุ๊บชาร์ลีเต้ทุกคนเนี่ยตั้งใจจะจำปอมาทบบอลอะไรอุบาตาจีก็จำเป็นคนเลี้ยงทบีไม่เล่าท่าอะไรก็ไม่เปลี่ยนเต็มไปไอ้หมอนี่เส้นตัวเราไม่ต้องเอาเลยงาเราไม่ช่วยไหนบ่ไม่งาเราไม่ทำหมอบ่เราต้องลีกาได้แต่ต้องเนี่ยตั้งใจอะไรไปรอลีกามาเลยเชียร์จีรีบอลอะไรพนันมาปาร์เลยลูเชียร์จีรีไปแต่เป็นแม่เชียร์จีรีก็อัดแต่เชียร์จีรีเป็นอะไร นับชูจีก็นับเปลี่ยนเส้นทางลูกตาชิยาริก็อัดแต่เพียงเนี้ยบ่ลีกาเองก็ทั้งหมดตัวบอมาเลยชิยาจีส่งยันนี่ไอ้ชาก็ป้อนนี่เบียแกกังตาบ่าวิจะเล่านาราการุสิเสียจีสักกูบ้าสิอุบาตาจีเปลี่ยนทัวร์ตัวเลยกูเดินในกลิ่มีบาริกาเลยอุบาตาจีอุปามะมันก็โดนลายลูเซมก็เอาเพียตัวจ่าเลยกลิ่กามันจะเกี่ยมาเวสก้าเปลี่ยนเบียเลยตัวสก้าเปลี่ยนนี่เป็นแม่แต่มันทัวร์บุเลยผิวผิวกังจีอาตุเลเบียนปอดจะถ่ายนิลูเลเบีย ที่ชาไม่จีไรตัวมาตัวเปลี่ยนได้แต่สองกระสายเอริเชนชิมาเมาเลียลิจ่ายสูบเลยแล้วจะต่อกันลิมิบาริกาเจ้ากูงูต้องทำปีใครเนี่ยอุบาตาจิโอกระโดดขึ้นมาปอบยาเอริกะก็ต้องนั่งสุรามันเนี่ยบุบยาจะโดนลูบิวบ้าอายุเอกาโออุบาตาจิสิเจ้าตัวไปรออุบาตาจิกาชูไรเต้แล้วต่อชาวเจ้ากับอุซันเนี่ยส่งจวารอต้องนั่งลูไรเต้ยาอะไรลูกพี่ไปได้ยาต่อเจ้ากูอุบาตาจิอาคอเลยยังใจไม่เนี่ยงั้นไม่จีเชนเนี่ยตัวจ้าไหมเจ้าเล่นตัวรับบอบย
ဒီကောင်တော့ငောင်းတနာစရာပါကွာသူတခင်တီတော့ခွေးလွေခွေးလင်းတို့လိုဖြစ်နေရှာတာငါသူတို့ကိုသွားဖြေပေးမလို့ကျုပ်လဲဒါမျိုးတော့လက်လို့မခံဘူးလေတခါတည်းခေါင်းငိမ့်လိုက်တယ်အဲ့ဒီညကလာပညာပြမိုးလေကင်းလွတ်ပြီဆိုတော့လကတိမ့်တိမ့်တနေရပြုတ်ကျုပ်လဲညနေခင်းကလေးကဥပဒါအိမ်မှာရောက်နေခဲ့တာအိမ်ကိုတော့ကာလာသားတွေစုပြီးစကားပြောမလို့ဆိုပြီးလိန်ထွက်ခဲ့တာပေါ့ဗျာဥပဒါကြီးအိမ်မှာရင်းနှီးတောင်းလိုက်စကားပြောလိုက်နဲ့ညာ9နာရီရောက်တော့ဥပဒါကြီးနဲ့အတူတူထွက်ခဲ့ကြတယ်ရွာထဲမှာတော့လူတွေအိတ်တဲ့သူကအိတ်နေပြီလေရွာကတိတ်ဆိတ်နေရပေါ့လာကလေတာနေတာဆိုတော့ကျုပ်တို့တမီးတော်မပါပါဘူးဗျာမက်ကြီးတို့လမ်းဆိုတိတ်ဆိတ်နေရပဲဥပဒါကြီးကမက်ကြီးတို့ခြံကိုအသာကျော်ဝင်ခဲ့တယ်အဲ့နောက်တော့မက်ကြီးတို့အိမ်ပြက်ကြီးရှိရက်လိုက်ပြီဟိုကောင်သုံးကောင်ထွက်ခဲ့ကြစမ်းမက်ကြီးတို့အိမ်ပြက်ရဲ့အိမ်တကားကြီးကလေမတိုက်ပဲဝုန်းနေပွင့်သွားတာဗျာနောက်မှသိရတာကဥပဒါကြီးကတရေကြီးသုံးကောင်ကိုမြင်နေရတယ်တဲ့ကျုပ်ကတော့ဘာမှမမြင်ရပါဘူး
Minu Banshin Lai Devi, Banshinga Minu Go Chin Be Yu Balang Sobi Gati Bim Tao Soro, Minu Malumala Pinya Boga. Uwa Daji, a letter pen at the Kuku Soka in Labi, letter pen at Kaupinu Go to Sine Pietalomu Tonga Titi Lode. Pazaka Lito Nam Lady Sakari Yopani, eh? Gay Minu Lula Davi, Minu Twachiago Twacharo. Arichema Machiro in Piachiga Tingine, Tongchen Lutuarabia. Mating a little lobe. Now be your Pama Sam Pietau. Through Tabiqua, Mingung at Kujambi me. Maybe I let the Jesuro. Minu Timmy Wang away like Bala. Jogar Obama Mason Pietro Baubia. Now do to Piana Kere. Cho a mamma Timmy lay Guinego lunching like door. Pamine Tilurumia. Nanning a nang a pusur at the Yeti Tongao. Lay Guinema Mataji Dwani a bombia. Lion is or tenny away. Jo lay Uba Dajo no sabi, the Chore Angle of Yangera Bobia. Chang Wang would Jodom away Piabao. The Yalung at the Yeshi is to be Baduma away Yachauli. A cootie machiro changiga, di dancing is deva. The Yemashiro Usura joke tibi may jump away with Mubia. Shraga to regale, but do mamma way yebe, di dime tale jare. A thing maja digging out of pony jungle two table, very a quacko, well like delu or dan jarebia. Dinni maro saisia a castle ye da tare, so did you uba dane, the miajo, palmos or a salanu de sabido ma piapari. A cookie luria dreadle, the miasu is a gaga, jabe jabu jame. Jono Jongu Mamma Bubia. Tabi me. Jodu di damaro, Jodu at the door di ti, the miari she di re. She said she, ye can no answer in Jodu Pama, the miari to do burabia. Jodu Piejago. See you gabiro, day in the yaw can twat sound yare ti bebia. The mianga let the young yaw lara mobubio. The mia jumpio in it told me a goji song. Baji borrow a jungle to a three yarebia. Takare to piobia mebia. Baji borrow the mia attack can yara. Jodu at the same in Jola Bobia. Jodu Roti Chamati Mami Lapu. Nama Luzi Bio in Tiarabia. Paji Boru Mita Zuka Lu in a town at Pioyame. To Mami Maga don't yaw down Shira. But a mammy mani Dadami Tayo Yari. Ari Mima Tibi or Nami Ma Tayura. Dadami say out down Yaribia. To the Ami Maga Galimu Yamamuina me. Tidwa Girabia. Galio Mio Tidwa Lu. Mahoyin Dadami Satia Bobia. Ari Tima Patamami Mani Mugere Dadamiria. A Puji Papa Pinibi. To the Ami Ma Tibi or Sene Laujaro, now so may Mago Shulai Davidia. Do now so may Maga, the session at down Gong Gong Mapiti Bao. But a ma may manage jacket, the me a cheese zone down ma, a now jabby, Galine Pane Pianibi. Pioya, you know, the me tangate, make a leak call you like Dabovia. Jodo Amiri so in to go, no Oji Lu Lampian called the Jarabia. How de Livia, at the Gachaus in Akanibi, Shulai Daga session at the me Livia. Now, Dot the Chasons and Giroma, Digali Mali, and Mibarika, Tusiani, a jury, Dodo, Shuta, Daripia, Sabah jury, Suramane, really. Now, so a James and I know. The meaning is on go to be like Depo Mavia. Tika Malina Maya or Shino Shamari, to let them mammy roll, Shinu wet Talibaro. Shinu Mega, Mia Pippi out by the Dore Sulavia. The Chuale, Lipia Dore Lubiore. Shin Pigan Nesaku, a low Dalo Dabovia. A runga or Dodo, a lope de Lubiore. Tabi Messi don't tell Arabia. Shabian Laro sees a lake at Maneku Yare Sobe. Tabimele mea baubia. See the mass rolling, we go napo. A jury you ye a low lemon low door. Now song the meal to Miasi to a layare bombeya. Jodu Paji Boro. May you ever so game in Piesole Sakabono? May Matayo Tayara Bobia. Paji Boruga Jodu Jare Mamanubia. Shuane Malamakan Shabia Manire. Throw your su lego, go bosulo cojare. The chuale deepen sulu corre. Through near near Gajo to Jagline Soye, Takota Tala Bewira. Erima, Ailing Along Shibiro, Tadami with the Madrin and Nere. Anaga Lady Gale to Pine Lady Jibe. Pioyano, a mule soon near the Bobovia. Through near Galiga, Majibin Jibi, Dibin Jibine, all signs angle Piniabo. Tajale Dibin Sulu Cora Nimabia. Tanyaro Pajiboro Asugo, Tamia Taiba Leo. Tamiariga, Mito de Camido Lajarao. Jodo Jaregane, Tainta Mini Arabia. Tamiaga, Luchaus along Nibao Shira. Mido Dune, Tainia Bobia. A Pia Jodo Jaga Lurico Suti. Badie. Tabi met Tamiari Uro Jota Bobia. Lu Ogali Nema Manebe Ubia. Shago Mime Biro Jadari Akono, Yanji Niara Bobia. Tamiari go Jadari Subi Taika in Yanine. Tabi met Baduma Matai Ubia. Tamiari Sima Tanetri Bare Mola. Jodo Sima Tanema Shira. Jodo Po the Chi can get it the Netama. A soya got lenna ayame, so we, tainuara mola. Goa, dota, linia lanchiane, tatuae. Utamiaga, tenene, sipi, a conti jacome, molavia.
ဒီတော့ဖះစာရွက်ပြီးသူတို့ဘေးကင်းမှုဆွတောင်းပေးရုံပဲတက်နိုင်တာပေါ့ဗျာ။အဲ့ဒီဓမြအုပ်ကိုခေါင်းဆောင်လုပ်တဲ့သူကဘာမော်ရဲဗျ။စစ်ပြန်ကြီးတယောက်ပါဗျာ။တိုက်ပွဲမှာဒဏ်ရာရပြီးလက်တစ်ဖက်ကလမောင်းရင်းကနေပြတ်ထွက်နေတဲ့ဗျာ။ရုပ်ကလည်းအတော်ဆုံးဆုံးပဲ။အဲ့တော့ငါကျုပ်တို့ကဘာမော်ဘလို့ပုံလဲဆိုတာကိုမမြင်ဘူးသေးဘူးလေ။နောက်မှနှစ်ဖူးတွေ့ဒူးတွေကြုံရတာမဟုတ်လား။ကလေးတွေတော့ငါတော့လူကြီးတွေခြောက်တမြကြောက်လိုက်ရတာပေါ့ဗျာ။ဘာမော်ကအမြဲတမ်းရှိုင်းအင်ဂျင်လက်ရှည်ကြီးကိုအပေါ်ကခြုံထားတယ်။အောက်ကတော့ဆွတ်ကျဲတို့အင်ဂျီတို့ဝတ်ထားတာပေါ့ဗျာ။ပစိုးကိုဒူးလောက်တွေဝတ်ထားပြီးတော့ခြေထောက်မှာတော့စစ်ပနက်ဟောင်းကြီးကိုဝတ်ထားလိမ့်ရှိတယ်။သူ့ခါမှာလည်းစက်ကပတ်ကြီးပတ်ထားပြီးအဲဒီကပတ်ကြီးမှာကော့ကရီလို့ခေါ်တဲ့တကောက်ကြီးကိုအမြဲချိန်ထားတယ်။အဲဒီဓာကြီးနဲ့လူတွေတက်လာခဲ့တာမနေဘူးပေါ့ဗျာ။နောက်ပြီးခြောက်လုံးပြူတနက်တလက်ကိုလည်းခါမှာအိတ်သေးထည့်ပြီးတော့ချိန်ထားတာပေါ့ဗျာ။ဘာမော်လာပြီဆိုရင်သူတို့ကအော်ဟစ်ပြီးလာကြတာဗျ။ဘာမော်လာပြီဟေးဘာမော်လာပြီဟေးလို့အော်ရင်ကျောတို့ဆိုရင်ကြောက်လွန်းလို့ဆောင်းကောက်ထဲကိုဝင်ပုန်းနေကြတာ။သူကလူအင်အားလဲတောင်းနေအစည်းယုံလဲတိတ်တော်တယ်ဆိုပဲဗျ။ဒါနဲ့ဘာကြီးဘောတို့အစုကလေးကိုဓမြတွေဝိုင်းတိုက်ကြပါလေရောဗျ။နောက်တော့တနက်ဖောက်တန်တွေဆဲကျက်လောက်ကြရတယ်။ဓမြတိုက်ပြီးတနိုင်လောက်ကြတော့ဓမြတွေပြန်သွားကြတယ်။ဓမြတွေပြေးသွားတော့မှကျောတို့ရွာကလူတွေလဲညာတန်ပေးပြီးတော့ပြေးထွက်ရေးတာပေါ့ဗျာ။တကိုးပြေးမှထိုးကွင်းထတော့မဟုတ်ပေါ့ဓမြပြေးတော့မှလိုက်ကြတာပေါ့ဗျာဘာကြီးဘောတို့ခံမကောင်းရှာပါဦးဗျာဘာကြီးဘောကအိမ်ပေါ်တက်တဲ့လေကားချင်ရင်မှခွေခွေကလေးတည်နေရှာတာရင်ဘက်မှာတနက်ပေါက်ဒဏ်ရာ၃ခုနဲ့လေဘာကြီးဘောတမတ်နဲ့တားနှစ်ယောက်လေတနက်ဒဏ်ရာတွေနဲ့တည်တယ်သူသမီးနှစ်ယောက်ကိုလည်းမရင်းကျင်သွားတယ်ဆိုလားပဲဗျာဒါပေမဲ့တခုထူးဆန်းတာကဒွေးချောင်းရွာကဖိုးတုတ်လေလေမင်းပြက်ပြီးတည်နေရပဲဗျာဘာကြီးဘောမိမရင်ရင်ကိုတော့ဘာမော်ကဖမ်းသွားတယ်ဗျာဒီဓမြမှုကအမှုမှမပေါ်ခဲ့ပါဘူး။ဘာလို့လဲဆိုတော့ရဲတွေဘာတွေလဲမတိုင်ရဘူးလေ။အဖေတို့ကရဲတိုင်မယ်ဆိုရင်တော့မှရွာသားတွေကကန့်ကွက်ကြတာ။ရဲဆိုတာချိန်တိုင်းမရှိနိုင်မဟုတ်လား။တော်ကြဓမြတွေကရဲတွေတိုင်ပါတယ်ဆိုပြီးရွာကိုလာဖြစ်နေမှာ။ကြောက်ရသေးရမဟုတ်လား။သေးပြန်စုမှာအဲ့ဒီကလေးကလူမနေရဲတော်တာပဲဗျာ။အရန်ချောက်လန့်များတယ်။အစိမ့်သေးတွေတေးထားလဲပါတော့ဟုတ်ဗျာ။တက်သားနဲ့စောက်ထားတဲ့အင်ကြီးအိမ်ကောင်းတို့ပြစ်ပြီးတော့ဘာကြီးပေါ်သားသမီးတွေကရွာထဲကိုပြောင်းလာနေကြတာဗျာကျုပ်တို့အတော်ကြီးကြီးထီအဲ့ဒီမှာအိမ်ပြက်ကြီးတွေရှိသေးရဲ့ဗျာအဲ့ဒလုံနဲ့၃လလောက်ကြာတော့အဖြစ်မှန်ပေါ်တော့တာပဲပေါ်တာကလည်းအဲ့ဒီဖိုးတုတ်ကပြန်ပြောတာပဲဗျာခမည်းတော်နားရှုပ်သွားပြီထင်တယ်ဒီလိုဗျာဖိုးတုတ်ကတေးပြီးတော့စိမ့်တရက်ဖြစ်နေပြီအဲ့ဒီသေးပင်စုမှာနေရထင်ပါတယ်ဗျာနောက်တော့နွားចောင်းသားလေးကိုပုတ်ကပ်ပြီးပြောပြတော့တာနွားចောင်းသားကလေးကလည်းနွားတကောင်ပြောက်လို့လိုက်ရှာရင်ဘာကြီးပေါ်တို့အိမ်ပြက်တွေနားမှာနွားပြန်တွေ့ရတဲ့အဲ့ဒီနွားကိုသွားခေါ်ရင်ဖိုးတုတ်ရဲ့အပူကိုခန်းလိုက်ရှာတာပေါ့ဗျာဖိုးတုတ်ကရင်းရင်းနဲ့ကြိုက်နေတာဗျာယူတောင်ယူတော့မှဖိုးတုတ်ကငွေသိမ့်မရှိပေမဲ့ရင်းရင်းကိုတော့တင်တောင်းမို့လှုပ်ထားဒါတယ်ဗျာရင်းရင်းဖေးစေးသမားကဖိုးတုတ်တင်တောင်းတဲ့ငွေတွေကိုယူပြီးသွားပြီတယ်ဗျာပြောရရင်တော့စိတ်ဆက်နားဖောက်ပြီးသားပေါ့ဗျာဒါပေမဲ့ဘာကြီးပေါ်ကရင်းရင်းကိုသိမ့်သွားတော့ဖိုးတုတ်အသေးကွဲပြီပေါ့ဗျာအဲ့ဒီမှာရင်ဖိုးတုတ်ကဘာမှမဟုတ်ရှာပြီဘာကြီးပေါ်တို့ကအရန်ချမ်းသာတဲ့ကြောင်ပြောတယ်ဗျာပြီးတော့ရေရည်နဲ့ချင်းချင်းတွေ့ပြီးတော့အတူတူထွက်ပြေးဖို့ကြံထားပြီးသားတယ်ဗျာ။ဘာမော်ကလူတွေစုပြီးဓမြတိုက်မယ်။ဘာကြီးပေါ်စီကလူရက်တဲ့ချင်းဖိုးတုတ်နဲ့ရေရည်နဲ့အတူတူပြေးကြမယ်ပေါ့ဗျာ။ဒါပေမဲ့ကန်ဆိုးသွားတာကဖိုးတုတ်အကြံမအောင်လိုက်ဘူး။ဘာမော်ရောအိမ်ပေါ်တက်ရှာတော့ဘာကြီးပေါ်အိမ်မှာစပားတွေတီးနံတွေလောက်ပဲရှိပြီ။ငွေတို့လောက်ဝက်လက်စားတို့မြင်းများဆဆမရှိဘူးတဲ့ဗျာ။ဒီတော့ဘာမော်ကစိတ်ဆိုးပြီးတော့ဖိုးတုတ်ကိုတက်ပြီးရေရည်ကိုဖမ်းခေါ်သွားတာပဲဗျာ။အခုတော့ရင်ရင်နဲ့သူပေါင်းရပြီတဲ့ဗျာရင်ရင်ကိုဘာမော်ရိုကဖမ်းသွားပြီးစိတ်ကြိုက်စောကားပြီးတော့တက်ပြက်လိုက်ကြတာအခုဘာကြီးပေါ်တို့တီးပင်စုမှာအတူတူနေကြတဲ့လေအဖေတို့ရွာဦးကျောင်းဆရာတော်ကသူတို့အတွက်ကုသိုလ်ကောင်းမှုလုပ်ပြီးအမြတမ်းဝေပေးပါမယ်ဆိုတာတော့မှသူတို့ကအမြမလိုချင်ဘူးတဲ့တရေဘဝနဲ့ပေါင်းဖက်နေတဲ့ဆိုပဲဗျာအခုတည်းလဲတွေကြားထဲမှာအဲ့ဒီအော့အော့ဆိုင်ဆိုင်နေရာကြီးရှိသေးတယ်ဗျာကျွတ်ရွာမပြောနဲ့အနီးပါရွာကလူတွေအောင်တရင်တွေကြပြီးဘသူမှမသွားရဲဘူးဗျာ။ချောက်လှမ်းလိုက်တာလဲနေကင်းကြောင်တောင်ကြီးတော်အချောက်ခန်းချရတာဗျ။အဲ့ဒီနားကလဲတွေကိုဆိုရင်ဘာကြီးပေါ်သားသမီးတွေကရောင်းထုတ်တာရောင်းမရလို့အလကားပေးရတော့လုတ်တဲ့သူမရှိဘူးလေဗျာ။ဓမြဆိုတာကအင်အားများတယ်ဆိုပေမဲ့သူတို့ကတခြားလူတွေမဟုတ်ဘူး။ဓမြဆိုလို့ခမည်းတော်အထင်တောတွေတောင်နေတဲမှာအောက်စုဖွဲ့ပုံအောင်နေပြီးတော့အခွင့်သာတဲ့ချိန်တောင်ပေါ်ကဆင်ပြီးတိုက်တယ်လို့ထင်နေကြလိမ့်မယ်။ကျတို့ရက်ကဓမြဆိုတာကတော့တာမန်ရွာသားတွေပါပဲဗျာ။ဘာမော်တို့လိုဓမြကောင်းဆောင်တွေကရွာတွေကလူမိုက်တွေရဲသမားတွေကိုစီယုံရေးဆဲနေကြအထုသဖြင့်ဆင်းရဲတဲ့ရွာကလေးတွေစီကိုပေါ့ဗျာဒွေးချောင်းတို့အဲ့ဒီအနောက်ကတောင်ညိုပဲစင်းရွာစတဲ့ရွာကလေးတွေစီကိုပေါ့
အဲ့ဒီရွာကလေးတွေမှာစီးရဲသားတွေများတယ်မဟုတ်လားဘာမှလုပ်စရာမလိုဘူးညနာကိုလည်းဖုန်းအုပ်ထားရင်မင်းဘသူလဲဆိုတာမသိဘူးငါတို့ချင်းထားတဲ့နေရာကိုလိုက်ရမယ်တညကို200ရမယ်စသဖြင့်ဓမြဖွဲ့ကောင်းဆောင်ကစီးယုံရတယ်ဗျပြီးရင်လိုက်မဲ့သူတွေကိုတနေရာမှာစုရက်လုပ်ပြီးတော့ချင်းထားကြတာလိုက်မဲ့သူတွေကလည်းပစိုးတွေနဲ့အုပ်ပြီးရုပ်ဖြတ်ထားတော့ဘယ်သူဘယ်ဝါလဲမသိတော့ဘောဗျာဘာမလို့မှအမကန်ဓမြ9ရောက်လောက်ကတနက်တွေကင်ပြီးဓမြတိုက်တယ်ခုနကလိုရွာတွေကနေငှားလာတဲ့လူတွေကတော့လူအင်အားပြယုံပေါ့ဗျာသူတို့အကြံကလည်းပိုင်နေဗျနောက်တော့စစ်တပ်ကဆင်းလာရတယ်ဘာမော်တို့ဓမြတိုက်မဲ့နေရာမှာစောင့်ပြီးဖမ်းရတာပေါ့ဗျာဘာမော်ကကန်ကောင်းပြီးလွတ်သွားတယ်ပြစ်ချခက်ကြနဲ့လူအင်အားပြတဲ့ရွာသား10ယောက်လောက်တိကြတာပေါ့တိသွားတော့မှမျက်နာတွေကိုလှန့်ကြည့်တော့ကျွတ်ရွာကတော့တယောက်ပါသေးတယ်ဗျအနေအေးအေးလူပြိုကြီးဆိုတဲ့သူဗျအင်းလေငွေဆိုတာလူတိုင်းလူချင်းကြတာမဟုတ်လားဗျအဲ့ဒီနောက်ပိုင်းတော့ဘာမော်တို့ဓမြတွေပျောက်သွားတယ်ကောင်းဆောင်မဲ့သူမရှိတော့ဓမြမရှိတော့ပေါ့ဗျာတချို့ကလည်းလူစုပြီး၄-၅ယောက်ဓမြတိုက်ကြတယ်လူနေရင်တော့ရွာကလူတွေဝိုင်းဖန်မိတာပေါ့ဗျာဒီလိုနဲ့ကျွန်တော်ကအသက်18နှစ်ကျော်လာပြီလူပြိုဖြစ်ပြီပေါ့ဗျာဓမြဆိုတာကလည်းမတွေ့ကြုံတာ10နှစ်လောက်နေပါရှိပြီမဟုတ်လားဒီနေ့တော့လဲတဲ့ဆင်းလိုက်ဥပဒါနဲ့တွေ့တယ်ငါမင်းတို့စီကိုလာမလို့ပဲကွာမအားသေးလို့ကွာဒါနဲ့မင်းဖေကိုပြောလိုက်တို့ရွာကိုဓမြတိုက်ချင်တဲ့သူရှိနေပြီကွာကြုံအံ့ဩသွားမိတယ်ဗျာဟာဥပဒါကြီးကဓမြတိုက်မဲ့လူရှိတာကိုကြိုသိတယ်ဆိုတော့အကြမ်းမြင်တွေပါရညာရနေတာလားဗျဥပဒါကြီးကရှိတယ်ဗျအကြမ်းမြင်ရတာမဟုတ်ပါဘူးကွာရွာတော်ရှင်ပြောတာကွာလောက်ပြန်ပြီရွာတော်ရှင်ဥပဒါကြီးနဲ့ရွာတော်ရှင်ကညီကိုရင်းများလားမသိဘူးနော်ငါကအကောင်းပြောတာကွာဓမြကရိုးရိုးတိုက်တယ်ထင်နေလို့လားရိုးရိုးမတိုက်လို့စပယ်ရှယ်တိုက်တာလားဗျမင်းတတော်တုံးနေကောင်းပဲကွာမှတ်ထားဓမြတွေဆိုတာတကယ်အချီကြီးတိုက်တော့မယ်ဆိုရင်အဲ့ဒီရွာရဲ့ရွာတော်ရှင်နန်းနန်းမှာစားစရာတွေတက်မြောက်ပြီးတော့အတိပေးတတ်ကြတယ်ခွင်တောင်းတတ်ကြတယ်ကွာဥပဒါပြောမှကျုပ်လည်းသိတာအရင်ကတော့ဓမြဆိုတာဒီတိုင်းကျုံနဲ့အိမ်တိုက်တာပဲလို့ထင်နေတာမဟုတ်လားဓမြကောင်းဆောင်ကလူကြီးတိုက်ချင်လို့ဆိုရင်ရွာတော်ရှင်နန်းကိုသွားရတယ်ကွာမင်းမထုံးမဲနဲ့အရက်တို့ကြက်ကြောကောင်းချင်းပေါင်းလို့ဆက်ရတာပေါ့ကွာဆက်တာပြီးတော့သူတို့အသုံးပြုမဲ့လက်နက်တွေကိုရွာတော်ရှင်နန်းနန်းမှာပဲဖြစ်ဖြစ်တပင်တပင်မှာပဲဖြစ်ဖြစ်ထောင်ထားကြတယ်ကွာရွာတော်ရှင်ကိုသူတို့တရင်ရထားတယ်ဘယ်အိမ်ကိုဓမြတိုက်လို့ရမလဲလို့မေးတာပေါ့ခွင်လဲတောင်းတာပေါ့ကွာတိုက်လို့မရတဲ့အိမ်ဆိုရင်ရွာတော်ရှင်ကလက်နက်တွေကိုလှည့်ပြတဲ့ကွာရွာတော်ရှင်ကမကျေနပ်တဲ့အိမ်တို့ဒါမှမဟုတ်ဓမြတိုက်ခိုင်းရမယ့်အိမ်တို့ဆိုရင်လက်နက်တွေကထောင်းနေတယ်ဓမြတွေကအဲ့ဒီအိမ်ကိုတိုက်ရတာပဲကွာဒါဆိုရင်ကျုပ်တို့ရွာကိုရောတိုက်မှာလားရွာတော်ရှင်ကိုဓမြကအိမ်ငါအိမ်ပြောတယ်တဲ့ကွာရွာတော်ရှင်ကလက်နက်တွေအကုန်လှည့်ချလိုက်လို့တကောင်ကျော်တော့စက်တာထားတဲ့အစားစာတွေယူပြီးတော့ပြန်သွားကြတဲ့ကွာဒါဆိုရင်ကျုပ်ဖေကိုတွားပြောထားမှာပဲအေးတွားပြောကွာဒါပေမဲ့မင်းဖေကဒါမျိုးတွေယုံမှာမဟုတ်ဘူးအတင်းကျပ်တော့မပြောပါနဲ့တော်ကြဓမြမတိုက်ပြင်ငါ့ကိုလူလိန်ကြီးလို့ထင်နေပါအောင်မယ်ကျုပ်လည်းအိမ်ပြန်တော့အဖေကိုပြောလိုက်တယ်အဖေကတော့သူ့ရဲ့ပုံစံအတိုင်းပဲဗျာအေးမလို့အေးမလို့ဘာမှလည်းပြန်မပြောဘူးလေအဲ့ဒီနေ့ကတော့ကျုပ်လေတဲ့ကိုရောက်တယ်ဆိုရင်ပဲဥပဒါကြီးကကျုပ်စီကိုပြေးလာတယ်ဗျကျုပ်ညီလည်းပါတယ်ကျုပ်ညီကအခုအသက်16နှစ်လောက်ဖြစ်နေပြီပေါ့ဗျာဟေးမင်းတို့လာတာငါစောင့်နေရကွာဘာထူးလို့လဲဥပဒါကြီးရဲ့ရွာတော်ရှင်ပြောင်းနေရနှစ်ရက်ရှိပြီကွာကျုပ်လည်းမျက်မှောင်ကျုပ်လိုက်တယ်အဲ့ဒါဘာဖြစ်လဲဗျလူတွေလိုခီးလွန်နေလို့ဖြစ်မှာပေါ့ဗျာငါတော့အဲ့ဒါလိုမထင်ဘူးကွာငါထင်တာကဓမြတွေကရွာတော်ရှင်ကိုနှင်ထုတ်လိုက်ပြီးထင်တယ်ဟာဗျာဓမြကဘယ်လိုနှင်မလဲဗျမဟုတ်ဘူးကွာရွာတော်ရှင်ဆိုတာအဆင့်တော်တော်နှိမ့်တဲ့နဲ့နတ်ဆိုတာထက်တရေတတပါကွာဒီတော့သူ့ဆုံးလို့ကဝေတို့ကနှင်လို့ရတယ်ကွာဓမြတွေကဆုံးကဝေတွေကိုခိုင်းပြီးလှုပ်သွားတာဖြစ်မယ်အဲ့တော့ဓမြတွေကကျုပ်တို့ရွာကိုတိုက်တော့မှာပေါ့နော်ဥပဒါကခေါင်းငိမ့်လိုက်ပြီးတော့အေးကွာဒီညပဲတိုက်မယ်ထင်တယ်။ဥပဒါကြီးကလည်းဗျာဓမြစိတ်တရားအကြံကိုဥပဒါကသိနေသလား။မသိပါဘူးကွာ။ငါကပညာနဲ့မှန်းကြည့်တာပါ။ဒီလိုကွာရွာတော်ရှင်ဆိုတာအဲ့ဒီရွာမှာအပိုင်ရတဲ့လူဆိုတော့အကြကြီးနှင်လို့မရကောင်းကွာ။အကြကြီးနှင်ရင်အဲ့ဒီဆုံးလို့အောင်းလန်းလို့ရွာတော်ရှင်ကမုန်းပြီးတော့ပြန်လုတက်တယ်။ငါတတိထားမိတာပျောက်နေရနှစ်ရက်ရှိပြီဆိုတော့ဒီညတော့သူတို့လုံမယ်ထင်တယ်။သူတို့သုံးရက်လောက်ပဲနှင်နိုင်မှာကွာ။ကောင်းပြီလေ။ဒါဆိုရင်ကျုပ်အဖေကိုပြောလိုက်မယ်။ကျုပ်လဲထွက်မယ်လို့တော့ဥပဒါကကျုပ်လက်ကိုဆွဲလိုက်တယ်။မင်းငါ့ကိုယုံလား။ယုံတာပေါ့ဗျာ။ဒါဆိုရင်မပြောနဲ့တော့မင်းနဲ့ငါနဲ့ညာဘက်ကြတော့ဓမြရင်းနဲ့တွေ့မယ်။ဟာဗျာဖြစ်ပါမလား။ဓမြဆိုတာနင်းနေတော့လူအုပ်ကြီးလား။ကျုပ်ကတိုက်နေပါရင်မတက်ဘူးဗျာ။မကြောက်စမ်းပါနဲ့ကွာ။ဒီဓမြရင်းတော့တော့ငါအတာကလေးပါကွာ။မင်းမလာခြင်းလည်းရပါရင်ငါဘာသာဖြည့်ရှင်းလိုက်ပါမယ်။ဒီကကျုပ်ဘေးနားမှာရက်နေတဲ့ကျုပ်ညီကအကိုလက်သွားကြမယ်ဗျာ။ဥပဒါကြီးလည်းပါတယ်မဟုတ်လားကျုပ်ကဥပဒါကြီးကိုတော့မယုံတာမဟုတ်ပေမဲ့သူကပညာရည်တက်တယ်မဟုတ်လား
ကျုပ်တို့ကဘာမှတက်တယ်ကောင်းနေမဟုတ်ဘူးလေ။ဒါဆိုရင်လိုက်ခဲ့ဗျာ။တခုပဲဓမြတွေလည်းတော့ကျုပ်မတွေ့ချင်ဘူးကျုပ်တို့ပုံနေကြမယ်။အေးကွာမင်းနဲ့မင်းညီနဲ့လာခဲ့ပေါ့ကွာ။ဒါပေမဲ့နှုတ်တော့လုံရမယ်နော်။ဓမြတွေကငါလှုပ်တယ်ဆိုတာသိသွားရင်ငါ့ကိုလာလှုပ်နေမှာကွာ။အိုးဥပဒါကြီးကလည်းဓမြတွေကိုမကြောက်ဘူးဆိုပြီးအခုကျတော့ကြောက်နေပြန်ပါပြီ။ငါတယောက်တည်းအနေနဲ့ဆိုရင်သူတို့ကိုမကြောက်ပါဘူးကွာ။ဒါပေမဲ့ငါ့ကိုမနိုင်လို့ငါလေတွေကိုမင်းနဲ့တိုက်ရင်ကုန်မှာကွာဥပဒါပြောရလဲအကျိုးချောင်းစီလျော်ဒါကြောင့်ကျုပ်လဲကောင်းကျင်းလိုက်တာပေါ့ဗျာကျွတ်တို့ညီကိုပြေအဲ့ဒီနေ့ကနေလို့ထိုင်လို့တော့မထိပါဘူးဗျာအဲ့ဒီဓမြတွေအကြောင်းပဲစဉ်းစားပြီးပြောဆိုနေတော့တာပဲညာ၈နာရီထိုးပြီးတက်ငယ်ကောင်းကြချင်းပြီးရင်တော့ကျွတ်တို့ကာလာသားတွေလူပြိုလှဲ့ချင်းပေါ့ဗျာအမှန်ကညာ၈နာရီဆိုတာနည်းနည်းတော့နောက်ကျနေပြီကျွတ်တို့ရွာမှာကညာ၉နာရီလောက်ဆိုရင်လူကြီးတွေရောလူငယ်တွေပါအကုန်အိတ်ကြတာကျွတ်တို့ငငယ်တုန်းကပေါ့ဗျာအခုများတော့ရွာကကလေးတွေညတနိုင်နှစ်နိုင်တည်းမအိတ်ကြဘူးလေဗျာခင်းစောကြတယ်လို့ပြောတာပဲကျွတ်တို့ညီကိုအိမ်ကထွက်လာပြီးတော့ဥပဒါခြံနားမှာရစ်တီရစ်တီလုံနေလိုက်တယ်မကြပါဘူးဥပဒါကြီးကလည်းထွက်လာတယ်ကျွတ်တို့ဥဆောင်ပြီးတော့ရွာဝင်လမ်းကိုထွက်ခဲ့တာပေါ့ဗျာကျွတ်တို့ရွာကနေထွက်ခဲ့ပြီးတော့မကြဘူးရွာတော်ရှင်နန်းနန်းကိုရောက်တယ်နန်းကတော့ခက်တေးသေးပါပဲဗျာရွာတော်ရှင်နန်းနားမှာညောင်ကျက်ပင်ကြီးတစ်ပင်ရှိတယ်ကျွန်တော်တို့နေ့စဉ်လေတဲ့တော့ရှားတဲ့တော့ရင်အဲ့ဒီရှိကပဲဖြက်ဖြက်သွားရတယ်မဟုတ်လား။ညောင်ကျက်ပင်ကြီးနားမှာကျုပ်တို့ပုံနေလိုက်ကြတယ်။အဲ့ဒီနားမှာခြုံနှွေးရလဲထူတယ်ဗျ။ခြင်းနှွေးဆိုတဝီဝီနဲ့ကိုက်လိုက်တာဗျာ။ကျုပ်တို့ညီအကိုပစိုးခြုံပြီးထားတာတော့မှဝိုင်းအတွေ့ခံရတာ။ခြင်းကိုရိုက်လဲမရိုက်ရဲဘူးလေဗျာ။တော်ကြဓမြတွေခြင်းရိုက်တန်ကြပြီးကျုပ်တို့မြင်သွားမယ်မဟုတ်လား။စောင်းနေရင်အတော်ကြာခဲ့ပြီဗျာ။ငါကြီးလဲမပါတော့ဘယ်ချိန်လဲမသိဘူး။စကားလဲမပြောရဲ။ချောင်းလဲမစိုးရဲနဲ့ဆိုတော့အချိန်လေးကုန်တာနှိမ့်လိုက်တာဗျာ။မကြပါဘူး။မီးအောင်တွေကလေကွန်းဆက်မှာထိန်လင်းသွားတယ်။ဥပဒါကြီးကကျုပ်တို့အိတ်နေထင်းလို့လက်ကုပ်ပြီးနှိုးတယ်။ဟဲ့ကောင်နေထတော့ကွာ။ဟိုမှာဓမြတွေမီးတုတ်တွေညှိနေပြီ။လာကလည်းလာဆုပ်ရမလို့ဘယောက်နေမှန်းတော့မသိဘူး။ဓမြတွေကမောင်းနေလာကြပြီ။စုရဲ့ရောက်တော့မှမီးတုတ်တွေထုံမုံရတယ်။လေကွန်းဆက်မှာဓမြအင်အားက30လောက်တော့ရှိမယ်ဗျ။ပစိုးတွေအဝတ်တွေနဲ့မျက်နှာတွေကိုအုပ်ထားပြီးတော့လက်ထဲမှာလည်းဓားတွေလန့်တွေကင်ထားကြတယ်။မီးတုတ်ကင်ထားတဲ့လူတွေကတော့လက်တစ်ဘက်ကဓားရှိကြီးတွေကင်ထားကြတာပေါ့ဗျာ။မီးရောင်တွေထိန်လင်းပြီးတဲ့နောက်ခေါင်းဆောင်ဖြစ်တဲ့သူရဲ့နောက်ကိုဓမြတွေလိုက်လာကြတယ်ဗျာသူတို့ကခက်မြမြပြေးလာတာပေါ့ဒီကောင်ကဘာမော်ပဲကွာဥပဒါကမကြေမနက်နဲ့တောက်ခေါက်လိုက်တယ်ဗျာကျတို့လည်းဘာမော်ဆိုတဲ့အတန်ကိုကြားလိုက်တာနဲ့ကြက်သိန်းတွေဖြန်းကနေထထားတယ်ဘာမော်ဆိုတာကျုပ်တို့ငငယ်ကဘာမော်လားကြုံမိလိုက်တော့ဥပဒါကြီးကမရှိတော့ဗျဘယ်ရောက်သွားတယ်လဲဆိုတော့ရွာတော်ရှင်နန်းအရှိရွာဝင်လန်းအလေကောင်တက်တယ်မှာတက်ရောက်တဲ့ဓမြတွေကိုနောက်ကျောပြေးပြေးရက်နေတယ်ဥပဒါကြီးအမလူတွေအများကြီးနော်ကြုတ်អော်လိုက်တယ်ဒါပေမဲ့အတန်မထွက်ပါဘူးကြောက်နေဒါကူဗျဓမြအုပ်ကလည်းခက်နေနေပဲမဟုတ်လားတယောက်တစ်ချက်ဓာတ်နဲ့ဝိုင်းခေါ်ရင်တော့အယူတကြားအသာရှာဖြစ်သွားနိုင်တာမဟုတ်လားဗျဓမြဆိုတာမလုံရဲတာမရှိဘူးမျက်နာတွေအုပ်ထားတယ်ဆိုတော့ဘယ်သူဘယ်ဝါမှမသိဘူးလေပုံမှန်ကြောက်တတ်တဲ့သူတွေတောင်မှဓမြတွေနဲ့ပေါင်းရင်လူတက်ဖို့စိတ်တွေကြွလာဒိတ်ဆိုပဲဗျလူစိုးလူမိုက်တွေဆိုရင်တော့ပြောမနေပါနဲ့တော့ဗျဓမြအုပ်ကတဖြည်းဖြည်းနီးလာတယ်ဥပဒါနဲ့ပေးနေရလောက်အကွာကိုရောက်တော့ဓမြအုပ်ကတန်ကနေရက်သွားတယ်။လန့်သွားကြတဲ့သဘောပေါ့ဗျာ။နောက်တော့ဓမြကောင်းဆောင်ဘမော်ကအရှိကိုတက်လာတယ်ဗျ။သူ့ပုံစံကအပေါ်အကျုပ်ပြောခဲ့တယ်လို့ပုံစံမဟုတ်ဘူးဗျ။လက်တစ်ဖက်ပြက်နေတယ်ဆိုပေမဲ့ဝတ်ထားတဲ့အင်ဂျီကလည်းအတော်ကောင်းကောင်းအောက်ကဘောင်းမီရှင်နဲ့ဘိုးဗနက်နဲ့လူဝါလည်းအယက်မြင့်မြင့်ဒေါင်ကောင်းကောင်းနဲ့ခက်ပြောင်ပြောင်။ဓမြဆိုပြီးတော့မောက်စိမ်မွေးတွေပတိုင်းမွေးတွေလည်းမရှိဘူးဗျ။သူကတော့ပေါ်ဝါတစ်ခုကိုမျက်နှာမှာအုပ်ထားတယ်။ဘိုကေဆိုတာစီတွေရွှဲနေတာပဲပြော။ဒီအမိတ်ဆွေကြီးကကျွတ်တို့နဲ့အတူတူလိုက်ခဲ့မလို့လားစကားပြောတဲ့အတန်ကလည်းတော်တော်ကောင်းနေဗျာအတန်ကလည်းအာနာတန်လို့လို့ပါတယ်ကျွတ်တို့တပင်နောက်ကခြုံနေဆိုရင်သူတို့ဘေးကျင်းကဲ့ရဲ့အနေထားလောက်ပေါ့ဗျာမိတွေထိနေပြီမဲ့ကျွတ်တို့ခြုံနေကိုတိတ်ချမမြင်ရလို့တော်သေးတာပေါ့ဗျာမင်းတို့နဲ့လိုက်ဖို့မဟုတ်ဘူးကွာငါကမင်းတို့ကိုတားဖို့ရောက်လာခဲ့တာဓမြကောင်းဆောင်ဘမော်ကဟာပက်ပက်ကြီးတယ်ဗျာဒီတော့မှအနောက်ကဓမြတွေကလည်းဝိုင်းရီတော့တာရွာထဲမှာတော့လှုပ်ရှားတံတွေကြားရတယ်။အော်တံတက်တယ်လေးကြားရတယ်။ဓမြတွေရောက်နေတာကိုရိတ်စားမိကြတယ်ပုံမဲဗျာ။ဟေ့လူကြီးခမရယူးနေလေဖဲစမ်းဗျာ။ခမရတယောက်တည်းကကျုပ်တို့တားနိုင်မယ်ထင်လို့လား။ထင်တယ်ကွာ။မင်းတို့တဲကဘဲကောင်ရှေ့တက်ခဲ့မလဲ။ဥပဒါကြီးကကြောပေးထားတာဗျာ။ကျုပ်ထင်တာသူ့မျက်နာကိုအမြင်မခံဝင်လို့ထင်တယ်။သူ့အတံကလည်းခက်အောနဲ့ဝမ်းကောင်းတံကြီးဖြစ်နေတာ။အတံဖြတ်ပြောတယ်ထင်ပါရဲ့။ဘမုံကတော့သူ့ဓမြအုံးလေးယောက်ကိုမျက်ရည်ပြလိုက်တော့ဓမြတွေကဓာဆွဲပြီးပြည့်တက်ကြတယ်။လူတယောက်လောက်ကိုတနက်သုံးပြီးတော့မဖြည့်ရှင်းမဲတိုးတိုးတိတ်တိတ်ဖြည့်ရှင်းမဲပုံပေါ့ဗျာ။ဓမြလျောက်ကဓာကိုခုတ်ဖို့အသင့်ပြင်ပြီးပြေးလာတော့
ဥပဒါကြီးနဲ့ပြည်နယ်ဆိုင်ရာအကွာကိုရောက်တော့အကောင်လုံးမှောက်လျက်လေးကုန်နေပြဓမြတွေလည်းကြည့်နေကြတာပေါ့ဗျာသူတို့ကမတ်တရက်ပြီးဥပဒါကြီးစီကိုပြေးဝင်ပြန်ရောဒီတခါသူတို့ရံဝါကိုတယောက်ယောက်ကစောင့်တုံးလိုက်တယ်လို့မျိုးအနောက်ကိုလွင့်ထွက်သွားတယ်ဗျာဘာမော်ကဥပဒါကြီးကိုတစ်ချက်ကြည့်လိုက်ပြီးတော့သူခါကြကခြောက်လုံးပြူကိုဆွဲထုတ်လိုက်တယ်ခြောက်လုံးပြူပြောင်းရှည်ကြီးကအမေးစီတွေဝနေပြီးတော့ပြောင်းလဲနေရပဲဗျာကျွတ်တို့လည်းရောင်ပြီးနားကိုလက်နှစ်ဖက်နဲ့ပိတ်ထားလိုက်မိတယ်ဘာမော်ကတနက်မောင်းကိုဆွဲညှစ်လိုက်တယ်ဒါပေမဲ့တနက်ကကြည့်မထွက်ပါဘူးဗျာချက်ကနေအတန်တစ်ချက်ပဲမြည်တယ်ဒါနဲ့ဘာမော်ကသုံးလေးချက်ဆက်ပြစ်တယ်ဘေးတိုက်ကြည့်နေကျွတ်တို့ကဘာမော်ကင်ထားတဲ့ခြောက်လုံးပြူရဲ့မောင်းရိုက်တန်ကလေးကိုကြည်အင်ကိုတွတ်တွတ်ရိုက်တာကိုမြင်နေရတယ်၆ချက်စလုံးပြစ်လိုက်ပေမဲ့ကြီးကလုံးဝကိုမထွက်ဘူးဗျာအဖိုးကြီးခမရဘာလုပ်ထားလဲမင်းလိုတနက်ဆုံနဲ့ငါ့ကိုပြစ်လို့ရမယ်ထင်လို့လားကွာဘာမော်ကသူ့လူနှစ်ယောက်ကိုမျက်ရည်ပြလိုက်ပြန်တယ်သူ့လူနှစ်ယောက်ကရိုင်ဖယ်တနက်တယောက်တလက်စီကင်ထားတယ်မြေပြင်ပေါ်ကိုဒူးထောင်မှုဆိုးထိုင်ထိုင်ချလိုက်ပြီးဥပဒါကိုပြစ်ပြန်တယ်ကြီးမထွက်ဘူးဗျာဘာမော်ဒေါသထွက်လာပုံရတယ်အဖိုးကြီးကျွတ်တို့ကိုမနှောက်ယှက်နဲ့ခမရဘာလုပ်ချင်လဲရွှေလားငွေလားကျွတ်တို့တိုက်ပြီးခမရဝေးစုပေးမယ်ဟုတ်ပြီလားငါဘာမှမလုပ်ချင်ဘူးငါလိုချင်တာကတော့မင်းတို့တွေဒီရွာကထွက်သွားပြီ။နောက်ဘတော်မှပြန်မလာတာကိုလိုချင်တယ်ကွာ။ကျတို့ဒီတစ်ခါပဲဒီတစ်ခါပဲတိုက်ပြင်းပြန်မယ်။မတိုက်ရအောင်စိုးမကွာ။မင်းတို့ပြန်ကြတော့မပြိုင်ငါ့အဆိုးမစုံနဲ့နော်။ဥပဒါကြီးပြောပြီးခဏပဲကြားလိုက်တယ်။ဓမြတွေဆိုတာဓာတွေလှမ်းနေဦးပြစ်ချပြီးတော့လက်တပတ်နဲ့ကိုကိုလုံးကိုပြန်ကုတ်ကြတယ်ဗျာ။လက်တပတ်ကမီးထုတ်တွေကင်ထားတယ်မဟုတ်လား။နောက်တော့လက်တပတ်နဲ့ကုတ်တာအားမရလို့မီးထုတ်တွေပါပြစ်ချပြီးကုတ်ကြတယ်။ကုံစားကုံစားဖြစ်နေကြတယ်။အေးမှတ်ပြီလား။မင်းတို့အခုချိန်ပြန်ရင်မိသေးတယ်မပြန်တဲ့ကောင်ကတော့တတက်လုံးကုတ်ပြီးအနူဖြစ်သွားမယ်မက်ဥပဒါကြီးအတန်ကမန်ပြင်းလာတယ်ဗျာအတန်ကြီးကဟိနေရပဲဒါနဲ့ဓမြနောက်လိုက်တွေကကြောက်ပြီးထွက်ပြေးကြပါရောဗျာတချို့ဆိုရင်ပစိုးတွေပါကြွတ်ချခဲ့တယ်ပြင်းနေလဲကုတ်နေလိုက်ကြတာဗျာနောက်ဆုံးဘာမော်ရဲ့တပည့်လက်ရင်းတွေကိုပါကုတ်ရင်းနဲ့ထွက်ပြေးကုန်ကြတယ်ဒါပေမဲ့ထူးဆန်းတာကမကုတ်ပဲကြံခဲ့တာဘာမော်ပဲဗျာဘာမော်ကဥပဒါကြီးကိုအသေးချာကြည့်နေတယ်ငါထင်သားပဲဗမော်ရမင်းမာဆေးကောင်းကောင်းရှိရထင်နေကွာရွာတော်ရှင်ကိုတော့မင်းကနှင်ထုတ်ထားနိုင်တယ်မဟုတ်လားဗမော်ကမြေပေါ်ဒူးထောက်ထိုင်ချလိုက်ပြီးတော့ဥပဒါကြီးအနားကိုတိုးသွားတယ်ဗျအရန်တော့အရှိတိုးလို့မရဘူးသူ့ရှေ့မှာမမြင်နိုင်တဲ့တံတားကြီးတစ်ခုခန့်နေတယ်လို့ပေါ့ဗျာနောက်တော့ဥပဒါကြီးကိုလက်အုပ်ချီတယ်ဆရာကြီးခင်ဗျာဆရာကြီးကိုကျွန်တော်မှားတာရှင်ဝင်းချတောင်းပန်ပါတယ်ဆရာကြီးစီကတနက်ကြီးမထွက်တဲ့အစီရင်လိုချင်ပါတယ်ကျွန်တော်ရောင်းချပါကျွန်တော်ထိုက်ထိုက်တန်တန်ကတော့ပါမယ်ဆရာကြီးမင်းလိုကောင်ကငါကပေးမယ်များထင်နေသလားကွာဒီအစီရင်ပေးလိုက်ရင်မင်းအရင်ကထက်လူပိုတတ်မယ်မတိန်ပိုကြက်မယ်ပိုဓမြတိုက်မယ်မဟုတ်လားငါမရောက်မှုဟိတ်ကောင်မင်းသွားတော့ဘာမော်ကမပြန်သေးပဲပေးကက်ကက်လုပ်နေပြန်တယ်ဒီတကဥပဒါကြီးကဟေးဒီကောင်ကသူ့ချက်တော့သူမတုံးကျင်မှုတယ်ကွာမင်းတို့ပြန်ပို့ပေးလိုက်ကြစမ်းအဲ့ဒါလို့အမိတ်ပေးလိုက်တာနဲ့ဘာမော်ကိုတစုံတယောက်ကဆွဲတယ်လို့ဖြစ်ပြီးတော့နောက်ပြန်ကြည့်တရွတ်တရွတ်နဲ့ပါသွားလိုက်တာဗျာတော်တော်လန့်လန့်ကိုရောက်တော့မှဘာမော်ချော်လဲကြသွားတယ်ခမကြီးခမကြီးကိုကြုတ်ဒီတိုင်းမထားဘူးကြော့ကိုသိရင်ခမကိုအရှင်းထားမှာမဟုတ်ဘူးဥပဒါကြီးကဘာမှမပြောတော့ပဲတစ်ဖက်ကိုလှည့်လိုက်တော့တယ်နောက်တော့ဘာမော်ကိုတက်တာပြလိုက်သေးတယ်ဘာမော်နဲ့ဥပဒါနီယာကအတော်လှမ်းနေလေနောက်ပြီးတော့မီးတုပ်တွေအားလည်းမြေပေါ်ကျပြီးတေကုံပြီးဆိုတော့မှောင်နေတာပေါ့ဗျာဒီချိန်မှာပဲရွာထဲကညာတန်တွေထွက်လာတယ်ဗျာဥပဒါကြီးကလည်းရွာထဲကိုပြန်ပြေးတော့တာပေါ့ဗျာကျွတ်တို့ညီကောင်ကတော့ခြုံထဲကနေထွက်လိုက်တာပေါ့အဖေနဲ့ရွာသားတွေဒုတ်တွေဓာတ်တွေကင်ပြီးတော့ထွက်လာကြပါရောထွက်ပြေးသွားတဲ့ဓမြတွေရဲ့လက်နက်တွေနဲ့ဖက်နက်တွေပစိုးတွေကိုတော့သိမ်းမိကြတယ်ဘယ်မလဲဒီကောင်လေကျုပ်လည်းဘာပြောမှမသိဘူးဖြစ်နေတယ်ကျုပ်ညီကတားတို့လူပြိုလှည့်ရင်ဓမြအုံနဲ့တွေ့လို့ခြုံနဲ့ဝင်ပုန်းနေလိုက်တာပါရွာသားတွေကဓမြတွေကိုချိန်ပေါင်းနေရပေါ့ကျုပ်ဖြစ်ရည်ချင်းလို့မဆုံးဘူးခနက်ကမီးရောင်တွေတွေ့ရတဲ့ကထွက်လာကြပါတော့လားကျုပ်ပါဇက်ကလည်းသိမ်းမဖွာပါဘူးအဖေကတော့ဥပဒါကြီးဓမြတွေကိုတားလိုက်တဲ့အကြောင်းပြောလိုက်တယ်အဖေကတိပေးပြီတဲ့ဘသူရှိမလဲဗျာအငဲကောင်ပြောတာပေါ့နောက်၃ရက်လောက်နေတော့တောင်ညူရွာကိုရဲတွေဝင်ဖမ်းတော့ဗမော်ကိုမိသွားတယ်ဗျာတောင်ညူရွာကလူတွေကအဲ့ဒီလူကိုဗမော်မန်းတော့မသိပါဘူးဗျာဗမော်ကမိမာတွေဘာတွေနဲ့နေရဗျာအိမ်ထဲရှာကြည့်တော့မှဖွက်ထားတဲ့ရွှေတွေကိုတွေ့တာအဲ့ဒီရွှေတွေကအရင်လားကသူတို့အဖွဲတိုက်ထားတဲ့အိမ်တိုင်းကလက်ဝက်လက်စားတွေပေါ့ဗျာဓမြတွေ၃ရက်လောက်တော့ခံရခက်နေမှာကွာနောက်ရက်တော့ဥပဒါကြီးကကျုပ်တို့ပြောတယ်ကျုပ်တို့လည်းအမှတ်တမဲ့ပဲပေါ့ဗျာဒါပေမဲ့ဆေးဆရာကြီးကတော့အလုံးရှုပ်တယ်ဗျာကျုပ်တို့မိကြီးတော့ရွာထဲကလူနာ၃ယောက်ရားနာတွေပေါက်ပြီးတော့ကုတ်နေကြရတဲ့ဗျာဒီတော့မှဒီဓမြမှုကအတွင်းလူပါတယ်ဆိုတာကျုပ်တို့သိသွားရတာပဲရွာကလူခံပါတယ်ဆိုတာသိကြပေါ့ဥပဒါကြီးလုပ်တယ်ဆိုတာသိမှာပဲဒီကောင်တွေကဓမြနောက်လိုက်တွေပါကွာမျက်နာကိုအုပ်ထားတဲ့ချိန်ပဲတတ်တည်ရှိတာပါကွာ
ချမ်းတဲ့ချိန်ဆိုရင်ငါ့ကိုစစ်စစ်တောင်ကြည့်ရတဲ့ကောင်နဲ့မဟုတ်ဘူးဒီလိုနဲ့ကြောက်တို့ရွာဓမြမှုကပြီးသွားတယ်ပေါ့ဗျာကျုံနဲ့လူနေနေကလွှဲရင်တော့ဘာရီဖြစ်သွားတယ်ဆိုတာသိမသိကြဘူးနောက်တော့ဘမော်ကတကြုံကြသွားတယ်ပြောတာဗျသူအခုချိန်ထိပြန်မတွေ့ရတာပါဘူးဒါပေမဲ့ဘမော်ရဲ့ကိုကတောင်ညရွာကအောင်လန်းဆရာကြီးရဲ့ဗျအောင်လန်းပါတော်လို့ခေါ်တယ်ဘမော်အတွက်စောင့်နေအင်းတွေအောင်လန်းအတိုက်တွေသူကလှုပ်ပေးနေကြဆိုပဲဗျဒါကြောင့်ဥပဒါလောက်တော့တခြားတမျှတွေရားရံနေပေမဲ့သူကဘာမှမဖြစ်ဘူးမဟုတ်လားဗျကဲဒီနေ့တော့တော်လာပြီနောက်ရက်ကျရင်တော့အဲ့ဒီအောင်လန်းပါတော်ကဥပဒါကြီးကိုရန်ညှိုးဖွဲ့တဲ့အကြောင်းထပ်ပြောပြအောင်မယ်ဗျာဆက်လက်ပြီးတော့ဆုံးထေကြီးဥပဒါနဲ့ဖုတ်ကောင်နေနေတဲ့အိမ်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဖုတ်ကောင်ဆိုတာတော့ကျုပ်တို့တွေအားလုံးနဲ့တိတ်မစိမ့်ကြအောင်ဖြစ်မှာပါဗျာဖုတ်ကောင်ဇလန်းတွေအားလုံးလိုကြားဖို့နားဝတော့ရှိကြမယ်မဟုတ်လားကျုပ်လည်းဖုတ်ကောင်အကြောင်းနဲ့လူကြီးသူမတွေပြောတာတွေကြားဖို့ပါတယ်ဗျဒါပေမဲ့ကျုပ်ဘဝမှာတခါတော့ဖုတ်ကောင်နေနဲ့ပတ်ပင်တူးရဲ့သေးတာဗျဥပဒါကြီးရှိနေလို့တာပေါ့ဗျာမဟုတ်ရင်ကျုပ်ကိုဖုတ်ကောင်စားလို့တင်းနေလောက်ပြီဗျကျုပ်ဘီဘက်ကတော်တဲ့ဘာကြီးတယောက်ရှိရဲ့ဗျသူ့နာမည်ကဘာကြီးတုံးလို့ခေါ်တယ်နာမည်နဲ့လိုက်အောင်ရုပ်ကမြေတုံးတုံးမုံမုံနီးတက်တယ်ဗျရှေးလူကြီးတွေနာမည်မှဲ့တာကလည်းအဆမ်းမဟုတ်လားဗျဒီလိုတုံးတုံးမုံမုံနေတဲ့သူကြတော့မောင်တုံးလို့နာမည်ပေးလိုက်တာပဲဗျပြောလက်စားနဲ့ကျုပ်တို့ရွာဘက်ကနာမည်ပေးဆန်းတာလေးပြောပြခြင်းနဲ့ခင်ဗျားတို့စီမှာတော့မသိဘူးကျုပ်တို့ရွာမှာတော့ကိုခွေးတို့မဝမတို့ဆိုပြီးနာမည်တွေပေးတက်တယ်ဗျကျုပ်ဘီတို့နဲ့တဒန်းနဲ့လူကြီးတွေပေါ့ဗျနာမည်ပြောင်းပေးတာမဟုတ်ဘူးနော်မပုံတဲ့နမေမာကိုကကိုခွေးလို့ပေးထားတာဗျကျွတ်တို့မှာတော့ကို့ကိုခွေးလို့ခေါ်ရင်တော့မှရှက်လိုက်တာပြောမနေနဲ့မပုံတင်တဲ့ကို့ခွေးနမေဆိုရင်ဘလောက်ရှက်မလဲဗျနော်ဘာကြီးတောင်ကအမြင့်မြတ်မောင်ကျုပ်ပြီးနေတတ်တယ်လူကပုပ်ပုခင်းတွတ်တို့အသားမင်းမင်းနဲ့ကတုံးပြောင်ပြောင်ကြီးတုံးထားပြီးတပတ်ကြီးနဲ့သူ့ကတုံးကိုပတ်ထားလေရှိတယ်ဒါပေမဲ့ဘာကြီးတောင်ကအကြည့်သာဆိုတာပါစိတ်ရင်းတော့အင်မတန်ကောင်းတဲ့လူကြီးဗျကျွတ်တို့လည်းတိတ်ချစ်ရှာတယ်သူတို့လာပြီးဆိုရင်ကျွတ်တို့ကြိုက်ဈေးထက်ညက်တွေအုံထက်ညက်တွေနောက်ပြီးတော့မြေပဲပြစ်တို့နှံ့ယူတို့အမြဲပါလာတတ်တယ်။ဒီတော့ကျုပ်တို့ကလေးကလေးကတိတ်ချစ်ခဲ့ရတဲ့ဘာကြီးပေါ့ဗျာ။ကြီးလာတော့လေဘာကြီးတုံနဲ့ကျုပ်နဲ့အတွဲညီပြန်ရောဗျာ။ဘာလို့လဲဆိုတော့ကျုပ်ကလည်းစာပေဝါဒနာအိုးဘာကြီးတုံကလည်းစာပေဝါဒနာအိုးကိုဗျာ။ကျုပ်တို့များဘာကြီးတုံတို့ရွာကိုသွားလေရင်သူ့အိမ်မှာစောင်းတွေပုံထားတာမနေဘူးဗျာ။စာပေတော့တော်တော်ဝါဒနာပါတဲ့လူကြီးဗျာ။စောင်းတွေကိုငှားမဖက်ဘူး။ဝယ်ဖက်ပြီးတင်ထားတာဗျာ။ကျုပ်ကလည်းစာဖက်တော့ဝါဒနာပါတယ်။ကျုပ်တို့တုံးကတော့တက္ကသိုလ်ဖုံးနိုင်လို့မင်းဆွေတို့တော်ရာဆွေတို့ဆိုတာနာမည်ကြီးပေါ့ကျုပ်လည်းအရန်ကြိုက်ခဲ့ရတဲ့စိတ်ရည်ပေါ့ဗျာသူတို့ရေးတဲ့စာအုပ်တွေကိုကျုပ်ဖတ်ပြီးဘာကြီးတုံနဲ့အမည်စာချောင်းပေချောင်းဆွေးနွေးတယ်ဘာကြီးတုံကစာဖတ်များသူပေးပြီးကျုပ်တခုခုမေးလိုက်တိုင်းသူကအကုန်ဆွေးနွေးနိုင်တယ်ဗျာအားရနဲ့စေးပြက်လိုက်ကြီးခဲပြီးတော့စာအုပ်ဖတ်နေတက်တာပဲဘာကြီးတုံကအသက်80ကျော်ဆိုပေမဲ့မျက်လုံးကတော့ကောင်းသေးတယ်ဗျညံ့မှန်မလို့ဘူးဒါပေမဲ့သူကစာဖတ်ရင်တော့အလင်းအောင်ကောင်းကောင်းရတဲ့နေရာမှာဖတ်တတ်တယ်ဗျာဘာကြီးတုံတို့ကကျုပ်တို့အိမ်ကိုနှစ်နှစ်တစ်ခါသုံးနှစ်တစ်ခါလောက်တော့လာတတ်တယ်။လာရင်လည်းတလကိုတည်းနေပြီးမှပြန်လာဗျ။အိမ်ရဲ့စီးပွားရေးကိုတော့သားသမီးတွေကဦးစီးလောက်ကင်နေပြီလေ။သူ့ကိုသူ့သားသမီးတွေကအလုံးမလုံးခိုင်းတော့ဘူး။သူတို့လာရတာကလည်းအကြောင်းရှိတယ်။ဘာကြီးတုံတို့ကအညာဆိုပေမဲ့မြေလက်ခေါ်ရမှာပေါ့လေ။ထန်းလုပ်ငန်းတို့ချိတဲ့လုပ်ငန်းတို့ထွန်းကားရဗျ။ဒါနဲ့သူနဲ့သူ့သမီးအကြီးဆုံးမငယ်လေးကကျုပ်တို့ရွာကိုသူတို့ဒေသထွက်ကုန်တွေတဲပြီးတော့လာကြတာပေါ့ဗျ။ဒီရောက်ရင်ရွာထဲမှာသူတို့တည်လာတဲ့စောင်းတို့ခြေနှောင်းတို့နောက်ပြီးတော့ထညက်တို့စရာတွေကိုရောင်းချပြီးတော့အိမ်မအေးလူလူတဲခိုကြတယ်လေဗျာတလားလောက်နေတော့ပြန်သွားကြတာပဲခဲ့မတန်းရင်ငါတို့လာတဲ့ဟာအိမ်ရှိမအော်တန်ကြားလို့ကြုတ်ကြည့်လိုက်တော့ဘာကြီးတုံတို့ဖြစ်နေတယ်ဘာကြီးတုံကလွယ်အိတ်အဟောင်းတစ်ခုကိုလွှဲထားပြီးတော့လက်ထဲမှာလည်းစောင်းတွေကျိုးနေစီးပြီးတော့ကင်ထားသေးတယ်မငငယ်ကတော့ခေါင်းပေါ်မှာစာရဲထုတ်ကြည့်ထန်လာတယ်သူသမီးငယ်မတ်ကြွေကတော့လက်နှစ်ဖက်မှာဆွဲချမ်းတောင်းနေလက်ဆွဲအိတ်တွေဆောင်အောင်ဆွဲလို့ဗျာ။ဘာကြီးတုံကိုမြင်လိုက်တော့ကြုတ်လေးပြောသွားတာပေါ့။ဒါနဲ့သူ့လက်ထဲမှာစောင်းထုတ်ကြည့်ပြီးဆွဲလိုက်တယ်လေ။ဘာကြီးတုံတို့ပါလား။လာပါ။ခြံထဲဝင်ခဲ့လေဗျာ။ခြံတကားလေးဖွင့်ထားရည်သားနဲ့။အဖေကအိမ်ထဲကနေလှမ်းអော်တယ်ဗျာ။ဒါနဲ့ဘာကြီးတုံတို့ခြံထဲကိုဝင်ခဲ့ကြတယ်ပေါ့ဗျာ။တဲဒီကောင်လေးကစားပေးယူလို့မပြောရအောင်။နင်းဘာကြီးစီကစောင်းကိုပြေးတည်တာပဲ။ငါ့မှာထုတ်ပိုးတွေနဲ့ငါ့ကိုလည်းကူသေးပါအောင်လေ။မငယ်တို့ကအင်းရှိကွက်ပြက်မှာထိုင်လိုက်ကြတယ်။ကျုပ်ကတော့ဘာကြီးတုံရဲ့စောင်းထုတ်ကြီးကိုဖြီးတော့တာပေါ့ဗျာ။ဒါကတော့ဒါဆိုရင်ဒါတော့ရွှေဦးတောင်းစောင်းတွေရတော့ကျုပ်လည်းပြောတာပေါ့။နောက်တော့ဖီတို့အမေတို့ရှောက်လာပြီးဘာကြီးတုံကိုနှုတ်ဆက်ကြတယ်။တကုတ်ထူးကြတာကဘာကြီးတုံရဲ့လေဘင်းကစောင်းနေပြီးတော့လေကုတ်မှလည်းအယူကြီးကငေါထွက်နေရဲ့ဗျာ။ဘာကြီးကြီးရတာနေလို့တိတ်မကောင်းတယ်လို့ပဲ။ဘာဖြစ်လို့လဲ။အေးကွာ။အတက်ကြီးပြီဆိုတော့လည်းအယူကြောတွေဖောက်လာတာပေါ့။ဒါဖြစ်ရင်ကျုပ်တို့ရွာကဆေးဆရာကြီးနဲ့ပြကြည့်ပါလား။အဖေကဝင်ပြောတယ်လေ။ဘာကြီးတုံကခေါင်းခါလိုက်ပြီးနေပါစေကွာဈေးဆရာတွေနဲ့လည်းမကူတော့ပါဘူးကွာငါယောဂါငါသိပါတယ်ဘ
ဘာမှမဖြစ်ပါဘူး။အမေကလည်းမိဖို့ရဲကနေပြေးထွက်လာပြီ။ဟဲ၊မငယ်တို့များဝလာလိုက်တာ။ဟုတ်တယ်ရီးတန်ရီ။အခုတလောစားလို့တောက်လို့ကောင်းချက်ပဲတော့။မငယ်ကဘာကြီးတောင်ရဲ့တမီးအကြီးဆုံးဗျာ။အသက်40ကျော်50နာကတ်နေပြီမဲ့။အပြိုကြီးလုံနေတာပေါ့ဗျာ။လူကတော့ဝဝဖိုက်ဖိုက်နဲ့ဖင်ကောက်ကောက်ကြီးဗျာ။သူ့ဖင်လုံးကြီးတွေကတလုံးတလုံးရေအိုးလုံးကြီးတွေကျနေရပဲဗျာ။လမ်းရှောင်ရင်တလုံးကနှိပ်လိုက်တလုံးကမြင့်လိုက်နဲ့။ခမည်းတော်မျက်လုံးထဲမြင်အောင်ပြောရရင်ရုပ်ရှင်တွေကမင်းသမီးချူချူတင်းနေတူတယ်ပေါ့ဗျာ။ဘာကြီးတောင်ရဲ့သမီးလက်ကတော့မရင်သေးကြ။သူကတော့ကိုပြုံးချိုလို့ခေါ်တဲ့လူနဲ့အိမ်နောက်ကြတယ်။ကိုပြုံးချိုကဘာကြီးတောင်ပိုင်းတဲ့လဲတွေကိုဦးစီးလောက်ကင်နေရပေါ့ဗျာ။အငယ်ဆုံးသမီးကတော့မကြွယ်သေးဗျ။ကျို့တို့ထက်3-4နှစ်လောက်တော့ကြီးတာပေါ့။သူကတော့အပြူပါပဲ။အိမ်မှာရက်ကန်းထောင်ထားပြီးရက်ကန်းတွေလှုပ်တယ်ပေါ့ဗျာ။ဒါဆိုထုံးစံတိုင်းဘာကြီးကဖျားကန်းရှိအိမ်မငယ်နဲ့မကြွယ်ကအောက်ထပ်မှာအိပ်ပေါ့။ဘာကြီးတောင်ကခေါင်းခါပြန်နေဗျာ။ငါအပေါ်ထက်မတက်ချင်ဘူးကွာငါလည်းအောက်ထက်မှာပဲနေမယ်ငါခြေထောက်တွေကတိတ်မကောင်းတော့ကွာဒါနဲ့ကျုပ်တို့လည်းအောက်ထက်ကကျုံညမအခန်းကိုရှင်းပေးပြီးတော့ဘာကြီးတုံနဲ့မငယ်တို့ညီမတို့နေရာပြင်ပေးလိုက်ရတာပေါ့ဗျာဘာကြီးတုံကြည့်ရတာလမ်းရှောင်ရင်အရင်လိုမတက်တော့ဗျနေတုံနေတုံနဲ့ဖြစ်နေတာပေါ့ဗျာညနေရောက်တော့ရေမချိုးခိုင်းတော့ဘာကြီးတုံကရေမချိုးချင်ဘူးတယ်ဗျအင်းလေအတက်ကြီးရောလဲရေကိုရှောင်တာအကောင်းဆုံးမဟုတ်လားဒါနဲ့ညစာစားတော့လဲဘာကြီးတုံကထမင်းသိပ်မစားနိုင်ဘူးကျတော့အတူတူစားတာဆိုတော့ဘာကြီးတုံကထမင်း3လုံးလောက်စားပြီးဘိုင်းဝါပြီးဆိုပြီးထထွက်သွားရပြာမငယ်ကတော့စားချက်ပဲဗျာစားတာမှကျွေရည်တုပ်ဇလုံးကြီးတဲ့ကိုထမင်းနှလုံးချက်လောက်ထည့်ပြီးစားတာဗျာကျတော့ဆိုတာကလည်းအမျိုးဆိုတော့အားရပါရစားပါစေဆိုပြီးဟင်းတွေခက်ခက်ထည့်ပြီးတာပေါ့ဗျာထမင်းတလုံးတလုံးကိုနေတာကြီးမဟုတ်ဘူးမငယ်စားတာကြီးပြီးကျတော့ဆိုအားရနေတာပေါ့အင်းရှင်းဆိုတော့လည်းဧည့်သည်တွေအားရပါရစားတာမြင်တော့ပျော်တာပေါ့ဗျာမကျွေရတော့ပုံမှန်ပါပဲတော်သူဆိုတော့ထမင်းတော်စားနိုင်တယ်ဗျမငယ်ညီလဲစားလိုက်တာအေးဒါကြောင့်မို့လဲဒီလိုခနာကိုကြီးဖြစ်နေရနေမှာအမေကမှတ်ချက်ချတယ်ဗျမငယ်ကတော့ဘာမှမပြောပါဘူးထမင်းတွေကိုကြီးပါဇက်ထဲထိုးထိုးသွင်းနေတော့တာဒီလိုနဲ့ညရောက်တော့ဘာကြီးတုံနဲ့ကျွန်တော်နဲ့အင်းရှိကကုတ်ပြက်ကိုထတ်ခဲ့တယ်ဘာကြီးတုံကစားပြီးတမဆိုတော့ကျုံနဲ့စားချောင်းပေချောင်းနေပြောကြတာပေါ့ဗျာဒါပေမဲ့ဒီတခါတော့ဘာကြီးတုံကကျုံပြောတဲ့လောက်ကိုမစိမ့်နိုင်ဘူးဗျငုံငုံငိုင်းငိုင်းနဲ့ဖြစ်နေတာပေါ့ဗျာကျုပ်လည်းဘာကြီးတုံကိုထူးဆန်းနေမိတာပေါ့အရင်ကဆိုဘာပြောပြောသူကကြီးဆွေးနွေးနိုင်ပေမဲ့အခုကတော့ကျုပ်ပြောသမျှအဲမလို့အဲမလို့ဖြစ်နေတာငါတူကြီးရေငါချက်တော့တွေညောင်းနေလို့နှိပ်ပေးစမ်းမှာကွာဘာကြီးတုံတို့ကကားလန်းပေါက်တဲ့တမ်းမြင့်ရွာမှာဆင်းပြီးတော့ကျုပ်တို့ရွာကိုလမ်းလျှောက်လာရတာဆိုတော့အတက်ကြီးပြီဆိုတော့ညောင်းပြီပေါ့ဗျာဘာကြီးတုံကသူ့ချက်တော့ကိုကုတ်ပြက်ပေါ်တင်ပေးတယ်ကျုပ်လည်းဘာကြီးတုံရဲ့ခြေတလုံးနဲ့ပေါက်နေကိုနှိပ်နေပေးရတာပေါ့ဗျာဘာကြီးတုံကဘာပြောနေထင်တယ်လဲမင်းကလေးတွေကြောင်းပြောတော့တာယောက်ျားသားနှစ်ယောက်ထဲပြောတာဆိုတော့မိုင်းမိုင်းရိုင်းရိုင်းတွေပါတာပေါ့ဗျာကျုပ်လဲစကနားထောင်နေသေးတယ်နောက်တော့မှအသက်80ဆိုပေမဲ့ဖယားတရားကြောင်းမပြောဘဲမိမတွေကြောင်းပြောနေတော့ကျုပ်လဲနားထောင်ရခက်နေတာပေါ့ဗျာဗာကြီးတုံမှအဲ့ဒီစိတ်တွေရှိနေသေးတယ်ဆိုပြီးအန်လဲအန်ဩနေတာပေါ့ဗျာနှိပ်ပရင်15မိနစ်လောက်ကြာတော့ကျုပ်တကူလုံးပူလာတယ်ဗျနှစ်ဖူးမှလည်းချွေးစိတွေထွက်လာတယ်ပူရာကရာသီဥတုပူလာလို့မဟုတ်ပဲအသားအရည်တွေကိုရင်းကနေပူပြီးအိုက်လာတာဗျာနှိပ်ပင်းနဲ့နိုင်ဝက်လောက်ကြတော့ကျုပ်ဆက်မနှိမ့်နိုင်တော့ဘူးတော်ပြီဘာကြီးတုံရကျုပ်ပြောလိုက်တော့ဘာကြီးတုံကခေါင်းငိမ့်လိုက်တယ်ကျုပ်တကူလုံးနဲ့ချွေးတွေရွှဲနေတာပေါ့ဗျာရာသီဥတုကစောင်းနှင်းကြည့်ဗျာကျုပ်တို့ဘက်ကအညာဆိုပေမဲ့စောင်းဆိုတော့အတော်အေးတာမဟုတ်လားအခုတော့ည9နာရီလောက်ကြီးကျုပ်တယောက်ချွေးတွေပြန်နေလိုက်တာကြာအင်းကိုသွားဖို့ထလိုက်တော့ကျုပ်ခေါင်းကရေခနဲ့မူးတက်လာတယ်ဒါနဲ့အိမ်တိုင်းတတိုင်းကိုအသာကလေးကင်ပြီးခဏနားလိုက်ရသေးတယ်။အိမ်အောက်ထပ်ကိုဝင်လိုက်တော့မငယ်ကအိတ်နေရတခေါခေါနဲ့ဗျာ။အမေကတော့မအိတ်သေးဘူးဗျ။မကြွယ်နဲ့ထိုင်ပြီးစကားတွေပြောနေတယ်။တကူလုံးပူလိုက်တာမေယာ။ကျုပ်ရေချိုးလိုက်အောင်မေ။ဟဲ့တိနာကောင်လေး။နင်ယောဂါမရှာနဲ့။စောင်းနှင်းကြီးကိုညနေမှရေချိုးတော့နင်သေးသွားမှာပေါ့။နင်ကဘာလို့ပူတာရော။ကျုပ်ဘာကြီးတောင်ကိုသွားနှိပ်ပေးလိုက်တာဗျာ။အော်အေးအဲ့ဒါအပူကူးတာဖြစ်မေ။သူ့ကိုနှိပ်ပေးလိုက်တော့သူ့စီရအပူတွေနင်ကိုကူးတာနေမှာ။တော်တော်ခြေလက်ဈေးလိုက်အမေပြောလို့ခြေရလက်တွေဈေးလိုက်ပေမဲ့ပူရန်ကပြောင်းမသွားဘူးဗျကျုံလဲအိမ်မော်တက်ပြီးတော့ခြံအောင်တဲကိုဝင်းအိတ်လိုက်တာပေါ့ညတကောင်ရောက်တော့မှအပူတွေပြောက်သွားတယ်ဒီတော့မှချမ်းတက်လာတာနဲ့ကျုံလဲဆောင်ကိုဆဲချုံလိုက်တယ်ဒီချိန်မှာကျုံတို့အိမ်နောက်ဖေးကကြက်တန်းကနေကြက်တွေထပြီးအော်တန်ကိုကြားလိုက်ရတယ်ကျုံတို့ရွာကအိမ်တွေမှာကြက်တွေမွေးထားတတ်တယ်ဗျမွေးထားတာကတော့အိမ်စားပုံပေါ့ဗျကြက်တွေကဗမာကြက်တွေဆိုတော့မိုးကျုပ်လာပြီဆိုရင်တပင်ခန့်နေနေဒါမှမဟုတ်တန်းတစ်ခုပေါ်တက်ပြီးတော့အိတ်ကြတယ်ဗျကျတော့အိမ်နောက်ဖေးမှာထင်းတွေထားတဲ့အဖီကလေးတစ်ခုရှိတယ်။အဲ့ဒီအဖီကလေးထဲမှာတန်းကလေးတန်းထိုးထားတော့အဲ့ဒီအပေါ်မှာချက်တွေအိတ်ကြတာပေါ့ဗျာ
အိမ်မှာတော့အဲ့ဒီနေရာကိုစက်တန်းလို့ခေါ်တယ်။စက်တွေတဝုန်းဝုန်းနဲ့ပြန်နေတဲ့အတန်ကိုလည်းကြားရတယ်ဗျ။ကျုပ်ကတော့ခွေးဖြစ်ဖြစ်ကြောင်ဖြစ်ဖြစ်စက်တွေစီရောက်သွားတယ်လို့ပဲထင်တယ်။နောက်မကြပါဘူးစက်တွေအော်တန်ကငြိမ့်သက်သွားတယ်။ကျုပ်လည်းအိတ်ချန်လာနဲ့စောင့်ချုံပြီးတော့ကွေးလိုက်တော့တာပဲပြော။အိတ်ကောင်းကောင်းနဲ့အိတ်လိုက်တာမနဲ့အတော်နေမြင်မှကျုပ်နူးတယ်ဗျ။အဲ့ဒီနေ့ကလေတဲ့မသွားဆိုတော့ကျုပ်ကဘယ်သူမှလည်းမနှိုးကြဘူးလေ။အိမ်အောက်ကိုဆင်းလိုက်တော့အမေကမိဖို့ထဲမှာနေလေစားချက်နေတယ်။ဘာကြီးတုံးလည်းမရှိတော့ဘူး။မငယ်တို့ညီမတော့ရွာတိုင်းထွက်သွားတယ်ပြောတယ်။အမေဘာကြီးတုံဖဲသွားလဲဗျ။နင်းဘာကြီးတုံအိမ်နောက်ဖေးကဝယုံရိပ်မှာသွားထိုင်နေရလေ။ကျုပ်လည်းထူးဆန်းသွားတာပေါ့ဗျာ။ဝယုံရိပ်ဆိုတာကျုပ်တို့အိမ်သားနဲ့အိမ်နောက်ဖေးရေမြောင်းကြီးရဲ့အနားမှာရှိတာမဟုတ်လားဗျာ။အဲ့ဒီနေရာကအရန်ချီစော်တေးစော်နန်းတဲ့နေရာလေ။ဒါနဲ့အလက်ကနင်ညကဘာရီအတန်ကြားသေးလဲ။ကျုပ်ပြန်စင်းစားလိုက်တော့ကျက်တွေထအော်တယ်လေ။ညကတကောင်လောက်ရှိပြီထင်တယ်။အေးဟဲ့ဒီမနေ့ကျက်နှစ်ကောင်ပျောက်နေတယ်။ကျုပ်လည်းမိဖို့ကြောင့်လည်းကစားအိုးတွေကစားလက်တစုံနှိုက်လိုက်ပြီးတော့တွားကိုပုတ်နေလိုက်တယ်။ကျွတ်တို့စီမှာအဲ့ဒီတော့ကတွားတိုက်စေးတို့သပုတ်တန်တို့မတုံးကြအောင်ဗျ။မိုးလင်းတာနဲ့စားနေပဲတိုက်ကြရတာမဟုတ်လား။အမေရလေးဗျ။အမေကြက်တွေထွက်ပြေးသွားတာနေမှာပေါ့။မဟုတ်ဘူးဟဲ့။ကြက်တွေကရုံးရင်းစံကဖြစ်ခဲ့တယ်ထင်တယ်။အမွှေးတွေကိုပြန့်ကျဲနေရပဲ။ခွေးများဆွဲသလားမသိပါဘူး။ကျုပ်ကရေတစ်ခွက်ခန့်လိုက်ပြီးပတ်လုံချင်းကထွေးလိုက်တယ်ဗျ။ဟုတ်မယ်မေ။ညကကြက်တွေအလန့်တကြားဖြစ်နေပုံပဲ။ရွာတွေကခွေးလေခွေးလွန်တွေလက်ချက်နေမှာပေါ့ဗျာရွာတွေကခွေးတွေကခွေးအားအငက်တွေဆိုပေမဲ့အိမ်ထဲခြံထဲဝင်ဆွဲလေးမရှိဘူးဒါပေမဲ့လည်းခွေးဆိုတာပုံသေးပြောလို့မရအောင်မဟုတ်လားဗျာကျုံမျက်နှာတက်ပြီးတော့ဘာကြီးတော်အနာကိုတွားလိုက်တယ်အိမ်သားနားဆိုတော့ချီနှန်းကလည်းနန်းတယ်လို့အိမ်သားနောက်ဘက်ကွင်းဆန်နားမှာကျုပ်တို့တွေယူနေကြဆိုတော့ပုံမုံအနံ့တွေရလေလေးတိုင်တိုင်းတင်းနေတာပေါ့ဗျာကျုပ်လည်းနှာခေါင်းပိတ်လိုက်တယ်ဘာကြီးတော်ရဲ့ဒီနားမှာတော်တော်နန်းနာကိုဘာကြီးတော်မလို့လာထိုင်နေတယ်ပါကြီးတုံကဝါပလက်ကလက်ထိုင်လေးပေါ်မှာအေးအေးဆေးဆေးထိုင်နေတယ်ဗျ။နောက်ပြီးတော့ခြေထောက်ကလေးကိုနှံ့နေသေးတယ်။ဒါနဲ့ပါကြီးတုံကိုပြောရအောင်မယ်။စားဆောင်မှာချွတ်တို့ရွာကဦးစင်းချောင်းပါလာတယ်ဗျ။ပါကြီးတုံပြင်ဖက်ကြည့်ပေါ့။ရပါရဲကွာမလုပ်ပါနဲ့။လှုပ်ဆန်းမှာပါကြီးတုံရဲ့ပြီးတော့ချွတ်တို့ရွာကအလူပွဲချောင်းလေးပါသေးတယ်။ကျုပ်လည်းမြတ်မင်္ဂလာစားဆောင်ကလေးကိုပြေးယူလိုက်တယ်။စားဆောင်ကလေးကိုယူပြီးတော့ချွတ်တို့ရွာချောင်းဆရာတော်ပုံရဲ့ချွတ်တို့ရွာမှာ9ရက်9လကျင်းပါတယ်ရှင်ပြူပွဲအကြောင်းရဲ့ဓာတ်ပုံတွေနဲ့ပါတယ်မဟုတ်လားအဲ့ဒီစားဆောင်ကလေးကိုဘာကြီးတုံကိုလှမ်းပြလိုက်တာပေါ့ဗျာဘာကြီးတုံကမယူချင်းယူချင်းနဲ့စားဆောင်ကလေးကိုလှမ်းယူတယ်နောက်ပြီးတော့ဘာလုပ်တယ်ထင်တယ်လဲစားဆောင်ကိုစောက်ထိုးကြည့်ကြည့်နေရဗျာကျုပ်ပေးလိုက်တာစားဆောင်နောက်ကျောဖုံးကြီးဗျာစားဆောင်နောက်ကျောဖုံးမှာဗမာစည်းကြော်ညာလိုစာရီရေးထားတဲ့ကြော်ညာတွေပါတယ်လေအဲ့ဒီကြော်ညာကိုစောက်ထိုးကြီးဖတ်နေတာကျုပ်ပြေအံ့ဩသွားတာပေါ့ဘာကြီးတုံဖတ်နေရပြောင်းပြန်ကြည့်လေဘာကြီးတုံကစာအုပ်ကိုအတက်ပြောင်းလှုပ်လိုက်ပြီးတော့စာရွက်တွေကိုဟိုလန်တီလန်လုံနေရလေအဲဒီမှာစာမျက်နှာ32မှာပဲဘာကြီးတောင်ဘာကြီးတောင်ကစာအုပ်ကိုဟိုလန်တီလန်လုံနေရနဲ့ကျုပ်လဲစိတ်မရှိတော့ပဲဇေယတော်အကြောင်းပါတဲ့စာမျက်နှာကိုလှမ်းပေးလိုက်တာပေါ့အဲဒီချိန်မှာပဲကျုပ်မရကျုပ်ကိုလှမ်းခေါ်တယ်ဟေးအလက်ကောင်လေလေးဆင်းပြီးတော့ထမင်းသွားပို့ပေးစမ်းကျုပ်လဲအမေပေးတဲ့ခန်းတောင်းကလေးကိုထမ်းပြီးထွက်ခဲ့တာပေါ့ဗျာကျတို့ခေတ္တကစတိကြိုက်တွေမရှိသေးဘူးလေကျွေတော့ခွက်တွေတံမကန်တွေခက်ဆိုတော့ဟင်းတွေကိုကျွေတော့ပုဂံလေးတွေထဲပြီးရင်ထမင်းချက်တဲ့ခန်းနှောင်းတွေကိုထည့်ပြီးတံပကံပြားတွေနဲ့အတူတူသွားပို့ရမှာမဟုတ်လားကျုပ်လဲတောင်းကလေးရွက်ပြီးတော့လေထဲကိုထွက်ခဲ့တာပေါ့ဗျာမငယ်တို့ညီမကျုပ်တို့ညီမတယောက်နဲ့တောင်းကြီးရွက်ပြီးရွာထဲသွားနေရတွေ့တယ်သူယူလာတဲ့ဒေသထွက်ကုန်တွေကိုလိုက်ရောက်နေရပေါ့ကျုပ်လဲထဲရောက်တော့အငေးကောင်တယောက်တည်းရှိတယ်လေကရိရတော့မယ်ဆိုတော့တိတ်ပေကယူဆိုင်ဆရာမလို့တော့မဟုတ်လားကျုပ်လဲလေထဲထိုင်ရင်အငေးကောင်အတွက်ထမင်းပြင်ပေးနေတော့ဘေးနာကဥပတာတို့လေဆောင်တဲရနေဥပတာကြီးကနှုတ်ဆက်တယ်ဟေးပိုင်းချက်လေကွာမွေးနေရပဲကျုံးမီရဲ့ကြက်သားကလားချက်လက်ရပေါ့ဗျာမဆလာနိုင်နိုင်နဲ့ရှေ့ချက်ထားတာကောင်းတာပေါ့ကွာဒါနဲ့မင်းတို့အိမ်မှာဧည့်သည်ရောက်နေရလားဟာဥပဒါကြီးကဘလို့လောက်ပြီးတည်တယ်လဲဗျတည်တာပေါ့ကွာမင်းတို့အိမ်ကတခါလာငတ်ချောက်တခါလာခရမ်းသီးဟင်းနဲ့စားတာမို့လားဟင်းကောင်းပုံထောင်းရင်ဧည့်သည်ရောက်နေပြီဆိုတာတန်းတည်တာပေါ့ကွာကျုပ်လည်းအငဲကောင်ပကံလေးကိုဟင်းတုံးထည့်ပေးပြီးတော့ပိုးရက်ဟင်းတုံးကိုကျွေးတော့ခွက်ကလေးတိုင်းကင်ပြီးဥပဒါကြီးကိုတဲကိုကူလာခဲ့တာပဲလေဥပဒါကြီးကလည်းထမင်းစားဖို့ပြင်နေရဗျဟင်းကတော့ပဲချားကိုနှက်ထားတဲ့ဟင်းတစ်ခွက်ပဲပါတယ်ကျုပ်လည်းဥပဒါကြီးကိုဟင်းခွက်လှမ်းပေးလိုက်တယ်ဥပဒါကြီးစားဖို့ဗျကျုပ်ကတော့အိမ်ရောက်မှပဲစားတော့မယ်ဥပဒါကြီးကဝမ်းသာသွားတယ်သူ့မျက်နှာကြီးကိုဖြီးလို့ပြုတ်ကျွေးတဲ့လူရှိတော့လည်းစားရတာပေါ့ကွာဒါနဲ့မင်းတို့အိမ်ကကြက်တွေတော့ဧည့်သည်ရောက်နေပြီဆိုမျက်ကုံးလှုပ်နေကြမှာပဲဟဲ့မျက်ကုံးနဲ့မကောက်ခေါင်းမှလှုပ်တာဗျဒါနဲ့ညကတော့အိမ်ကကြက်နှက်ကောင်ခွေးဆွဲသွားသေးတယ်ဥပဒါကြီးကကျုပ်ပြီးတဲ့ကြက်တောင်တဖဲဖဲလိုက်ပြီးတော့ထမင်းပေါ်ပုံလိုက်တယ်။ဒါနဲ့မင်းတို့အိမ်မှာကြက်ထားတာနိုင်လို့လားကွ။နိုင်တော့မနိုင်ပါဘူးဗျာ။
လူကြီးရင်ကောင်းလောက်ရှိတဲ့တန်းပေါ်မှာထားတာပါ။ဥပဒါကြီးတစ်ချက်ငြိမ်သွားတယ်။နောက်တော့ထမင်းလောက်ကိုပါးစပ်ထဲထိုးထည့်လိုက်ပြီးတော့ပလုတ်ပလောင်းနဲ့အေးလေဒါဆိုရင်တော့ခွေးရဘလို့ဆဲမလဲကွာ။ကျုပ်လည်းဇဝေဇဝါဖြစ်သွားတယ်။ကျုပ်လည်းမတွေးတတ်တော့ပါဘူးဗျာ။အဲ့ဒါလိုပဲပြန်ဖြေလိုက်တယ်။ဒီလိုနဲ့၃ရက်လောက်ကြာသွားတယ်ပေါ့ဗျာ။ကျုပ်လည်းညတိုင်းဘာကြီးတော့ကိုနှိမ်နှင်းပေးနေတာ။ဘာကြီးတော့ကညရောက်ပြီဆိုတာနဲ့ကျုပ်ကိုအရှိကပြပေါ်ခေါ်ပြီးတော့နှိပ်ခိုင်းတော့တာပဲဗျာ။ကျုပ်လည်းနှိပ်မပေးကြုံဗျာ။ဘာလို့လဲဆိုတော့သူ့ကိုနှိပ်ပေးလိုက်ရင်သူ့စီကအပူကူးပြီးတော့ညတဝက်လောက်ကောင်းကောင်းအိပ်လို့မရဘူး။အငင်မတော့ဒုံးစံတိုင်းစားမြင်စားနေရပေါ့ဗျာ။ထူးဆန်းတာတခုထပ်ပြောရရင်တော့ကြက်တွေကတညာချားတစ်ခါလောက်ပျောက်နေတာပဲ။အမေတို့ကနောက်ဆုံးတော့ကြက်တွေကိုမိဖို့ခံနဲ့ထည့်ပြီးတော့တင်းထားတာပေါ့ဗျာ။နောက်ရက်ကျွန်တော်အိယာကထလာတော့လူတကူလုံးနုံးနေတာပဲဗျာ။ချမ်းလဲတော်တော်ချမ်းသာနဲ့ဆောင်ကြီးချုပ်ပြီးအင်းအောက်ကိုဆင်းလာတာပေါ့။အငေကောင်နဲ့အကိုကြီးကလေလေသွားဖို့ပြင်နေကြပဲလေအလက်ကောင်နင်းပါဖြစ်နေရလဲမသိပါဘူးမေယာကျုပ်ကိုယ်ရည်လက်တွေမတဲချင်းတလို့ဖြစ်ပြီးနုံးနေလို့ဗျဒါဆိုရင်လေလေမစစ်နဲ့လေအိမ်ထဲမှာနားပါလားအမေကပြောတယ်ဗျအကိုကြီးကလေအေးကွာမင်းအားမရှိနေခဲ့ရာသီဥတုကြောင့်မင်းအဖျားဝင်ကျင်တာဖြစ်မယ်ကွာဒါပေမဲ့ကျုပ်လက်မခံပါဘူးဗျမယားအကိုကြီးကျုပ်လေလေစစ်မယ်ခွေနေပို့ပြီးနေမကောင်းဖြစ်မယ်လေလေစင်းတော့ချွေးလေးပါလေထွက်ပြီးနေကောင်းသွားမလားပဲဗျကျုပ်စကားအမေတို့ကလည်းလက်ခံတယ်ကျို့တို့တော်သားတွေဆိုတာနေမကောင်းဖြစ်အိမ်ထဲမှာခွေနေဖို့အရန်ဝင်လေးတာမဟုတ်လားအမဲချွေးတဆူဆူနဲ့အလုံးလုံးနေမှာကျမ်းမာဒါလို့ယုံကြတယ်လေကျုံမနဲ့စာစားနေတော့အမိကတခုပြောတယ်ဒါနဲ့ညကထူးဆန်းနေမိဖို့ကြောင့်နေမှာကြက်တွေထဲအိတ်တာတောင်မှကြက်တကောင်ပြောင်းနေသေးတယ်ဒါဆိုရင်တော့ခွေးမဖြစ်နိုင်ဘူးအမေဒါနဲ့အဖေကိုပြောပြပြလားနေဖေလည်းရွာတဲ့မြေလူတဲ့အမှုနဲ့ရဲစခန်းသွားနေရတယ်စိတ်ညစ်နေရတယ်မဟုတ်လားဒီလောက်နဲ့တော့လည်းမပြောတော့ပါဘူးဒါဆိုရင်လည်းစောက်ဖမ်းပါမေယာဘယ်နေပါမလဲကွာချက်တွေပြောက်တယ်ဆိုတော့ငါတို့စောင့်သေးတယ်။ဒါပေမဲ့စောင့်တဲ့ညဆိုပေါ်မလောင်းခွာ။မထင်တဲ့ညဆိုရင်ပြောက်တာ။မနေ့ကလည်းမိဖို့ရဲထိတ်အိတ်တာမဟုတ်လား။မိဖို့ဆိုတာကတကားလုံးပိတ်ထားရင်ခွေးမပြောနဲ့ကြောင်းနောင်ဝင်လို့မရအောင်မဟုတ်လား။အကိုကြီးကထပြောတယ်ဗျ။ဒါနဲ့ကျုပ်လည်းခေါင်းညှိလိုက်တယ်။မနှက်စာအဖြစ်ထမင်းပူပူနဲ့ဘရာကြော်ကလေးစားပြီးတော့ကျွတ်ညီကိုတောင်းရောင်လေထဲကိုထွက်လာကြတာပေါ့ဗျာ။လေထဲရောက်တော့ကျုပ်လည်းအလုံးနေနေပပလှုပ်သေးတယ်။ချွေးထွက်လို့အပြားမပြောက်တဲ့ပြင်ချွေးတွေစို့လာပြီးလူကနှုံးချီလာတယ်ဗျာ။နောက်တော့နေပူပူမှာရက်နေရင်ခေါင်းနေချကနေမူးထွက်လာတာဗျာပတ်ဝန်းကျင်တစ်ခုလုံးရိတ်တိတ်ရိတ်တိတ်နဲ့ချက်ချလင်းနေတာပေါ့ကျုပ်ချက်တော့တွေမခိုင်းတော့ဘူးဗျာမူးလဲကျင်လာပြီကျုပ်မူးလဲမလို့ဖြစ်သွားတဲ့ချိန်မှာပဲကျုပ်လက်မောင်းလူတစ်ယောက်ကလာပြီးတော့ထိမ့်ကင်လိုက်တယ်ဗျာလာကင်တဲ့သူကြည့်လိုက်တော့ဥပဒါကြီးဖြစ်နေတယ်မင်းကြီးကလည်းနေမကောင်းတဲ့ပုံပဲလာကွာလဲဆောင်တဲထဲမှာနားနေကျုပ်ကိုကြီးနဲ့အငဲကောင်းလေးပြေးလာတာပေါ့ကျုပ်လည်းအလုံးစက်မလုပ်တော့ပဲလဲဆောင်တဲထဲမှာပဲနားနေလိုက်တယ်လူကရမ်းမောနေပြီချွေးတွေကလည်းစီးထွက်လို့ဗျဥပဒါကြီးကကျုပ်ကိုတိတိကျကျကြည့်တယ်။ဘာဖြစ်တာလဲကွာချွေးတွေလည်းပြန်လို့မြက်ကွင်းတွေကလည်းဟောက်ပန်းနဲ့မင်းနှကန်းတွေကလည်းဖြူလို့ပါလား။ဘာဖြစ်မှန်းတော့မသိပါဘူးဥပဒါကြီးရဲ့။ဒါနဲ့မင်းကငါပြောစရာရှိရဲ့ကွာ။ကျုပ်လည်းဥပဒါကြီးကိုစိုက်ကြည့်နေရပေါ့။အကိုကြီးနဲ့ငယ်ကောင်လည်းထိုင်နေပြီးတော့ရေနှွေးတောက်နေကြတယ်။ဥပဒါကြီးကသူ့ကိုတစ်ချက်ကြည့်လိုက်တယ်။အကိုကြီးကတော့ဥပဒါကြီးနဲ့တိတ်မရောပေမဲ့အငယ်ကောင်ကလည်းဥပဒါကြီးနဲ့ခင်တယ်မဟုတ်လားဗျ။ဒီလိုကွာမနေ့ကငါလေတဲ့ကပြညနေဆောင်မှရွာတော်ရှင်နဲ့တွေ့တယ်ကွာ။ဥပဒါကြီးရွာတော်ရှင်နဲ့တွေ့တာကိုကျုပ်တို့မထူးဆန်းတော့ဘူးလေ။နေပေါင်းဥပဒါကြီးရဲ့ရွာတော်ရှင်နဲ့ခဏခဏတွေ့နေရတာဆိုတော့သူ့ပုံစံကဘယ်လိုမျိုးလဲ။အတက်ကြီးကြီးအဖိုးကြီးတယောက်ပါပဲကွာ။အဲ့ဒါကအရေးမကြီးဘူး။သူပြောသွားတာကဒိုးရွာကမတန့်ဘူးလေ။မတန့်မှုဆိုတာဘာလို့ပြောရလဲ။အမိုက်တွေများနေလို့ပြောတာလား။ဘယ်ရလာကွာ။မတန့်မှုဆိုတာရွာထဲမှာမကောင်းတဲ့အကောင်တကောင်ရောက်နေတယ်လို့ပြောချင်တာကွာ။ကျုပ်လည်းပြုံးလိုက်တယ်။ကြံကြံဖန်ဖန်ဘဲကမကောင်းတဲ့ကောင်ကရောက်လာမှလဲဥပဒါကြီးရဲ့ဥပဒါကြီးကခေါင်းညိတ်တယ်ဗျငါတို့မင်းတို့အိမ်လိုပဲထင်တယ်မင်းတို့အိမ်ကိုဧည့်သည်တွေရောက်နေမှာဟုတ်လားကျုပ်စိတ်ထဲထောင်းကနေဖြစ်သွားတယ်ဥပဒါကြီးနဲ့ဘလို့ပဲခင်ခင်တို့တို့နဲ့ငငယ်ကလေးကအတူခင်မင်းလာတဲ့ဘာကြီးတုံတို့ကိုဆွဆွဲတာဆိုတော့စိတ်တော်ဆိုးတာပေါ့ဗျာအမျိုးကလည်းအမျိုးကိုဗျမဖြစ်နိုင်တာဗျဘာကြီးတုံတို့ကလူကောင်းနေပါသူတို့ကဘာမကောင်းတာလုပ်ခဲ့လို့လဲဥပဒါကြီးအတင်းမဆွဆွဲပါနဲ့ဗျာမဆွဆဲဘူးဟဲ့ကောင်မကောင်းဘူးဆိုတာမင်းပါကြီးစိတ်တက်မကောင်းတာကိုစိုးလို့ချင်တာမဟုတ်ဘူးကွာသူစီမှာဖုတ်တွေအစိမ့်တရေတွေများကပ်ပါလာသလားပဲမဖြစ်နိုင်တာဗျာဘာကြီးတုံကလူအကောင်းကြီးပါဗျနောက်ပြီးတော့ကြုံကြားဘူးတာကဖုတ်ကောင်းနေဆိုတာအစားတောက်ကျူးတယ်မဟုတ်လားလူတွေအိတ်နေတဲ့ချိန်မှာအစားခိုးစားကြတယ်ဘာကြီးတုံကသူ့ဟာသူ့တော်မှာထမင်းသုံးလုံးထပ်ပူစားတဲ့သူမဟုတ်ဘူးဥပဒါကြီးရဲ့ခေါင်းကိုတတ်တတ်ခါလိုက်တယ်မဟုတ်ဘူးကွာငါတန်တရားတွေကမင်းကိုတွေ့တော့မှပုံမခိုင်းပါလာတယ်ငါပြောမယ်မင်းမှန်အောင်ဖြေစမ်းမင်းရဲ့ပါတီတုံကမင်းကိုနင်းနာနှိပ်တာလောက်ခိုင်းသေးလားကျုပ်စဉ်းစားပြီးတော့ခေါင်းညှိလိုက်ပါတယ်ကျုပ်ညီငယ်ကောင်ကဝင်ပြောတယ်နှိပ်ခိုင်းနေဗျကျုပ်ကလည်းညနေဆောင်ဆိုရင်သူ့လက်တွေနှုတ်ပေးရတယ်အငယ်ကောင်ပြောတာကြပြီးကျုပ်မျက်လုံးပြူသွားတယ်
ကျုပ်ကျုပ်ကလည်းညာဘက်ဆိုရင်ကုတ်ပြက်မှာထိုင်ပြီးသူ့ခြေထောက်တွေကိုနှိပ်ခိုင်းသိတယ်ဗျာ။သူ့ရဲ့နိုင်ဝန်းလောင်နှိပ်ပေးပြီးရင်လူကပူလာပြီးတော့ချွေးရလဲဒီဒီကြလာတာပဲပြော။အကိုကြီးကလည်းသူ့ကိုအားရင်အားသလိုဇက်ကြောဆွဲခိုင်းကြောင်ပြောတယ်။ကျုပ်တို့၃ယောက်ကမဆုံးဖြစ်တော့ဒီအကြောင်းတွေကိုမပြောပြဘူးလေ။အခု၃ယောက်စုံတော့မှပြောတာမဟုတ်လား။ဥပဒါကြီးကခေါင်းကိုဖြည်းဖြည်းလေးညှိပြီးတော့ငါထင်တာမှန်မှုများနေပြီ။မင်းတို့ဘာကြီးကိုဖုတ်ကောင်ဝင်ကတ်နေပြီကွာ။ကျုပ်တို့ညီကို၃ယောက်မျက်လုံးတွေပြူးသွားတယ်ဗျာ။ဥပဒါကြီးပြောတာတကယ်တေးချာလား။အေးပေါ့ကွာဖုတ်မှာသမင်းစားတဲ့ဖုတ်ရှိတယ်လို့သွေးဆုပ်တဲ့ဖုတ်လည်းရှိတယ်။သွေးဆုပ်ဖုတ်ကသူ့ကိုယ်နဲ့ထည့်ရသူတွေရဲ့သွေးကိုစောက်ယူနိုင်တယ်ကွာ။အစိမ့်မျက်နဲ့ဖုတ်ပေါ့ကွာ။နောက်ပြီးရွှေသေးဆောင်ဖုတ်တို့ဖုတ်ပြရင်လို့ရှိသေးတယ်။မင်းတို့ဘာကြီးဝင်နေရဖုတ်ကငါတင်သွေးဆုပ်ဖုတ်ပဲကွာ။သူကမင်းတို့ကိုနှိပ်ခိုင်းပြီးတော့မင်းတို့စီကသွေးတွေစောက်နေရပေါ့ကွာ။မင်းကသူ့ကိုကြာကြီးနှိပ်ပြီးတော့မင်းသွေးတွေအများကြီးစောက်ခံရပြီးအခုလိုသွေးအားနေတာပေါ့။ကျွန်တော်ညီကို၃ယောက်မှယုံအောင်မယုံနိုင်ပါဘူးဗျာ။မင်းတို့မယုံရင်လောင်းမယ်ကွာ။သူဖောက်ကောင်မဟုတ်ရင်မင်းတို့တရားကိုတရားစင်ငါပေးမယ်။ तू ကဖောက်ကောင်ဆိုရင်တော့မင်းတို့ငါ့ကိုတရားပေးกว่าလောက်မလား။ကျုပ်တို့ကယောက်ျားလေးတွေဆိုတော့ဒီလိုမျိုးအလောင်းစားတော့ဘယ်ရှောင်မှမလဲ။ဒါနဲ့ပဲလက်ခံလိုက်တာပေါ့။ဥပဒါကြီးကကျုပ်တို့စီကကွန်းရံသုံးရံတောင်းတယ်။အကိုကြီးကကွန်းစားတတ်တဲ့သူဆိုတော့ကွန်းအိတ်ကလေးစောင်းထားတယ်လေ။ဒါနဲ့သူ့ကိုကွန်းအိတ်ကနေကွန်းရံသုံးရံထုတ်ပေးလိုက်တာပေါ့ဗျာ။ဥပဒါကြီးကသူ့လက်ဘွားပေါ်ကွန်းရံသုံးရံကိုမှောက်ခုံတင်ပြီးတော့တခုတ်ခုတ်မန်းမုံလိုက်ပြီးနောက်ထပ်လက်တစ်ဖက်နဲ့ဗျံကနေရိုက်လိုက်တယ်ဗျာ။ကျော့ကုန်းရွက်သုံးရွက်ကိုယူမင်းတို့အိမ်ကသူဖြတ်သွားတတ်တဲ့နေရာမှာဒီကုန်းရွက်ကိုချထားလိုက်စမ်းဖောက်ကောင်မှန်ရင်သူအဲ့ဒီကုန်းရွက်ကိုမကြော်ရဲဘူးကွာဒါဆိုကျန်တဲ့နှစ်ရွက်ကရောကျန်တဲ့နှစ်ရွက်ကိုလည်းတင်ထားကွာသူအသားနဲ့အဲ့ဒီကုန်းရွက်နေ့ကိုမသိမသားလေးထိကြည့်စမ်းလူအစ်စ်ဆိုရင်ဘာမှမဖြစ်ပေမဲ့ဖောက်ကောင်ဆိုရင်တော့သူနေနိုင်မှာမဟုတ်ဘူးကွာကျွတ်တို့ညီကို၃ယောက်လည်းတယောက်မျက်နှာတယောက်ကြည့်ပြီးမျက်ခုံးပင်းလိုက်ကြတာပေါ့အဲ့ဒီနေရာကျွတ်တို့ညီကို၃ယောက်လေထဲကနေစောစောပြန်ခဲ့ကြတယ်အရန်တိကျနေမဟုတ်လားအိမ်ရောက်တော့ဥပဒါကြီးပေးလိုက်တဲ့ကုန်းရွက်တရွက်ကိုမငယ်တို့နေတဲ့အခန်းဝမှာချထားလိုက်တယ်သူတို့အခန်းထဲကိုဝင်ရင်ဒီနေရာကိုကြော်ရမယ်မဟုတ်လားမငယ်ကအခန်းထဲမှာမှောက်ကုန်ကြီးအိတ်နေရဗျာခြံထဲကိုကြည့်လိုက်တော့မကြွယ်ကအိမ်ရှိရေသုံးတဲ့နေရာမှာအဝတ်တွေလျှော်နေရဲ့ဗျာဒါနဲ့ကျုပ်လည်းကုန်းရွက်လေးကိုလော်ဝါးတဲ့အသာထည့်ပြီးတော့လာခဲ့တယ်အကိုကြီးနဲ့အငယ်ကောင်လည်းမလက်မကန်းကနေမရောမလဲလှုပ်ပြီးတော့အကဲကတ်နေကြတာဗျာကျုပ်နောက်ကနေတိတ်တိတ်ကလေးလမ်းလျှောက်လာတာကိုမကြွယ်ကလည်းမြင်သွားတယ်နောက်ပြန်ဝှက်လျှော်နေတာကိုတော့မြင်သွားသေးတယ်ဗျာ။ဒါနဲ့ကျွန်တော်လည်းအကြံထုတ်ရတာပေါ့။မတ်ကျွေဘာလုပ်နေရလဲ။နင့်ဘကြီးအဝတ်စားတွေလျှော်နေတာဟဲ့။ကျုပ်လည်းအကြံရသွားပြီ။ကိုင်းရွက်ထည့်ထားတဲ့လက်နဲ့မတ်ကျွေရဲ့ဇပိုးကိုစက္ကနေရိုက်ချထိတ်လိုက်တာပြို့။မတ်ကျွေကတစ်ချက်တုတ်ငနေဖြစ်သွားတယ်။ဟဲ့ဘာလုပ်တာလဲ။ဟိုလေချင်းချင်းကြီးပြနေတဲ့ကောင်းကြီးမဟုတ်ဘူး။ကျုပ်လည်းလက်ကိုမခွာသေးဘဲနဲ့ဖိထားလိုက်တယ်။မတ်ကျွေကဘာမှမဖြစ်ဘူးဗျာ။ဟဲ့နင်ချင်းမင်းလည်းလက်ကိုဖယ်လေ။ကျုပ်လေးလက်ကိုဖယ်ပြီးတော့ကုန်းရက်ကလေးကိုမတိမတားဖွက်လိုက်တယ်။နောက်တော့အကိုကြီးတို့အနာကိုထွက်လာလိုက်တယ်။ချင်းရိုက်တော့တစ်ချက်တွန့်သွားတယ်ဗျာ။ကျန်တာဘာမှမဖြစ်ဘူး။အေးကွာဒါဆိုရင်တော့ဘာကြီးတုံကိုသွားစမ်းကြည့်စမ်း။အကိုကြီးနဲ့ငယ်ကောင်ကအိမ်နောက်ဖေးတီလိုက်လာတယ်။ဘာကြီးတုံကတော့ထုံးစံတိုင်းအိမ်နောက်ဖေးအိမ်သားနားမှာပေါ့ဗျာ။အကိုကြီးကထင်းကျောင်းနေယူသလိုလုပ်ပြီးအငယ်ကောင်ကတော့တပြက်စီလှဲနေတယ်။ဘာကြီးတုံကတော့ကျုပ်ပေးထားတဲ့စာအုပ်ကိုဖေးချပြီးတော့အိမ်နေဒါပဲပြော။ပြောဘာကြီးတုံကျုပ်နှိမ့်နှင်းပေးအောင်မလား။ဘာတီတုံကနိုးသွားပြီးခေါင်းညိတယ်ဗျကျုပ်လည်းခုနကလိုကိုင်းရက်ကိုလက်ထဲထည့်ပြီးတော့ဘာတီတုံရဲ့ပောင်ကိုထိကင်လိုက်တယ်ဆိုရင်ပဲဘာတီတုံကထပြီးခုံတော့တာပဲရှဲကနေအတန်ကြီးမြည်သွားတာအကျဲကြီးပဲဗျအကိုကြီးရောအငယ်ကောင်မှအကုန်တွေးလိုက်ရလို့အံ့ဩနေတာပေါ့ဘာတီတုံကကျုပ်ကိုမျက်စောင်းထိုးပြီးတော့ဟဲ့ကောင်မင်းကဘာလုပ်တာလဲဘာမှမလုပ်ပါဘာတီတုံဘာတီတုံကကျုပ်ကိုစားမလို့ဝါမလို့ကြည့်နေရဗျကြောက်စရာကြီးကျုပ်လည်းဘာတီတုံစီကနေပြေးထွက်လာပြီးမိဘချောင်းနဲ့ဝင်ခဲ့တယ်မိဘချောင်းနဲ့ရောက်တော့ညီကို၃ယောက်ကတိုင်ပင်ကြတယ်။အလက်ကောင်မင်းကဥပဒါကျူသွားခေါ်ကွာ။အငယ်ကောင်ကရွာလေးကအမိကိုသွားခေါ်။ငါတော့ဘာကြီးတုံကိုဒီမှာစောင့်ကြည့်နေမယ်။အဲ့ဒီနေ့ကအဖေမရှိဘူးဗျ။ရွာမှာဖြစ်တဲ့အမှုကအဖေကရွာလူကြီးဆိုတော့တက်တဲ့အနေနဲ့မြိုင်းသားကတရားရုံးကိုလိုက်သွားရတာမဟုတ်လား။မြိုင်းသားနဲ့ကမိုင်း၂၀လောက်ဝေးတာရဲ့။တရားရုံးချင်းဆိုရင်တရက်လောက်ကြိုသွားရတာရဲ့ဆိုတော့အဖေရွာမှာရှိမနေဘောဗျာ။ကျုပ်လည်းအကိုကြီးစကားနားထောင်ပြီးအိမ်ကနေထွက်ဖို့အလုပ်မှာမငယ်ကသူ့ကိုခန်းကနေထွက်လာတယ်ဗျ။အာအောင်မလေးမငယ်ကလန့်ပြီးတော့ယောက်ျားတန်ကြီးနဲ့អော်လိုက်တာဗျ။ကျွတ်တို့မှလန့်သွားတာပဲ။ကျွတ်တို့လည်းတခုခုထူးပြီးဆိုပြီးတော့မိဖို့တဲ့ကနေပေါင်းပြီးကြည့်နေမိတယ်။မငယ်ကကြံရမရဖြစ်နေပုံရတယ်။ခဏကြာတော့နောက်ထပ်ခြေထောက်တစ်ချောင်းကိုချကြည့်တယ်။အခန်းပြင်ကိုထွက်လို့မရပဲဖြစ်နေရဗျ။ဟဲ့အငယ်မလာစမ်းတီကိုကျုံညမလည်းမငယ်ခေါ်တဲ့စီကိုတွားလိုက်တယ်ဗျ။မငယ်ကကိုင်းရက်ကလေးကိုလက်ညှိုးထိုးပြပြီးတော့ဟဲ့ငယ်မအဲ့ဒီကုန်းရွက်ကလေးကိုကောက်ပြီးဖဲလိုက်စမ်းပါ၏။ဒါနဲ့ကျုပ်တို့၃ယောက်လည်းမိဖို့တွေကထွက်လိုက်တာပေါ့ဗျာ။
မငယ်ကတခုလူမိတယ်လို့ဖြစ်သွားပြီးတော့အိမ်ငန်းနဲ့ပြောင်းဝင်သွားတယ်ချုပ်လဲချိန်ဆွဲမနေတော့ပဲဥပဒါကြီးစီကိုတချိုးလဲပြေးခဲ့တော့တာပဲအငယ်ကတော့အမေစီကိုသွားတာပေါ့အမေကရွာထဲကကုန်းဆုံဆိုင်မှာဈေးသွားဝင်နေတယ်ဗျာဥပဒါကြီးဟုတ်တယ်ဗျဟုတ်တယ်လေထဲကိုကျုပ်ဘလို့ရောက်သွားမှန်းတော့မသိဘူးကျုပ်ခြေထောက်တွေကမြေကြီးနေတောင်ထိရလားမသိပါဘူးဗျာဥပဒါကြီးစီရောက်တော့ကျုပ်ကမောစုံနေတယ်ဟုတ်ဟုတ်တယ်ဥပဒါကြီးဖုတ်ဖုတ်ကောင်းဥပဒါကြီးကငေါက်ခနဲထားလိုက်တယ်မင်းတို့ဘာကြီးမဟုတ်လားဘာကြီးရင်ဘဲကမလဲဗျသူသမီးကြီးမတ်ငယ်ရပါကျို့တို့ချထားတဲ့ကုန်းရွက်ကိုမကြော်ရဲဘူးဗျဥပဒါကြီးကအံ့ဩနေတယ်အမှရဲ့ကွာဒါကြောင့်ရွာမတက်မှုပြောတာနေမှာမင်းတို့အချိန်မီတိတာကံကောင်းလို့ပဲကွာလို့မဟုတ်ရင်ဒီဖောက်ကောင်တွေကအိမ်မှာဆက်နေမယ်ဆိုရင်မင်းတို့ဒုက္ခရောက်နိုင်တယ်ဥပဒါကြီးကရွာထဲကိုပြေးတော့တာပဲဗျကျုပ်လဲသူ့နောက်ကနေတခါလေးပြေးလိုက်ရပြန်ရောမကြပါဘူးကျို့တို့ချန်ထဲကိုရောက်လာကြတယ်ဖောက်ကောင်တွေကဟန်ဆောင်ကောင်းနေဗျဘာမှမသိတယ်လို့ပဲ။ဘာကြီးတော်ကတော့အိမ်တော်ဖေးမှာအိမ်နေတယ်။မငယ်ကတော့အိမ်ကန်းထဲမှာပြန်အောင်နေတာပေါ့ဗျာ။ဥပဒါကြီးအိမ်ကန်းထဲကိုဝင်လိုက်တော့ကျုံနဲ့အကိုကြီးကလည်းခန်းထဲကိုလိုက်ဝင်တာပေါ့။အငယ်ကောင်နဲ့အမေကရောက်ပုံမပေါ်သေးဘူး။အဲဒီမှာမငယ်ကထပြီးဩတော့တာပဲ။လောက်ကြပါဦးရှင်။ကျမကမတော်တရားကြံနေပါရဲ့ရှင်။ဥပဒါကြီးကစိတ်ဆိုးနေရဲ့ဗျာ။အမြဲတမ်းရီပြုံးပြုံးနေတဲ့ဥပဒါကြီးကအခုတော့မျက်မှောင်ကြီးကိုကျုပ်ထားတာဗျာ။ဟဲ့ဖောက်ကောင်။ကိုလီကူမမလုပ်နဲ့လားစမ်း။ဥပဒါကမငယ်ရဲ့ခေါင်းကိုသူ့လက်ချောင်းနေနဲ့အုပ်ပြီးကင်လိုက်တယ်ဆိုရင်မငယ်ကတကူလုံးတစက်ဆက်တုံပြီးယောက်ျားတန်ဝန်းကောင်းတန်ကြီးနဲ့អော်ပြီးတော့ပြေတော့အကိုကြီးပြေတော့အဲ့ဒါလိုអော်ပြီးရတဲ့တစ်ချက်နှစ်ချက်ခက်ကြမ်းကြမ်းတုံသွားပြီးတော့အရှိကိုမှောက်လျက်ကြီးလဲကျသွားတာပဲဗျကျုံညမအငယ်မကမျက်လုံးကြီးပြူပြီးတော့ကြည့်နေတယ်မင်းတို့ဘာကြည့်ရောအိမ်နောက်ဘေးမှာထိုင်နေတယ်ကျွတ်တို့ခန်းထဲကထွက်မလို့လို့တော့အိမ်ဘေးကပြေးတဲ့တန်ကိုကြားလိုက်ရတယ်ကျွတ်တို့အ мян ထွက်ကြည့်လိုက်တော့ခြံတကားကနေထွက်ပြေးသွားတဲ့ဘာကြီးတုံကိုမြင်လိုက်ရတယ်။ဘာကြီးတုံပြေးတာကလည်းလှစ်ခနေပဲ။အသက်80ကျော်ပုံမှန်လူဆိုရင်ဒီလောက်ပြေးနိုင်ပါမလားဗျ။ဖောက်ကောင်ကြီးကပြေးတာမြင်လိုက်တာဗျ။မျက်စိနဲ့မြင်အောင်ပြောရရင်အပြေးသမားတွေပြေးတယ်လို့မျိုးလွှာကနေလွှာကနေပြေးတာဗျ။ပြေးနေချမ်းဝါမှာသူ့စီးထားတဲ့ရာဘာဖနက်ကြီးကြွက်ကြက်ပြန်ခဲ့တယ်။အမေနဲ့ငယ်ကောင်အိမ်ပြန်လာရင်လမ်းမှာဘာကြီးတုံပြေးသွားတာကိုတွေ့လိုက်ရတယ်တဲ့။တကယ်ပါဗျာ။ပြေးတာမြင်လိုက်တာကျို့တို့ချံဝါကိုထွက်ကြည့်တော့ရွာလေလမ်းမှာရောက်နေပြီ။ဥပဒါကြီးကချံဝါမှာကြွကြခဲ့တဲ့ဖက်နှက်ကိုလက်ညှိုးထိုးပြရတယ်။ငါ့ကိုအဲ့ဒီဖက်နှက်နှစ်ဖက်ကောက်ပြီးစမ်းကွာ။ကျုပ်လည်းဘာကြီးတုံစီးနေကြရာဘာဖက်နှက်ကြီးနှစ်ဖက်ကိုကောက်ပြီးလိုက်တာပေါ့။ဥပဒါကြီးကတခုခုကိုရွတ်ပြီးတော့အဲ့ဒီဖက်နှက်နှစ်ဖက်ကိုကလေးတွေလက်ကွင်းတီးတယ်လို့မျိုးတစ်ခွက်ခွက်နဲ့တီးပါရောဗျာ။ကျို့တို့လည်းအံ့ဩပြီးကြည့်နေမိတာပေါ့။မကြပါဘူး။ဘာကြီးတုံကဦးလျားဖားရနဲ့ပြန်ပြီးပြေးလာခဲ့တယ်။ဥပဒါကြီးကိုမျက်တောင်နေချင်းနဲ့ကြည့်ပြီးတော့ချောင်းဝကိုတလန်းချင်းလှမ်းလာခဲ့ပါလေ။အဲ့ဒီမှာထိုင်နေစမ်းငြိမ့်ငြိမ့်ထိုင်တော့ဥပဒါကြီးကကုတ်ပြက်ကိုလက်ညှိုးထိုးပြလိုက်တော့ဘာကြီးတုံကကုတ်ပြက်မှာဝင်ထိုင်နေဗျာ။အမေကလည်းအံ့ဩနေရပေါ့။အဲ့ဒီချိန်မှာအိမ်ထဲကနေမကြွယ်ပြေးထွက်လာတယ်။မလောက်ပါနဲ့အဖေကိုမလောက်ပါနဲ့။ကျုံနဲ့အကိုကြီးလည်းမကြွယ်လက်မောင်းကိုတယောက်တစ်ဖက်စီဝိုင်းဆွဲထားလိုက်တယ်။ဥပဒါကြီးကဘာကြီးတုံကိုလက်ညှိုးထိုးပြီးတော့နင့်ဖေကလူမဟုတ်တော့ခဲ့ဖောက်ကောင်ကြီးတကောင်ဖြစ်နေပြီ။အမေလည်းတော်တော်အံ့ဩနေရပေါ့။မကြွယ်ကငိုရင်းနဲ့ခေါင်းညိတ်တယ်ဗျကျုပ်သိပါတယ်ကျုပ်သိပါတယ်တော့ဒါပေမဲ့ तू ဟာကျုပ်တို့အဖေမဟုတ်လားတော့ဖောက်ကောင်ကြီးဝင်နေပေမဲ့လည်းကျုပ်တို့အဖေရဲ့ခန္ဓာကိုယ်မဟုတ်လားဖုံမှန်ထောက်ရတယ်ဟာလူတွေနဲ့အတူတူမနေကောင်းဘူးမငယ်ကလက်အုပ်ချပြီးမလုပ်ပါနဲ့ရှင်အဖေကိုမလုပ်ပါနဲ့သူ့ဘာသာသူဖုတ်ပြင်ဖြစ်နေပါစေကျမအဖေကိုတော့မလုပ်ပါနဲ့ရှင်ဥပဒါရောအမေရောမကြွယ်ကိုတော်တော်နားချယူရတယ်ဗျမကြွယ်ရတော့ခေါင်းမာနေရနဲ့နောက်ဆုံးကျုပ်တို့မကြွယ်ကိုချုပ်ထားပြီးတော့အတင်းဖုတ်ထုတ်ရတော့တယ်ဟဲ့ဖောက်ကောင်မင်းကထီလာမလားငါယောက်ျားဟဲ့ငါနာမည်အာမော့ဘာတိတုံတန်ကပြောင်းသွားတယ်ဗျာမင်းဘာလို့သူ့ဒုက္ခပေးရလဲကျုပ်ဘာမှမလုပ်ဘူးဒီဘိုးကြီးကသူ့ဘာသာသူတေးတာကျွတ်တို့ညီကိုနေတဲ့အပင်နားမှာကားမောက်ပြီးဇက်ကျူးတေးသွားတာဒါနဲ့ကျုပ်လည်းသူ့ကိုယ်ရဲ့ဝင်ပူးနေလိုက်တာဒါဆိုရင်ဟိုကမင်းရဲ့ညီလားဥပဒါကအင်ကိုလက်ညှိုးထိုးပြပြီးတော့မီးလိုက်တယ်သူကမငယ်ကိုပြောချင်တာလေဘာတိတုံကကောင်းကြိတ်တယ်ဟုတ်တယ်ကျုပ်ညီကကျုပ်နောက်ကိုလိုက်နေတာတရက်တော့အဲ့ဒီကောင်မကအင်သာစိန်ကျုပ်ကစောင့်တွန်းလိုက်လို့လန့်ပြီးတော့လဲသွားတဲ့အချိန်မှာကျုပ်ညီကဝင်နေလိုက်တာပဲတော်တော်မရိုင်းတဲ့ကောင်နေကွာပြောစမ်းမင်းတို့ကဘဲမှနေရလဲကျုပ်တို့ညီကိုကသူတို့နေတဲ့ရွာနာကတက်ပင်ကြီးမှနေတယ်ကျုပ်တို့ကဟိုးတစ်ချိန်ကအင်္ဂလိပ်ခေတ်ကလေကူလီတွေဓမြတွေကကျုပ်တို့အဲ့ဒီတက်ပင်အောင်မှာတက်ခဲ့တာကနေကျုပ်တို့ညီကိုအခုချိန်ကထိကျုပ်တို့ညီကိုအခုချိန်ထိအဲ့ဒီပင်မှာနေခဲ့ရတာပဲကောင်းပြီမင်းတို့ကမနှိပ်စက်ချင်ဘူးမင်းတို့ဘာသာထွက်သွားတော့နောက်ဘယ်တော့မှဒီကိုပြန်မလာနဲ့မထွက်ဘူးဒါငါကိုငါဒီမှာပဲနေမယ်ဥပဒါကအန်ကျိတ်လိုက်ပြီးတော့ဒီလောက်တောင်ဖြစ်တဲ့ကောင်ကဲ့ကွာ
ဘာကြီးတောင်ရဲ့နှစ်ဖူးကိုလက်ညှိုးနဲ့ထိုးလိုက်တယ်ဆိုရင်ပဲဘာကြီးတောင်ကတီကောင်စားထိတယ်လို့မျိုးလူးလွန်နေတာပဲဗျာ။ဒါပေမဲ့ကိုလုံးကြီးကသာလူးလွန်နေတာဗျာ။ခေါင်းကတော့ဥပဒါလက်ထောက်ထားတဲ့အတိုင်းပဲ။နောက်တော့အတန်ကျဲကြီးနဲ့អော်ပြီးတော့ဘာကြီးတောင်လဲကြသွားတယ်။ဖောက်ကောင်ကြီးထွက်သွားပြီပေါ့ဗျာ။မက်ကျွေကိုမီးတော့မှမက်ကျွေကအကုန်ဖြေတယ်။သူလဲမူးမမန်းနာကိုသိရတဲ့။ဖောက်မဝင်ခင်တော့ကဘာကြီးတောင်မျိုးတက်ရင်အဲ့ဒီတပင်းအောက်အရောက်မှာကားပေါ်ကပြုတ်ကြပြီးခဏတည်သွားတယ်ပြောတယ်။၅မိနစ်လောက်ကြာမှပြန်ထလာရဲဗျာ။ဒါကြောင့်နေမှာဘာတိတုံဇက်ကယူကြီးငေါထွက်နေတယ်ဆိုတာတကယ်တော့ဇက်ကျိုးထတာဗျာ။မငငယ်ကိုဖောက်ဝင်နေတာမကြွေရမသိရှာဘူး။မငငယ်ကတော့ကန်ဆိုးပါတယ်ဗျာ။ဖောက်ကောင်ကခြောက်လန့်လိုက်တဲ့ချိန်မှာလန့်ပြီးနှလုံးရက်တည်သွားတာဖြစ်မယ်ဗျာ။ဘာတိတုံမူးမမန်းနာကိုသူတို့အမလက်မက်ရင်နဲ့ကိုပြုံးချူကရိမ့်မိသွားပြီးတော့အတန်လန်းစရာနဲ့ဖုတ်ထုတ်မဲ့အလုံးမှာမကြွေကသူ့အမနဲ့အဖေကိုခေါ်ပြီးတော့ကျွတ်တို့စီကိုရှောင်းလာခဲ့တာပဲတဲ့ဗျာ။မကြွယ်အဖေကိုချက်ပုံများလက်လံပါတယ်။အဖေကဖောက်ကောင်မှန်သိရတာကို तू ကဆက်ပြီးတော့လုံချွေးပြုစုခြင်းနေရမဟုတ်လား။နောက်နေ့ကျတော့အဖေရွာကိုပြန်လာတယ်။ကျွတ်တို့လည်းအဲ့ဒီနေ့မှာပဲဘာကြီးတုံနဲ့မငယ်ရဲ့အလောင်းကိုရွာပြန်မှမိရှို့လိုက်တယ်ဗျာ။ကျွတ်တို့ဒလိရအစိမ့်သေးဆိုရင်မိရှို့ရတယ်မဟုတ်လား။နောက်ရက်တော့ကိုပြုံးချို့တို့ရှောင်းလာကြတယ်။မကြွယ်ကိုပြန်ခေါ်သွားပြီးဘာကြီးတုံနဲ့မငယ်တို့လည်းအလူတန်းလုပ်ပေးသွားကြတယ်။ဒါတော့ကျွတ်တို့အိမ်ကိုရောက်လာခဲ့တဲ့ဖုတ်နှက်ကောင်ဥပဒါကြီးထုတ်ပေးခဲ့တဲ့အကြောင်းပေါ့ဗျာဒီနေ့တော့တော်လာပြီဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာအခါစောရေးသားထားတဲ့စုံတီကြီးဥပဒါနဲ့တရေတွေနေတဲ့လေဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွတ်တို့ရွာကလေကွင်းတွေကတမျိုးတစ်ခေါ်ကြီးပဲဗျလေဆိုင်ချိန်ဆိုရင်လည်းစပားပင်တွေနဲ့စိမ့်စုံနေပြီးတော့စပားရိမဲ့ပြီးဆိုရင်ရွှေဝါရောင်စပားခင်းကြီးကမျက်စိတစုံကြည့်လို့တိတ်ကောင်းတာပေါ့ဗျာလေကွင်းတွေအလေကောင်မှာတော့ဘာကြီးပေါ်တို့ရဲ့ဒီပင်စုကအောက်ဆိုင်ဆိုင်နဲ့ညှို့မိုင်းနေတယ်။ဒေရွက်ကြွေတဲ့အချိန်ကလွဲလို့ကျတဲ့အချိန်ဆိုအမြဲတမ်းသစ်ပင်တွေခြုံတွေတွေနဲ့အောက်ဆိုင်နေရပေါ့ဗျာ။ဘာကြီးပေါ်တို့ကိုဓမြဘမော်တက်သွားတဲ့အကြောင်းကိုကြောက်တခါပြောပြပေးပြီးထင်းနေဗျ။အခုလို့မိုးလေကာလရောက်ရင်ကျတို့လေတွေစိုက်ပြီပေါ့ဗျာ။အညာဘက်ကျတော့မိုးကနေတာမို့မိုးဥကြချိန်မှာပြိုးထောင်ထားပြီးမိုးနဲ့နဲ့မှန်ပြီးဆိုတော့မှလေတွေစိုက်ရတာမဟုတ်လားဗျာ။ကျတို့လေဆောင်တဲတွေနာမှာစပားတွေပြိုးထားတာတော်တော်အရွယ်ရောက်နေပြီဗျနောက်တစ်ပတ်ဆိုရင်ကောက်ဆိုင်ရတော့မှာပေါ့စပားဆိုင်တဲ့အကြောင်းပြောရင်တော့ကျွတ်တို့ဆိုင်တယ်လို့စပားတွေပြိုးပြီးစပားတွေအရွယ်နည်းနည်းရောက်တော့မှကောက်ဆိုင်တဲ့နီလန်းကစပားအထွတ်ဆုံးပဲပြိုးနောက်တနည်းကတော့စပားကိုကျဲပြီးစိုက်တာပေါ့ဗျာကျွတ်တို့အခေါ်တော့တဒံကျဲတယ်ခေါ်တယ်စပားမျိုးစေ့တွေကိုထုံးတဲ့လေထဲကိုကျဲရတာပေါ့ကျဲကင်းကစပားကျဲတဲ့လူရဲ့ပညာလေးလိုအပ်သေးတယ်ဗျမကျဲတဲ့စပားကညီညီညာညာမရှိပဲဟိုတကွက်ဒီတကွက်ဖြစ်နေတတ်တယ်ဒါပေမဲ့ကျဲကင်းတွေကစပားအထွတ်မကောင်းပါဘူးဗျာ။စပားပင်သေးတဲ့ချိန်မိုးများများရွာလိုက်ရင်စပားတွေရေနဲ့မျောကုန်တာ။စပားကျဲကင်းကအခုံကျတော့တက်တာတယ်။ကျွတ်တို့လူစပားပြိုးထောင်ရကောက်ဆိုင်တဲ့လူငါပြီးကောက်ဆိုင်ရတဲ့ဇရိတ်တွေတက်တာတယ်မဟုတ်လား။နောက်ပြီးရေနဲ့တဲ့နေရာတွေမှာတော့စပားကိုစူးနဲ့ထိုးပြီးစိုက်တာတွေကြားဖို့တယ်။တောင်ရစပားဆိုလဲစူးထိုးစိုက်ရသေးတယ်ဗျာ။ဥပဒါကြီးကိုရွာကလူတွေကဆုံးဆိုပြီးရှောင်းကြပေမဲ့ဥပဒါကြီးကလေကောက်ဆိုင်မယ်ဆိုရင်တော့ကောက်ဆိုင်ချင်တဲ့လူတွေများတယ်။ဘာလို့လဲဆိုတော့ဥပဒါကြီးကကောက်ဆိုင်တဲ့လူတွေကိုငွေအများဆုံးပေးနိုင်လို့ပဲ။ဥပဒါကြီးကအရင်တုန်းကတော့စားစရာဘာတွေချက်ပြီးချွေးပါရဲဗျာ။ဒါပေမဲ့ဆုံးချွေးတာဆိုပြီးမစားရဲဘူးဆိုတော့နောက်တော့ဥပဒါကြီးကငွေကိုတိုးပြီးတော့ပေးလိုက်တာပဲဗျာ။အေကများတဲ့ဥပဒါကြီးရဲ့လေကတော့ကောက်တွေစရိတ်နေပြီဗျ။ခမားတို့ကကောက်ဆိုင်တဲ့ဆိုရင်မိန်းကလေးတွေပဲစိုက်တယ်လို့ထင်ကြလိမ့်မယ်။တကယ်တော့ယောက်ျားမိန်းကလေးကလေးပါမကြမ်းစိုက်တက်တဲ့သူတွေဝင်ဆိုင်ရတာပဲဗျာဥပဒါကြီးလေကတော့ကောက်ဆိုင်သမားနိုင်တဲ့အတွက်တိတ်မကူပေးရပါဘူးကျွတ်တို့လေကတော့ပြိုးထောင်တာနည်းနည်းနောက်ကျလို့နောက်တစ်ပတ်လောက်မှလေးဆိုင်မှဆိုတော့ကျွတ်တို့လည်းအလုံးမရှိရနဲ့ဥပဒါတဲဘက်ကိုကူးလာပြီးကောက်ဆိုင်တာကိုထိုင်းကြည့်နေရပေါ့ဗျာကောက်ဆိုင်တဲ့လူကလက်တွက်ရတယ်ဗျာညာတော်အဖြစ်ယောက်ျားတွေကလေထုံတဲ့အချိန်ဆိုရင်မိန်းမတွေကကောက်လိုက်ဆိုက်ကြတယ်ဒါကြောင့်ကောက်ဆိုင်တဲ့ဘက်မှာမိန်းကလေးတွေများတာပေါ့ဗျာကောက်ဆိုင်တဲ့အချိန်ဆိုရင်မောင်လာတို့လေကွင်းကအချောင်းကငါတော့အမြင်တရိယာနေရကွာဥပဒါကြီးကကွန်ဝိုင်းချုပ်ကိုပြောတယ်မောင်လာဆိုတာဥလာကြီးကိုပြောတာမဟုတ်လားသူ့လည်းမှာကောက်ဆိုင်သမားတွေစုလိုက်ပြုံလိုက်တီးသွားတယ်မဟုတ်လားအေးပေါ့ကွာပြီးတော့အဲ့ဒီကောက်ဆိုင်သမားလေးတွေကမကြွတ်မလွတ်ပဲတရေတွေဖြစ်နေပြီအခုချိန်ဆိုရင်လေတွေစိုက်နေတတ်တယ်မဟုတ်လားဥပဒါကြီးကချုပ်ကိုမယုံတလို့ကြည့်ရဗျမင်းဟာတွေကပောက်ကြရတွေပါကွာမင်းတို့မိလိုက်တာမှမဟုတ်တာမိတော့မမိပေမဲ့ရွာကလူတွေကအဲ့တလို့ပဲပြောနေကြမဟုတ်လားဗျာဒါနဲ့ဥပဒါကြီးကအဲ့ဒီအဖြစ်ကိုမိလိုက်တယ်မဟုတ်လား။မိတာပေါ့ကွာ။အဲတော့ကမင်းတော်မမွေးသေးဘူးထင်တယ်။ငါမမိတာကတော့မင်းမေမသိန်းကမင်းကိုကိုဝင်ကြီးနဲ့ထင်တယ်။ဒါဆိုရင်လည်းကျုပ်ကိုပြောပြပါဥပဒါရဲ့။အ
င်းပေါ့လေဒါဆိုရင်လည်းပြောရတာပေါ့ကွာဒီလိုကွာတရက်တော့မောင်လာတို့လည်းမကောက်ဆိုင်ကြရဲကွာမောင်လာဆိုတာကလည်းအရန်ကိုကတ်ဆင်းနေတဲ့လူကြီးမဟုတ်လားကောက်ဆိုင်သမားတွေကတခြားလေတွေအကုန်ဆိုင်ပြီးတော့နောက်ဆုံးတော့မှဈေးနှဲဆုံးပြီးတဲ့မောင်လာရဲ့လေကိုစိုက်ကြတာပေါ့ကွာစပားတွေတော့အတော်ရက်နေပြီတဲ့ကွာဒါနဲ့ကောက်ဆိုင်သမားလေးတွေကောက်ဆိုင်ပြီးထမင်းစားနားမယ်ဆိုတော့ထုံးစံတိုင်းလေရှင်ကထမင်းကျွေးရတာပေါ့ကွာလေရှင်ဖြစ်တဲ့မောင်လာကကက်ကက်တက်တက်ဆိုတော့ထမင်းနဲ့ချင်းရင်ဟင်းမဲကျွေးရတဲ့ကွာငါပြည့်တိုးစရာတွေမပါဘူးတဲ့ငါတို့တောသားတွေဆိုတာကလည်းထမင်းစားရင်ဟင်းမကောက်ရင်နေပါစေငါပြည့်တိုးစရာအရွက်ကလေးတွေနဲ့ဆိုရင်ထမင်းမြင်နေမဟုတ်လားဒါပေါ့ဥပဒါကြီးကကျုပ်ဆိုရင်ဟင်းကောင်းမကောင်းမရွေးတော့ဘူးအမေကငါပြည့်ရင်လည်းအတိုးမျိုးအရွက်ကလေးတွေကောက်နေဆိုရင်ထမင်းသိပ်စားကောင်းတာအေးလေအဲ့နဲ့တိုးစရာမပါလို့ကောက်ဆိုင်သမားလေးတွေကတောတိုးကြရတယ်တဲ့ကွာတယောက်ကယူချောင်းနားမှာအလေးကျပေါက်တဲ့ဗဒဲကောတွေကိုသွားချိုးလာတယ်ဗဒဲကောဥကပူပူရှိန်ရှိန်နဲ့ဆိုတော့လေတရကင်းလိုမျိုးတိုးစားလို့ကောက်နေမဟုတ်လားကွာနောက်တယောက်ကတော့ရွာထဲပြန်ပြီးသူ့အိမ်ကနေသမော့ရွက်နုနုကလေးတွေခုလာခဲ့တယ်လေသမော့ရွက်ပြုတ်ပြီးဗဒဲကောနဲ့ဆိုတော့ကောက်ဆိုင်သမားလေးတွေထမင်းစားဝင်တာပေါ့ကွာဒါပေမဲ့ထမင်းစားပြီးတော့ထိုင်ရာကနေပြန်မထနိုင်တော့ဘူးတဲ့ကွာကျုပ်လည်းအရန်တိကျန်သွားတာပေါ့ဗျာဘာဖြစ်သွားလို့လဲဥပါတာကြီးကတမောရွက်နဲ့ဗရေခေါနဲ့ကတောက်တယ်ကွာစားတာမြိုင်တိထက်တယ်ငါတို့လည်းအဲ့တော့မှကိုရိတ်ကြုံမှုတာကွာကောက်ဆိုင်သမား6ယောက်မှတယောက်မှအသက်မရှင်ဘူးတဲ့မောင်လကကောက်ဆိုင်သမားတွေထမင်းစားပြီးအလုတ်သေးပြန်ဝင်သေးလို့တွားကြည့်တော့မှအကုန်လုံးပါဇက်သေးကအမြုပ်တွေထွက်ပြီးပြာနှမ်းပြီးတေကုန်ကြရတယ်ကွာကြောက်စရာကောင်းလိုက်တာနော်အဲ့ဒီကလေးကဒုရွာမှာတမောရွက်နဲ့ဗရေခေါနဲ့ဆိုလူတွေရှောင်ကြတယ်လေဗရေခေါမှမဟုတ်ဘူးကွာသမောရွက်နဲ့စိတ်ဖူးတို့လေတရက်ကင်းတို့ဂုံမင်းတို့လိုပူရှိန်နဲ့အစားအစာတွေနဲ့မတည့်ဘူးတဲ့ကွာကြုံနားလေပါပဲဥပဒါဒါဆိုရင်အဲ့ဒီကောက်ဆိုင်သမားလေးတွေကမကြွမလွတ်ပဲတရဲချောင်းနေတာပေါ့နော်ရွာလူတွေကတော့အဲ့ဒါလိုပဲပြောကြတာပဲဒါပေမဲ့ငါထင်တော့သူတို့ကမောင်းလာကမွေးထိုင်ထင်တာပဲကွာကြုံလန့်သွားပြီးတကူလုံးလဲကြက်သိန်းနဲ့တပြန်းပြန်းနဲ့ထလာတယ်ဗျာဥလာကြီးကကောက်ဆိုင်သမားလေးတွေကိုမွေးထတာပေါ့နော်ငါထင်တာပြောတာပါကွာဟုတ်မဟုတ်တော့ငါလည်းစိတ်ဝင်စားဦးလုံးစမ်းပါဗျာဥပဒါကြီးကဘလို့တွေ့ဘူးလို့လဲဥပဒါကြီးကကိုင်းအစ်ကိုကင်လိုက်ပြီးတော့ကိုင်းရနေရဲ့ဗျမင်းလည်းသိတဲ့အတိုင်းပဲလေမောင်းလာတို့လေကဒုလေတွေရဲ့အစွန်ဆုံးမဟုတ်လားဘီနာမှာတောတိုင်းကလေးပဲရှိရလေဒါတော့မှလေထွက်ချိန်စပားပေါ်ချင်းဆိုရင်သူ့လေမှာတောကောင်နေချွတ်တွေရဲ့အဖြက်စီကိုခံရတယ်ဆိုတာမင်းကြားဘူးလို့လားဟုတ်တော့လေဟုတ်တယ်ဗျစပားပေါ်ချိန်ကြားတတ်တဲ့စားကလေးတို့ချွတ်တို့ဆိုရင်ချွတ်တို့လေတွေပဲကြားတတ်ပြီးဥလာကြီးတို့လေကတော့တခါမှထိခိုက်တယ်လို့မကြားဘူးဒါတော့မကတည်ဘူးကျတို့စပားပေါ်ရင်တကိုးတဝက်တွေမလိုတဲ့သူတွေကြောက်လို့လဲတွေစောင့်ပြရပေမဲ့ဦးလာကြီးတို့ကတော့လဲစောင့်တဲ့သူတော့မရှိဘူးဗျာဘာမှမပြောင်းမရှောက်ဘူးဗျာဒါရီကငါထင်မှာကွာငါလဲတက်တော့မပြောနိုင်ဘူးကျုပ်လဲဥပဒါကြီးလဲတဲ့ကနေထွက်လာခဲ့တယ်ပြီးတော့ဦးလာကြီးတို့လဲကိုလှမ်းကြည့်လိုက်ပါတယ်ဦးလာကြီးတို့လဲကကျတို့လဲတွေရဲ့အဆောင်ဆုံးမှရှိရဲ့ဗျာဘေးနားမှာတော်ရန်ကလေးကလည်းစိတ်ညုံနေရပေါ့လေတွေကပြန်လာတော့ရွာထိတ်ကဥတယုတ်ကြီးတို့အရက်ဆိုင်ရှိကနေဖြတ်သွားရတယ်။ကျုပ်လဲနွားတွေဆွဲပြီးဖြတ်လာတဲ့အခါအရက်ဆိုင်တွေကိုအမှတ်မထင်ကြည့်မိလိုက်တယ်။ဥတယုတ်ကြီးတို့အရက်ဆိုင်ကမျက်နှာစာအပွင့်ကြီးဆိုတော့စိုင်နေကိုကုံမြင်နေရတယ်မဟုတ်လားဗျာ။ဒါနဲ့စိုင်တောက်တနေရာမှာတယောက်တည်းအရက်ထိုင်တောက်နေတဲ့ကိုကျွတ်တိုးကိုတွေ့လိုက်ရတယ်။ဟာဟုတ်ပြီ။ကိုကျွတ်တိုးကအရင်နှောင်းကတခိုးဆိုတော့သူတို့တခုခုတိထားလောက်တယ်။စိုင်ရှိကတက်ပင်မှာကျုပ်နွားတွေကိုချီပြီးတော့စိုင်နေကိုဝင်လာခဲ့တယ်။ကိုကျွတ်တိုးဝိုင်းမှာထိုင်ချလိုက်တယ်ဆိုရင်ပဲကိုကျော်တူကကြုတ်ကိုအံ့ဩပြီးကြည့်နေတယ်။ငါဘာမှမလုပ်ဘူးနော်။သိပါရဲ့ဗျာ။အခုကြုတ်လာတာအဖေခေါ်ခိုင်းလို့လာတာမဟုတ်ပါဘူး။ကြုတ်တခုသိကျင်လို့လာခဲ့တာပါ။ငါစီရနေမင်းကဘာတွေသိကျင်နေရလဲကွာ။ဥတယုတ်ကြီးကထလာပြီးတော့ကျုတ်တို့အနားမှာလာပြီးမတည့်ရက်တယ်ဗျ။ကျုံလေးမထူးတော့တာနဲ့အရက်တလုံးမှလိုက်တယ်။ကိုကျော်တူကအရင်နှောင်းကစပားတွေတော်တော်ခိုးခဲ့တာမဟုတ်လား။အဖေရောကိုကျော်တူကိုစပားခိုးမှုနဲ့ထိတ်တုံးခဏခဏခတ်တယ်လေ။ကိုကျော်တူကအရက်ခွက်ကိုမော့ချလိုက်ပြီးတော့ဟေ့ကောင်ငယ်ချိုးငယ်နာတွေဖောမနေနဲ့ကျော်တခုသိကျင်တာကတောဆက်ကဥလာကြီးလယ်မှာလဲဆောင်မရှိဘူးဆိုတာကိုကျွတ်တိုးမသိဘူးလားကိုကျွတ်တိုးဥလာကြီးလယ်ကိုတခါမှမခိုးဘူးလားကိုကျွတ်တိုးကမျက်လုံးပြူမျက်စံပြူဖြစ်သွားတယ်နောက်တော့ဘေးဘီကိုကြည့်ပြီးမခိုးဘူးပဲနေမလားကွာတခိုးဆိုတာကပိုင်ရှင်မသိအောင်ခိုးဖို့မဟုတ်လားကွာငါတို့စပားတခိုးတွေလည်းဘေးလေးကလဲဆောင်အင်အားဘလောက်ရှိတယ်ဆိုတာအရင်ဆုံးစုံစမ်းပြီးမှလွယ်တဲ့လယ်ကိုခိုးရတာမဟုတ်လားငါတို့ဥလာကြီးလေတော့တခါခိုးဖို့စူးစမ်းဘူးလေကွာမရခဲ့ဘူးလားဥလာကြီးလေကလူဆောင်မှမရှိတာအေးကွာလူဆောင်မရှိပေမဲ့တရေတွေကိုအဆောင်ချထားတာကွာကျုံမျက်လုံးပြူသွားတယ်ဥတယုတ်ကြီးကကျုပ်ရှင်မှာအရက်တလုံးနဲ့ဖန်ခွက်အညိုကြီးတစ်ခွက်ကိုလာချပေးတယ်
ဦးတယုတ်ကြီးထွက်သွားတော့မှကိုကျက်သူကဆက်ပြောတယ်ကြာအဲဒီတော့ကငါတို့တငယ်ချင်းခုနှစ်ယောက်စဘာကိုဖို့တိုင်ပင်ပြီးတော့ဆွေးနွေးကြတာပေါ့ကွာဘသူတွေလဲဆိုတာတော့မင်းကမပြောပြဘူးငါတို့ဆိုပြီးတော့တစ်ရက်နှစ်ရက်လောက်ဇနီးနာလိုက်တဲ့ခါကျတော့ဥလာကြီးလဲမှာလူမရှိတော့ငါတို့တည်သွားတယ်ဒါနဲ့အဲဒီညမှာပဲဥလာကြီးလဲကိုလာခဲ့တာပေါ့ကွာဒဇင်တွေတောင်းနေယူပြီးတော့လာခဲ့ကြတာဥလာကြီးလဲကလည်းစဘာတွေညွန့်ပြီးတော့တော်တော်ကောင်းတာပေါ့ကွာအဲဒီညကလာမှန်ညကြီးကငါတို့တခိုးတွေဆိုတာအမှောင်ကိုကောက်ကဲပြုတ်ပြီးလှုပ်ရှားတာမဟုတ်လားငါတို့ကြံကတော့စဘာတွေကိုရိတ်ကြမယ်ပြီးရင်တော်တန်းထဲမှာစဘာတွေကိုစုစည်းပြီးတော့ချထားမယ်ကွာမိုးမလင်းငယ်အဲ့ဒီစဘာတွေဟိုဘက်ရွာကငါတို့ဝဲလက်ချဲကိုအပ်မယ်လို့စိတ်ကူးထားတာပေါ့ကွာဒါနဲ့ငါတို့စဘာတွေရိတ်နေတော့ဥလာကြီးလဲဆောင်တင်းမှာမိအောင်တလက်လက်တွေးလိုက်ရတယ်ကွာမိအောင်ကစီမီအလင်းရောင်လူမျိုးပဲကွာငါတို့ကြည့်နေရင်မိအောင်နဲ့အများကြီးဖြစ်လာတယ်ငါတို့လည်းလူမိတာလားဆိုပြီးချက်ချင်းထွက်မပြေးသေးပဲစဘာတွေကြာမှဝတ်နေလိုက်တာပေါ့ကွာအဲ့ဒီမိအောင်တွေကပိုးဆောင်ကျူးတွေလိုတမိမ့်မိမ့်နဲ့မိုးပေါ်ပြန်လာပြီးတော့နောက်တော့ငါတို့နောက်ဘုံစုရောက်လာတာပဲငါတို့ကဝတ်နေဆိုတော့သူတို့ကမတက်ရက်လျက်တားကြီးကွာငါတို့ကမောကြည့်လိုက်တော့မင်းကလေးတွေဖြစ်နေတယ်ညလုံးတွေကလည်းစီမီတွေလိုမီးတွေတောက်နေတာကွာငါတို့ကမကြောက်တတ်တဲ့တယောက်ကကိုင်းခုတ်တာနဲ့အဲ့ဒီမင်းကလေးတွေထွက်ခုတ်တာဒါမတိုးရက်ကွာစပားအိတ်ကြီးဖွဲ့အိတ်ကြီးကိုခောက်ရတယ်လို့တက်အီးနေကွာနောက်တော့အဲ့ဒီကောင်မလေးတွေလေပင်းကြီးတွေကရှေ့ထွက်လာပြီးခေါင်းကြီးတွေကမိုးပေါ်မှာလဲနေတာကွာငါတို့ဖြစ်ကြောက်လို့လေတွေကနေချိန်ကုန်တော့ပြေးကြရတယ်ကွာငါဖြစ်ပြန်တွေးမြင်အခုထိအဲ့ဒီမျက်နှာကြီးကိုမြင်အောင်နေသေးပဲကွာကျုပ်လည်းသိချင်တာသိရပြီမို့အရက်တလုံးကိုကျက်သူကိုပေးခဲ့ပြီးတော့နွားတွေဆွဲပြန်လာခဲ့တာပေါ့ဗျာကိုကျက်သူနဲ့တွေ့တော့မှဥလာကြီးလေထဲမှာတရေတွေမွေးထားတယ်ဆိုတာအတိပြုသွားနိုင်တာပေါ့ဗျာနောက်နေ့တော့ဥပသားကြီးအဲ့ဒီကြောင့်ပြောပြလိုက်တာပေါ့ဥပသားကြီးကတော့ခေါင်းမညိမ့်နေတာနဲ့ကျုပ်လည်းစိတ်မရှိဘူးလေဥပသားကြီးတင့်လည်းတခုခုလောက်ပါအောင်ဗျာဟိုကွာသူ့ဘာသာချင်းချင်းနဲ့နဲ့မွေးထားလို့ဆရာတပည့်တွေအဆင်ပြေနေအောင်ငါဘာသာရှောက်ရမှာလဲကွာသူပြောရလဲဟုတ်ပါတယ်သူ့လိုက်မှသူတရေမွေးတာဘာဖြစ်တယ်လဲပေါ့ကျို့တို့တွေအဲ့ဒီကြောင့်တီးပီးရဲကအဲ့ဒီတောတန်းဘက်ကိုမသွားရတော့ပေါ့ဗျာသွားရင်လည်းခက်လက်လက်ပဲဗျာအစင်မသိရင်ကောက်ဆိုင်သမား6ယောက်ဝိုင်းချောင်မယ်မဟုတ်လားဗျာကျို့တို့လည်းနှစ်တွေကြာလာတော့မိမိပျောက်ပျောက်ဖြစ်လာတာပေါ့ဗျာ3နှစ်လောက်ကြာပြီးတဲ့အခါမှာတော့ရွာထဲမှာရွရွတ်တဲဖြစ်ရောပြို့မိုးကြလေးဦးကြအချိန်မှာပဲဦးလာကြီးရဲ့တားကြီးကကျို့တို့အိမ်ကိုပြေးလာတယ်တကြီးတကြီးလောက်ပါအောင်ဗျာအဖေကအိမ်ပေါ်ကနေဆင်းလာတယ်အလန့်တကြားနဲ့ဘာဖြစ်တာလဲကွာကျုပ်ပဲကျုပ်ပဲတပင်ကွာကြနေခုံချမလို့တယ်ဗျာအဖေကပစိုးပြင်ဝင်ပြီးပြေးထွက်သွားတော့ကျုပ်ကလည်းအနောက်ကနေပြေးလိုက်တာပေါ့ဗျာဦးလာကြီးတို့ချမ်းရှိလမ်းမှာလူတွေအုံခဲနေရပဲမသိရင်တရွာလုံးအဲ့ဒီနာကိုရောက်နေတယ်လို့ပဲဗျာဖေကြဆန်းဖေကြဆန်းအဖေကလူအုပ်တဲကိုတိုးဝင်သွားပြီးတော့ကျုပ်လည်းအနောက်ကနေလိုက်သွားတာပေါ့ဦးလာကြီးတို့ချမ်းပြင်ဘက်မှာမကြီးပင်အကြီးကြီးတပင်ရှိရဗျာအဲ့ဒီမကြီးပင်ကြီးရဲ့ဟိုးထက်ကတက်ကိုင်းခွာကြမှာဦးလာကြီးကခြေထောက်ချပြီးအေးအေးလူလူထိုင်နေတယ်ခေဦးလာကြီးခမရဘာလုပ်နေရလဲစိတ်ကင်းဆန်းမှာအောက်ကလူတွေကလည်းလှန့်အော်တယ်ဦးလာကြီးကတက်ပင်ပေါ်ကနေပြီးတော့တူတူကြီးငုံကြည့်နေရဲ့ဗျာဦးလာကြီးကအသက်60ကျော်နေပြီဒါပေမဲ့ဒီမကြီးပင်ကြီးပေါ်ကိုဘလို့တက်သွားတယ်လဲတော့မသိဘူးပြောခမရစင်းလာခဲ့ပါဦးလာကြီးတားသမီးတွေမျက်နှာကြည့်ပါဦးကျုံလဲမောကြည့်နေကျုံလက်ကိုနောက်ကလူတစ်ယောက်လာကုတ်တယ်ဗျာကျုံလက်ကြည့်လိုက်တော့ဥပသားကြီးဖြစ်နေတယ်ဟာဥပသားကြီးပါလားသူမွေးထားတဲ့တရေမှ6ယောက်ကသူ့ကိုပြန်ပြီးလှုပ်တာကွာဥပသားကြီးကအတန်ခတ်အုံနဲ့ပြောတယ်ဥပသားမြင်ရလို့လားအေးသူကုတ်ဘိုးပေါ်မှာတရေမှတကောင်ကတက်စီးထားတယ်ဂျန်နဲ့တရေမှတွေကလည်းမကြီးကိုင်းမှထိုင်နေကြတယ်ကွာဒါဆိုရင်လည်းဥပသားကြီးတခုခုလှုပ်ပေးပါအောင်ဗျာဥပသားကြီးကဘေးဘီကိုကြည့်လိုက်တယ်ကျုပ်ပြောတယ်လို့တရွာလုံးကလူတွေကဒီနေရာကိုရောက်နေမှာမဟုတ်လားဗျာတပင်အောင်မှာမိဖို့ပြီးတော့မယုတ်သေးချောက်တွေထည့်ပြီးမိရှို့လိုက်စမ်းကွာဒီတရေမှတွေစင်းပြေးလာနိုင်မယ်ကျုပ်လည်းဥလာကြီးတို့တားသမီးတွေကိုပြောပြီးဥပသားကြီးခိုင်းတဲ့အချိန်မိဖို့ဖို့ပြီးတညိုးလောက်ရှိတဲ့ငှူသေးချောက်တွေကိုမိရဲထည့်ရှို့လိုက်တယ်။တိတ်မကြပါဘူးဗျာ။ဥလာကြီးတုံတုံရင်ဖြစ်လာတယ်ဗျ။ပူတယ်ညော်တယ်ဆက်တယ်။အဲ့ဒါလိုပြောပြီးတော့မကြီးကွားဆောင်ကနေဝုန်းကနေခုံချလိုက်တာ။ကြည့်နေတဲ့သူတွေဆိုရင်အကုန်လုံးထအော်တယ်။မကြီးကွားဆောင်ကပြီး20လောက်တော့မြင့်နေမဟုတ်လား။အဖိုးကြီးတယောက်ဒီလောက်မြင့်ကကြာရင်မသိရင်တော့မှခြေကျိုးလက်ကျိုးတော့ဖြစ်မယ်မဟုတ်လား။ဒါပေမဲ့ဘာမှမဖြစ်ဘူးဗျာ။မြကြီးပေါ်ချက်တော့နဲ့ကြပြီးငုတ်တော့ကြီးကြတာပြီးတော့မတက်ရက်လိုက်ပြီးသူ့တောင်ရန်လုံနေသေးတယ်မိဖို့လည်းချက်တော့နဲ့ကန့်ထုတ်လိုက်တာမိခဲတွေဆိုလွင့်ထွက်သွားတာပေါ့အဖေရရှိကိုတိုးသွားလိုက်တယ်ဥလာကြီးဟာမကြီးမငယ်နဲ့ဘာလို့တစ်ပင်ပေါ်တက်နေရလဲဥလာကြီးဟာအဖေကိုပြန်ကြည့်တယ်သူ့မျက်လုံးတွေကပြိုးပြီးဝိုင်းနေတယ်ပြီးတော့မျက်သားတွေကလည်းနှီးရနေတာပဲဗျာငါ့ကိုလှကြည့်လို့မကုန်နဲ့ငါလှကြည့်မဟုတ်ဘူး
တချို့ကတော့ယူသွားပြီလို့ထင်နေပေမယ့်အများစုကတော့အပမိတယ်လို့ပဲထင်ကြတာဗျ။ဒါဆိုမင်းဘယ်သူလဲ။ငါနာမည်ကခင်ရွှေ။ဘယ်ကခင်ရွှေလဲ။ဒကြီး၊နင်ကတော့မမှတ်မိဘူးလား။နင်ရွာကမခင်ရွှေလေ။အဖေကစဉ်းစားနေတဲ့ပုံပဲဗျ။ဒါနဲ့ကျုပ်ကတီးပြီးသားဆိုတော့အဖေနောက်ပြေးကလိုက်တယ်။ဟိုလေ။နင်ကကောက်ဆိုင်တမတခုလက်မခင်ရွှေမဟုတ်လား။ကျုပ်ပြောလိုက်တော့ဦးလာကြီးကခေါင်းကိုစက္ကနင်းချင်းချလိုက်တယ်။ရွာသားတွေကလည်းအကုန်အံ့ဩကုန်တာပေါ့။မခင်ရွှေကကောက်ဆိုင်တမခေါင်းဆောင်မဟုတ်လား။နောက်ပြီးတော့အစာမားပြီးသေးသွားတဲ့အကြောင်းရွာကကလေးကစားသိကြတယ်မဟုတ်လားဗျာ။ခင်ရွှေသူနဲ့နေနေပါဆိုင်လဲနင်းလဲနင်းသွားစမ်း။အဖေကပြောတော့ဦးလာကြီးကအတန်ခွဲကြီးနဲ့ရီးလိုက်တယ်ဗျ။သူနဲ့ငါကဆိုင်တာပေါ့။ဒီလူကြီးကသူ့လေထဲမှာငါတို့မွေးထားတာနှစ်ပေါင်း20လောက်ရှိပြီလေ။ဒါဆိုနင်ကဘာလို့ကျင်လို့လဲ။သူဒီနေ့ငါတို့ကိုကြွေးစရာရှိတာမကြွေးဘူး။ငါတို့6ယောက်သူ့ကိုလုံးဝမကျေနပ်ဘူးသူ့တောင်စားရမှာငါတို့ကျေနပ်မယ်ဟဲ့မဟုတ်တာတွေမပြောနဲ့အဖေကပြောတော့ဥလာကြီးကသူ့လက်ဝါးကိုဖြန့်ပြီးတော့လေထဲကိုပားရိုက်ထည့်လိုက်တယ်ဒါပေမဲ့အဖေနားမှာဗျံကနေအတန်ကြီးမြည်သွားပြီးတော့အဖေမျက်နှာတစ်ဖက်လေးသွားတယ်ဗျကျုပ်တို့လည်းအံ့ဩလို့မဆုံးဘူးအဖေနဲ့ဥလာကြီးနဲ့ကဆယ်ပေလောက်တော့နင်းဆုံးကွာတယ်လေဗျနင်တို့ကငါတို့ကြားဝင်မပါနဲ့ကျုပ်လည်းဖေကိုထီတော့ဘယ်ရမလဲဗျအရှိကိုပြေးထွက်သွားတာပေါ့အဖေပါမှလဝါရာကြီးကရဲနေတာပဲဗျာအညာသားအသားမဲမဲပါမှတော့လဝါရာထင်းနေဆိုတော့ရိုက်ချက်ဘလောက်ပြင်းတယ်လဲဆိုတာခမည်းတော်တွေးတာကြည့်ပါတော့ဗျာဟေ့တေးရမနေငါဖေကိုမလုံးနဲ့ဥလာကြီးကလက်တစ်ဖက်ကိုခါထောက်လိုက်ပြီးတော့ကျုပ်ကလည်းလဝါနဲ့ရိုက်ဖို့ပြင်နေရက်လိုက်စမ်းဥပတာကြီးအရှိထွက်လာတော့မှဥလာကြီးကဥပတာမျက်စောင်းထိုးပြီးလက်ကိုချလိုက်တယ်ငါနင်တို့ကြားမှာမပါခြင်းဘူးဒါပေမဲ့နင်တို့တခြားသူတွေကိုလုံလို့ငါဝင်ပါရတာနင်တို့ကုချက်ချင်းပြန်တော့မပြန်ဘူးကျတို့သူ့သားစားရမှာပြန်မယ်ဥပဒါကြီးကစိတ်ဆိုးသွားတယ်ဗျအမြဲပျော့ပျော့နေတတ်တဲ့ဥပဒါကစိတ်ဆိုးခဲ့တယ်မို့လားဥပဒါကတရေမကိုလက်ညှိုးထိုးလိုက်ပြီးတော့ခဲ့ကောင်မနင်ကိုကုထွက်လို့ပြောနေရနော်ဥလာကြီးကလက်နှစ်ဖက်ကိုခါထောက်ပြီးပေးကက်ကက်နဲ့ရက်နေရဗျဥပဒါကြီးကလက်ညှိုးနဲ့ဆက်ထိုးထားတယ်ဒီချိန်မှာပဲဥလာကြီးကတုံတုံရင်ရင်ဖြစ်လာပြီးတော့လက်တွေခြေတွေကွိကွိကောက်ကောက်နဲ့ဖြစ်လာတယ်တရွာလုံးကလည်းကြည့်နေကြတာပေါ့ဗျာဟဲ့ငါ့ကိုလွှတ်စမ်းနင်ပညာလောက်နဲ့များအောင်မအစိမ့်တည်းမငေါ့မစော်ကားနဲ့နင်ကကျင်လို့လားကကျင်ကစမ်းဟိဥပဒါကြီးကအမိန်ပေးလိုက်တာနဲ့ဥလာကြီးကကိုင်းနေအောင်ကတော့ဒါပဲပြောလက်တွေချီချိုးပြီးတော့ခြေထောက်ကလည်းရက်ကန်ရက်ကန်နဲ့ဗမာကကနေရဗျာဥပဒါကြီးကရေပြီးကြည့်နေလိုက်တယ်အကဆိုတာအတီးပါမှကြည့်ကောင်းတာနင်ပါဇက်ကစိုင်းတီးစမ်းဟိဥပဒါပြောလိုက်တာနဲ့ဥလာကြီးပါဇက်ကစိုင်းတန်နေထွက်လာတာပဲပြောပါဇက်ကအော်ရင်လက်တွေချီကလည်းကိုင်းနေအောင်ကတော့ဒါပဲဗျာဥပဒါကြီးအားသာရီမောနေပေမဲ့ကျွတ်တို့အလုံးကြောက်လန့်ပြီးအတန်တိတ်နေမိကြတယ်။အတော်ကြကြကပြီးတော့မှတော်ပြီတော်ပြီ။ဥလာကြီးကအော်ဟစ်လိုက်ပြီးတော့စက်ငင်စက်ငင်ဖြစ်ပြီးပက်လက်လန်လေးချသွားတယ်။သူသားသမီးတွေလည်းပြေးပြီးတော့ဆွဲကြတာပေါ့ဗျာ။ဥလာကြီးကအယံမောနေပြီးတော့ဘာကမှလည်းမသိတဲ့ပုံစံနဲ့ဗျာ။ကျော်ဥပဒါကြီးကိုကြည့်လိုက်တော့ဥပဒါကမရှိတော့ဘူးဗျ။ရွာလေးလမ်းတိုင်းဆက်ရှောက်သွားလျက်ဗျာ။နောက်တော့ဥလာကြီးလည်းဝန်ခံနေဗျာ။သူက20နှစ်တိုင်းအမေသားခုနှစ်ပိတ်တာနဲ့ထမင်းချက်ပြီးတရေမာတွေကိုကျွေးလေးရှိတယ်တဲ့အဲ့နှစ်ကသူမလုံနိုင်တော့လို့သူ့သားကလေးတဲ့ဆင်းလို့တော့ကျွေးရကောင်းမှမသိပေါ့ဗျာသူ့သားကသူ့ဖေတရေတွေမွေးထားတာကိုမသိတာလဲပါတာပေါ့ဗျာသုံးလလောက်ကြာတော့ဥလာကြီးတရာအင်းကနေပျောက်သွားတယ်ဗျာရွာတဲကလူတွေလည်းရှာတာနှက်နေရပဲဗျာနောက်ဆုံးတော့မှသူတို့လေပြီးနားကတော်ရန်ကလေးထဲမှာဥလာကြီးရဲ့အလောင်းကိုတွေ့ရတယ်မျိုးလုံးကြီးပြူးပြီးတော့ငုတ်တော်ကြီးထိုင်ပြီးတည်နေတာတယ်ဗျာမျိုးလုံးကြီးတွေကအပြင်ကိုအလုံးလိုက်ကြီးပြုထွက်နေတာပဲတဲ့သူတည်ပြီးတော့သူ့လေတွေဘယ်သူမှဆက်မလုပ်ကြတော့ဘူးပြောကြတာကတော့ဥလာကြီးကညညဆိုရင်သူ့လေတွေထဲမှာသွားသွားနေတာကိုမြင်ကြရတယ်လေဗျာသူ့သားသမီးတွေကလူတန်းလို့ပဲအမျှဝေပြီးပေမဲ့တွေ့နေကြရစမြဲပဲဗျာအဲဒီကလေးကဥလာကြီးလေဆိုရင်ကျွတ်တို့ဝေးကရှောင်းကြတာအခုချိန်ထိပါပဲဗျာဆက်လက်ပြီးတော့စုံထီကြီးဥပဒါနဲ့အစိမ့်သိမိဝေဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အစိမ့်သေးဆိုတာလူတိုင်းတော့ကြားဖို့ပိတာဖြစ်မှာပါယောဂရှိလို့သေးတာမဟုတ်ဘဲနဲ့ဘေးတစ်ခုခုကြောင့်ချက်ချင်းကြီးကောက်ကားငင်ကတည်သွားတဲ့လူတွေကိုအစိမ့်သေးလို့ခေါ်တတ်ကြတယ်မဟုတ်လားညာတော်အဖြစ်တော်မွေးကိုက်ကားတိုင်အဲ့တလိုမျိုးဖြုံးစားကြီးတည်သွားတာကိုအစိမ့်သေးလို့ခေါ်ဝေါ်ကြတယ်မဟုတ်လားဗျာကျတို့ရက်မှာအာတုပါချပုံကိုပြောပြရအောင်မယ်ဒါမှန်သွေးယူတာယူသေးတာဆိုရင်တော့အရှိချန်ပြန်မှာအလောင်းစင်ပြင်ပြီးတော့သုံးရက်လောက်ထားတတ်ကြတယ်တကယ်လို့ရွှေကဆွေမျိုးတန်းချက်တွေအဝေးရောက်နေတဲ့သားသမီးတွေကိုစောင့်ကြည့်နေဆိုရင်တော့၅ရက်တစ်ပတ်လောက်ထားတတ်ကြတယ်။ဒါပေမဲ့ပုံမှန်ဆိုရင်၃-၄ရက်ထားတာအလွန်ဆုံးပါပဲဗျာ။၅ရက်လောက်ဆိုရင်ကိုမသားကြီးကမတတိစရာကောင်းလာပြီလေ။၇ရက်လောက်ဆိုရင်တော့ပိုဆိုးတာပေါ့ဗျာ
နောက်ပြီးရာသီဥတုအခြေအနေကိုလည်းကြည့်ရသေးတယ်မဟုတ်လား။တချို့တွေကတော့ရက်ကြကြထားကျင်သေးတယ်။အဝေးရောက်နေတဲ့သားသမီးတွေကိုစောင့်ကျင်ကြသေးတယ်ပေါ့ဗျာ။ဒါပေမဲ့အလောင်းကချင်းနေမကောင်းတော့ဘူးဆိုရင်တော့ရွာလူကြီးကဖြောင်းပြန်ပြီးတော့အတိတ်မြေချခိုင်းရတာပေါ့ဗျာ။နှုတ်မဟုတ်ရင်ပုတ်ပွားပြီးနန်းစောလာပြီးဆိုရင်အဲ့ဒီခေါင်းကြီးကိုဘယ်သူမှမထမ်းကျင်ကြတော့ဘူးလေ။ဒီလိုမျိုးတာမန်မဟုတ်ဘဲနဲ့ရုတ်တရက်အကြောင်းတစ်ခုခုဘေးတစ်ခုခုကြောင့်ဒီသွားတဲ့အစိမ့်တွေတွေဆိုရင်တော့ချက်ချင်းတကြူရတာဗျာ။တကြိုတဲ့အခါမှာလည်းရွာသိမ်းိုင်းမှာမြေမမြုပ်ကြဘူးပြောလူတွေအလောင်းကိုကွင်းမြေထဲကိုထုတ်ပြီးတော့မိရှုကြတာဗျထင်းတွေလောင်စာတွေနဲ့အဲ့ဒီလူတွေကောင်ကြီးကိုပြန်မဖြစ်မချင်းမိရှုလိုက်ကြတာဗျကျွတ်တို့ရွာမှာတရားနဲ့ပတ်သက်ပြီးတော့အယူသီးကြတယ်ဗျလူတွေရှိရင်အဲ့ဒီအိမ်ကရွာသားတွေကရက်မလဲမချင်းကောင်းမလျှော်ကြဘူးလူတွေအတုပပုံရင်တယောက်နဲ့တယောက်မဆနောက်ရဘူးစကားမပြောကြရဘူးကလေးတွေနဲ့လူကြီးတွေလူမမာတွေကလူတွေအိမ်နားကိုညနေဆောင်ရင်မသွားရဘူးဘာကြည့်တယ်အတုပါလိုက်မပို့ရအောင်စသဖြင့်ပေါ့ဗျာအဲ့ဒါလိုအယူသီးနေကြတဲ့ဒေကမှာထူးထူးဆန်းဆန်းဖြစ်သွားတဲ့ဇလန်းကလေးတစ်ခုလည်းရှိသေးတယ်ဗျအဲ့ဒီအကြောင်းကနှစ်တွေကြာသွားပေမဲ့အခုချိန်ထိကျုပ်တို့ရွာမှာပျော့စမတ်ဖြစ်နေသေးတယ်ဗျအဲ့ဒါကတော့အစိမ့်တေမိဝေဆိုတဲ့အကြောင်းပါပဲဗျဒီဖြစ်ကကျုပ်တို့လူပြိုကြီးပပဖြစ်နေတဲ့အွယ်မှာဖြစ်ပျက်ခဲ့တာပေါ့ဗျာအခုချိန်နဲ့ဆိုရင်တော့နှစ်ပေါင်း90နီးပါးကြာခဲ့ပြီပေါ့ဗျာဒါပေမဲ့ကျုပ်ပြောခဲ့တယ်လို့အခုထိအဲ့ဒီအကြောင်းကိုအများစုကပြောဆိုနေကြတုံးပဲဗျအခုခေတ်တော့ကျုပ်တို့ရွာတင်းငိုင်းလေးကောနေပါပြီဗျအောက်ကူရီတာကြံနေခဲ့ပြီးတော့တင်းငိုင်းကဇရက်တောင်မရှိတော့ဘူးအောက်ကူ15လုံးလောက်ရှိတဲ့နေရာကလေးကိုရွာတင်းငိုင်းဆိုပြီးတော့ပဲပြကြရှိတော့တယ်အခုနောက်ပိုင်းကျုပ်တို့ရွာ300ချားမှာမိတချိုဆက်ပေါ်လာခဲ့လေဗျအဲ့တော့တေးတမျှလူအကုန်မိတချိုလိုက်တာဆိုတော့တင်းငိုင်းကိုမတုံးတော့ဘောဗျချမ်းသာလို့ဂူသွင်းနေတယ်ဆိုရင်လေရွာတင်းငိုင်းမှာမသွင်းကြတော့ပဲအဲ့ဒီမိတကြိုဆက်နှစ်ဘေးမှာပဲကုရီသွင်းကြတာပေါ့ဒါပေမဲ့တီခစ်မှာကုသွင်းတာတော့ရှားသွားပါပြီခုနကဇလန်းကိုပြန်ဆက်ရရင်အမမိဝေဆိုတာကျုပ်တို့ထက်တော့၄-၅နှစ်လောက်ကြီးလိမ့်မယ်ထင်နေဗျသူ့ယောက်ျားကကိုပြိုင်းလို့ခေါ်တယ်နာမည်ရင်းတော့ဘာလဲဆိုတာမှတ်မှတ်မိတော့ပါဘူးဗျကိုပြိုင်းကအသားပြူပြူနဲ့အရက်ကရှည်ကြီးဗျဒါကြောင့်သူ့ကိုပြိုင်းလို့ကြီးစေပြီးခေါ်ကြရင်လည်းအဲ့ဒီနာမည်တွင်သွားတော့တာပဲကိုပြိုင်းကကျုပ်တို့ရွာစားတီးတော့မဟုတ်ဘူးဗျအထက်ချင်းတဲ့ဘက်ကရှမ်းတယောက်လို့ပြောတယ်ဒါကြောင့်လဲကိုပြိုင်းကအသားဖြူတာပေါ့ဗျာကျွတ်တို့လိုအညာသားတွေရဲ့အသားကတော့သိတယ်မဟုတ်လားထက်ညံ့ရောင်လေးပေါ့ဗျာကိုပြိုင်းကကျွတ်တို့ရွာမှာစပားလာဝင်နေကြလူဗျာသူတတိကညင်သားမျိုးမှာစံစက်လုပ်တယ်စံလဲရောင်းနေဆိုတော့ကျွတ်တို့ရွာတွေကစပားတွေကိုကိုပြိုင်းတို့ကလိုက်သိမ်းရတာပေါ့ဗျာနောက်တော့အဲ့ဒီစပားတွေကိုသူတတိကစံစက်မှာချိန်ခွဲပြီးစံပြန်ရောင်းတာပေါ့အမမိဝေရဲ့မိဘတွေကလဲရီလုပ်တယ်မဟုတ်လားတနေ့တော့ကိုပြိုင်းကစပားလာဝင်ရင်အမမိဝင်နဲ့ချစ်ကြိုက်သွားတာပေါ့ဗျာ။နောက်တော့ကိုပြိုင်းတယောက်ကျွတ်တို့ရွာကြီးစပားလန်းလာဝင်နေတာ။တုံးလေးလောက်ကြတော့အမမိဝင်တယောက်ကိုပြိုင်းစပားလာတိုက်တဲ့လှဲနဲ့ခိုးရလိုက်သွားတော့တာပဲဗျာ။အမမိဝင်မိဘတွေကရွာမှာငွေရှိတဲ့သူတွေလို့ပြောလို့ရတယ်လေ။ဒီတော့ကိုပြိုင်းလိုအခြေအနေမရှိတဲ့သူနဲ့ဘလို့လုပ်ပြီးတော့သဘောတူမှလည်းဗျာ။ဒါနဲ့အမမိဝင်လည်းအခြေရခေါ်ဆောင်ရနောက်ကိုလိုက်သွားခဲ့တယ်ပေါ့ဗျာ။တရက်တော့အမမိဝေတို့မိပါရီကျွတ်တို့အိမ်ကိုရောက်လာကြတယ်။တကြီးမိဝေတယောက်တန်းမြင့်ရွာမှာနေတယ်လို့သတင်းရထားတဲ့တကြီးဟာကျွတ်တို့အဲ့ဒါတော့ပြန်ခေါ်ကြလို့အမမိဝေတို့အမျိုးတွေကလည်းအတင်းဒေါသထွက်နေရပုံပဲဗျ။သူတို့ဒေါသထွက်မယ်ဆိုရင်လည်းထွက်ကျင်စရာဗျ။အမမိဝေကအသားမဲတယ်ဆိုပေမဲ့ရုပ်ရည်ကတော့အတော်ချောတယ်လို့ပြောလို့ရတယ်။အသားညိုညိုကဝင်းပြီးတော့ညက်နေတာပဲဗျ။လက်တိုင်လေးတွေလက်စစ်ခြေစစ်လေးတွေဆိုရင်လည်းတော်တော်လျှက်လျက်နဲ့ကြည့်ကောင်းတာဗျ။ဒါကြောင့်လူတန်းတွေရှိရင်ကိုနောင်ကိုင်းရတယ်လေဒီတော့အသားဖြူဖြူအရက်ရှည်ရှည်ဖြစ်နေရပြင်အခြေအနေမရှိတဲ့ကိုပြိုင်းတွေကိုသဘောမတူတာသဘောဝကြပါတယ်သူတို့ကပြန်သွားခေါ်ကျင်ပုံရမယ်အဖေကတိလိုက်တယ်ဗျခမရတို့ကဘာလုပ်ချင်တော့လဲကျွတ်တို့သမီးကိုသွားပြန်ခေါ်မယ်ဗျဒီမဲ့ဦးတို့ခမရတို့သမီးကိုချစ်တယ်ဆိုတာသိပါတယ်ဗျဒါပေမဲ့သူလဲအတောင်ဆုံးအရွယ်ရောက်နေပြီမဟုတ်လားအခုလဲသူချစ်သူနဲ့အကြောင်းပါနေပြီဆိုတော့ခမရတို့အေးအေးဆေးဆေးပဲဖြေရှင်းလိုက်ကြတာကောင်းမယ်ဦးတိုးဆိုတဲ့လူကြီးကအရန်ဒေါသထွက်နေရဗျာဒီမဲ့တကြီးခမရသမီးလင်းနောက်လိုက်တာမဟုတ်လို့ခမရဒီစကားမျိုးပြောထွက်တာဗျာကျုပ်သမီးကိုကျုပ်ပြန်ခေါ်မယ်ဒီလိုကောင်းနေတော့နောက်ထပ်လုံးဝထပ်ပြီးတော့ပတ်တက်ခိုင်းတော့မှာမဟုတ်ဘူးစင်စင်ဆာဆာလေးလှုပ်ဆမ်းမှဦးတိုးရခမရသမီးကိုပြန်ခေါ်လာပြီးရင်ခမရသမီးလည်းအပြုတ်ပြန်မဖြစ်တော့ဗျာအပြုတ်ရအိုးရကျုပ်မသိချင်ဘူးကျုပ်သမီးကိုကျုပ်ပြန်ခေါ်မယ်ရွာကလူတွေဘလောက်ကြည့်ကြည့်ကျုပ်သမီးကိုကျုပ်ပြန်ခေါ်ထားမယ်အခုတကြီးကိုပြောတယ်ဆိုတာကလည်းတကြီးကိုတည်အောင်လို့ပြောပြတာကျွတ်တို့ခုပဲသွားခေါ်ကြမယ်လက်လွန်ချေလွန်တော့မဖြစ်ကြပါနဲ့ဗျာဟုတ်ဗျာလွန်သွားရင်လည်းကျုပ်ဒီလိုကောင်ကိုတက်ပြီးထောင်ထဲဝင်မယ်ကျိုးစင်တက်မယ်
တို့တော့တာကထိမရတော်ဘူးပြောဒါနဲ့ဖေကအင်ဂျင်ဝက်စားလဲပြီးတော့ကျုပ်ကိုလှည့်ပြင်ခိုင်းနေဗျာငါသားရီလာကွာသူတို့ကြီးဆိုရင်လက်လွန်ချင်းလွန်နဲ့ဖြစ်ကုန်မယ်ကွာငါတို့ပါလိုက်သွားမှကောင်းမယ်ဒါနဲ့ဦးတို့တို့လဲနောက်ကကျုပ်နဲ့အဖေနဲ့လိုက်ခဲ့တာပေါ့ဗျာဦးတို့တို့လဲမှာယောက်ျားသားတွေ၄-၅ယောက်ပါတယ်နောက်မှသိရတာကဓာတ်တွေလှန်နေကိုပါဖွဲ့ပြီးတော့ယူလာခဲ့ကြဓာတ်တွေဗျာသိမကြပါဘူးတမ်းမြင့်ရွာကိုရောက်တယ်ညနေတော်စောင်းနေပြီဗျာဒါနဲ့တရင်ရထားတဲ့အတိုင်းရွာစုံကအိမ်တိမ်ကိုဝိုင်းကြတယ်နောက်တော့အိမ်ထဲကနေအမမိဝေထွက်လာတယ်ဗျဟဲ့သမီးမိုင်လာခဲ့စမ်းနေငါတို့နဲ့ပြန်လိုက်ခဲ့အမမိဝေကကိုပြိုင်းလက်ကိုဆွဲထားပြီးတော့ခေါင်းခါပြတယ်ကိုပြိုင်းကလည်းလက်အုပ်ချပြီးတော့ကျွန်တော်ကိုခွန့်လွှတ်ပါခင်ဗျာကျွန်တော်တို့ကိုမခွဲကြပါနဲ့မခွဲလို့ရမလားကွာမင်းတို့ကောင်သူများခိုင်းဘက်ကောင်ကများငါသမီးကိုမှန့်ကျင်သေးတယ်သမီးငါတို့နဲ့ပြန်လိုက်ခဲ့လို့ပြောနေရနော်အမမိဝေကကောင်းကာပြပြီးတော့ငိုဝဲငိုနေတယ်။နောက်တော့ပါလာတဲ့ယောက်ျားသားတွေကဓာရီထုတ်ပြီးတော့အတင်းအိမ်မောတက်တော့ဒါပေါ့ဗျာ။အဖေနဲ့ကျွန်တော်လည်းអော်ပြီးတော့တားကြတာပေါ့။နောက်တော့တမ်းမြင့်ရွာကရွာခံတွေကလည်းထွက်လာပြီးရုပ်ရုပ်တဲတဲတွေဖြစ်ကုန်တာပေါ့ဗျာ။အဲ့မှာဖေနဲ့တမ်းမြင့်ရွာတကြီးဥပဖေနဲ့ခေါင်းကျဲဆိုင်တိုင်မင်ကြတယ်လေ။ကျုပ်ကတော့ဘသူမှန်နေမှားတယ်လို့မပြောချင်ဘူး။သမီးမိန်းကလေးအရေးဆိုတော့မိဘတွေလှုပ်တာမှန်တယ်လို့ထင်တာပဲ။ဥပဖေကဦးတို့ရဘက်ကနေထောက်ခံနေဗျနောက်တော့အဖေတို့ကလည်းကိုပြိုင်းကိုဖြောင်းပြလိုက်ပြီးတော့အမမိဝေကိုပြန်ထဲဖို့ပြောရတာပေါ့မပြောလို့လည်းမရဘူးလေပါလာတဲ့လူတွေကဓာရီနဲ့ကိုပြိုင်းကိုခုတ်တက်ကြတော့မှမဟုတ်လားဒီမမောင်ပြိုင်းမိဝေကိုမင်းတကယ်ချက်တယ်ဆိုရင်သူ့မိဘရဲ့လက်ထဲကိုပြန်အပ်လိုက်ပါကွာဒီတိုင်းဆက်သွားရင်သွေးထွက်တန်ယူတွေဖြစ်ကုန်မယ်ကွာမင်းလည်းရွာပြန်ပြီးမင်းမိဘတွေကိုသွားခေါ်ကွာနောက်တော့ငါတို့ရွာကိုလာပြီးတော့အချင်းချင်းညှိနှိုင်းကြပေါ့ငါတို့လည်းဝိုင်းပြီးတော့တိုက်တွန်းပေးပါမယ်ကွာဒီတော့မှကိုပြိုင်းကခေါင်းငိတ်လိုက်တာဗျအမမိဝေကပြန်မလိုက်ချင်ဘူးဆိုပေမဲ့သူမိဘတွေကလည်းပြန်လိုက်ခဲ့ပေါ့သူတို့ကိုသဘောတူတဲ့အကြောင်းနှစ်ဖက်မိဘတွေနဲ့စုံညီပြီးမင်္ဂလာဆောင်ပေးမယ်အကြောင်းပြောတာပေါ့ဒီလိုနဲ့အမမိဝေကကျုပ်တို့ရွာကိုပြန်ပါလာခဲ့တာပေါ့ဗျာသူတို့ခိုးပြေးပြီးဆယ်ရက်လောက်ကြာဖြစ်မယ်ဗျဒါပေမဲ့ဥတုကဂရုမတည်ခဲ့ပါဘူးကိုပြိုင်းကိုသူမိဘတွေခေါ်ပြီးတော့ရွာကိုရောက်လာတဲ့ချိန်မှာအမမိဝေနဲ့ပြီးမတွေ့တဲ့အပြင်မင်္ဂလာစကားလည်းအပြောမခံပဲတက်မယ်ဖြတ်မယ်ဆိုပြီးချိန်မောင်းကြတယ်ဗျာအဖေတို့လည်းဝင်ပြီးတော့ညှိနှိုင်းပေးပေမဲ့မရပါဘူးဗျာနောက်တော့ကိုပြိုင်းမိဘတွေကလည်းစိတ်နာသွားပြီးတော့ပြန်သွားတော့တာပဲကိုပြိုင်းကတော့စိတ်နာဖို့မရပါဘူးဗျာအလုံနာကနေကျုပ်တို့ရွာကိုလာလာနေတက်တာဦးတို့ရဲ့အိမ်ကိုလည်းသွားပြီးချောင်းချောင်းနေတက်တယ်လေအဲဒီမှာကျုပ်တို့နဲ့ကိုပြိုင်းနဲ့ခင်သွားကြတာပေါ့တရွာလုံးကလူတွေကကိုပြိုင်းကိုတနာခေယူလာတက်ကြတယ်လေတခြားယောက်ျားကလေးဆိုရင်ဒီလောက်နဲ့ထွက်သွားတာကြာပြီပေါ့ဗျာကိုပြိုင်းကတော့အမမိဝေကိုတကယ်ချစ်ခဲ့တယ်ထင်ပါရဲ့ဗျာ။တပတ်ကိုတရင်လောင်ရွာကိုလာလာနေတတ်တာ။လာတိုင်းလဲအမမိဝေနဲ့မတွေ့ခဲ့ရပါဘူးဗျာ။ကိုပြိုင်းကညနေစောင်းပြီဆိုရင်ဥတျောက်ကြီးဆိုင်မှာအရက်တောင်နေလေးရှိတယ်ဗျာ။ကျိုးတို့လဲတနာတာနဲ့သူနဲ့ဝိုင်းဖွဲတောင်ရင်စကားတွေပြောချင်တာပေါ့ဗျာ။ကိုပြိုင်းရခမရကိုကြည့်ပြီးကျိုးတို့အရင်တနာတာပဲဗျာ။ဒီလိုလုပ်ဗျာ။ကျိုးတို့ကာလာသားတွေစုပြီးတော့အမမိဝေကိုတပတ်လက်နဲ့ခေါ်ထုတ်ပေးမယ်။ဒီတခါကိုပြိုင်းကသူ့ကိုခေါ်ပြီးဝေးရနေအောင်သာထွက်ပြေးတော့ဗျာဒါပေမဲ့ကျုပ်တို့ကြံကိုကိုပြိုင်းကလက်မခံခဲ့ပါဘူးဗျာသူကတော့ဥတိုးတို့သူ့နဲ့သဘောတူတဲ့တနေ့ကိုစောင့်နေမယ်ဆိုပြီးမျော်လင့်နေလေရဲ့ဗျာဒီလိုနဲ့၃လလောက်ကြာတော့ကိုပြိုင်းရွာကိုမလာတော့ဘူးဗျာအစားကတော့သူလက်လျှော့လိုက်ပြီလို့ထင်ခဲ့တာနောက်တော့မှမြိုင်းသားကနေတရင်ရတာကိုပြိုင်းတယောက်ယူသွားလို့လေဗျာမြိုင်းသားဈေးကြီးရှိကညောင်ပင်အောက်မှာယူနေတဲ့ကိုပြိုင်းကြီးနေရတဲ့ဗျာကျုပ်တို့ရွာကလူတွေမြိုင်းသားရောက်ရင်ကိုပြိုင်းကြီးကိုတွတ်တွားကြည့်ကြသိတာဗျာတကယ်ကိုတက်တက်ကောင်ယူနေတာပဲပြောဒီလိုနဲ့ကိုပြိုင်းယူတယ်ဆိုတဲ့သတင်းကြပြီမကြပါဘူးတပတ်လောက်ပဲကြာသေးတယ်အမမိဝေလည်းတည်သွားတယ်လေဗျာအမမိဝေတည်သွားတော့မှရွာသားတွေကမြင်ရတော့တာမစားတာမတောက်တာအတော်ကြာနေလို့ညက်တွင်းနေလဲချောင်းပြီးတော့လူကလည်းပိန်ကြနေရပဲဗျာတရွာလုံးကတော့ဥတိုးရမီသားစုကိုလက်ညှိုးဝိုင်းထိုးကြတာပေါ့ဥတိုးဆိုငူလိုက်တာပြောမနေပါနဲ့တော့ဗျာဒီလိုနဲ့အမမိဝေကိုမြေချလိုက်တယ်ပေါ့ဦးတို့ကတော့ဘာမှမပြောနိုင်တော့ဘူးအမမိဝေအလောင်းကိုတည့်ရပေးထားပြီးနောက်တနေ့တော့မြေချလိုက်တယ်ကျတို့စီမှာအယူတစ်ခုရှိတာကလာကွယ်မတိုင်ခင်မြေချရတယ်ဆိုတဲ့အယူပဲလေလာစမ်းရက်မှာလူမမြုံရဘူးဆိုတာနဲ့လာကွယ်မတိုင်ခင်အပြေးလွှားချလိုက်ရတယ်ပေါ့ဗျာရွာမှာနောက်ပိုင်းတော့ထူးဆန်းတာတွေဖြစ်လာတယ်ကလေးသူငယ်တွေညံ့ညဆိုထထအောင်ငိုတက်တာအဲ့တော့ငါကျုပ်ကသူ့သမီးလေးကိုမွေးထားတာလေဗျာတနှစ်တသက်ပဲရှိသေးတာညဆိုရင်ညတနိုင်လောက်ဆိုရင်ကလေးကချိန်မှန်ပဲထထားပြီးငိုတာဗျာကျုပ်ကလည်းကလေးတယောက်တည်းမဟုတ်ဘူးနော်တရွာလုံးကရှိသမျှကလေးက
ညတနိုင်ထူပြီးဆိုတာနဲ့ထအောင်ကိုကြတာတရွာလုံးလဲဆူညံနေရပေါ့ဗျာတုံညလာစတိုင်ဖြစ်နေတော့တခုခုထူပြီးဆိုပြီးတိလိုက်တာပေါ့ဗျာညတကောင်ကလေးငိုတန်ကြိုင်နိုင်ထကြည့်မနေနဲ့ပြောညတနိုင်ကွက်တီပဲဘလို့မှချောမြပြူမြနဲ့မင်းနဲ့ဆဲလာငိုပင်တိတ်သွားရောလေးရမြောင်းနေတော့ကလေးတွေမကပဲခွေးတွေပါဥရောတာပဲဗျာဥရာလည်းကြောက်စရာကြီးပါခွေးတွေကလေးလေးပင်ပင်နဲ့ကိုဆွဲပြီးဥကြတာလူတွေပြောကြတာတ
pinnya jualu jiri pangbi, jual jangga, siarori pinbi ro payi daya nari pobya, payi ciri lema baca payi dewi, cawain dewi tegu pianjara po, tujuan sabi erinya ga sabi ro, jadu jama bamban pichorawi, daya jauh ne uba tane dewi pia, sebab po bijin solo lele mesena cawi li, dia uba tane ma dewi pia pobya, uba taro tu nari dewi, jualu pika mian dewi sebi ro tenia po. Uba Daji ma dui la cha bi bia. Ikwa, ta ni miu ngā biosya si re. Uba Daji a chang yu teka ni tan la bi chou na gu xiao la ta po bia. Miuwe ka ma chou pu kwa. O ni ka shua bia ma ngā ni dui ge re. Shua gu xe bi ro miu long piu bi ji ni e kwa. Chou le an o tora po bia. Pietro pina ni bia. Shua re ka kali ri ngu ra. Kwe re u ra ri a tu miya ri bio de lo miu. A ma miwe lo ni a miya pina ni ma la. Pina ni e kwa. Nao bi ro ma ni ka nyan ni ka. Nga yuha te maa gong yuha tawwe bi a bian cha ro. Miwe ka chan wun te chan shi maa. Nao bian ji thai niya kwa. Nga ka miwe ne pa lo niya le lu bio lai to. Tuwa ngao pa haa maa bian maa bio we ne. Ta chu re ta bi baan yo kwa. Tu ro tu sa ne bi. Tu ka batu en shi maa thai ni ta le bia. Po chan no en shi maa kwa. Ko po chan so ra cho to te se ne lao ji re bia. Le ri le to to bai ne. Bio hai no basan shi re po bia. Nyan ta miu po maa le in da long bai di re bia. Ama miwe ka duru inshe ma palo thai niya le uba ta jiye. In ngale di jara ma piyo tapu kwa. Shwaye lai duye niya ma thai niya pichin pichin ma po kwa. Uba ta jiga mnyi ilu ma pide ro chok le no sabi piyan la kere. Ingo piyan yao lu kopya ma thai niya ume shi de re. Shwa ta re yoyu te te piyloa niwa yo. Sasu re chok le shwa ta tiya ko lami lai ta po. Hey, pari piyan niya le, shen piyan ta la. Po chanta mili li ka po ane piyok cha ra kwa. Chatao ka nao piyan ji piyan ni tere kwa. Chok le Thusan Tawara po. Thusan na ka chatao nao bian pita ye. Nao tuku a mani ka ama miwe ta ye maa ji a. Eri inshi maa thai ni te lo. Uba ta ji a piore mho la bia. Chok le paso bianwe bide nao. Shwa taari anna ku bji lai khe ra po bia. Chato ku po chano engu shao to. Eng ao maa shwa ka luri on khe ni a be bia. Chok le lu o chari tobi eng mo lanji lai te so ye me. Inshi pa ya ga maa dong nong le ni re. Ku po chan tami liu tui ra ba be bia. Kupo chan tami li ka atta se ne lao pe shi yong me bia. Tu nyaba charao ka du kao ka a nao bian ji pia ni a bia. Ao ka chi pua ji ka le nao bian ji pia ni a bio. Shua ka lu ri a ro, te yao tamiu ne bio su ni cha ra po bia. Chou le tari a toi uba ta jiu bie ko ra po. Chou lan ta wan lao pe yao ti re. Nya thong ni tan bi la re uba ta ji ne tui ba li yo. Uba ta ji, tu ro tu ne bi bia. Eh, pa re tu ni a le. Kupo chan tami li ka po a piou cha bi ro. Chatao lien biyo chi po waji a nao bian pia niya bia. Uba ta ji ka miya mao chou lai biro. Tu miya thong ji go lian biyo pia cha lai de. Biro chong ne tutu pia lai la ra po bia. Ma cha bao. Ko po cha no e ngon xiao de. Ko po cha e ma si siya ji ka xiao ni biyo bia. Chatao ko ho san di sane lo ni ra po. Di lo pia miyo chou pia taka ma ma tui bu bao bia. Di chai ma e pa wa ka ni xa chi ni da uba ta ji ka. E ne go ma piyo ma so ne wen toa re bia. Nao biyo le ni de kao ma liu lan yu to biro. He, niu ngā tiye no. Nien ku cha chen tra toan lai sa. Kupo chan tami ka gatong kien pepe lu le ni ba liyo bia. Si siya ji ne kupo chan ka. Uba ta jiu miya saong to biro chi cha re. Kupa ta, kam niya chotu se ku niyo la ma shong ne. Kupo chan ka le uba ta jiu song so bi chao niya bia. Uba ta jiya, uji ta kuku lu le suin chuku biyo ba. Cho tami liu di lu ma lo ba ne. Uba ta ji ka se su toan ra po bia. Tane kubu chango lan yu tu lai bi. Hei ka, mi ngang ma so ka ne. Mi ta miu ngalou ta mo pu kwa. Nga ka ngapa ta ngā ii si si ni lu ya re. Ta ku yi ta ka ya sa nai tau nai ne kwa. Aku mi ta mi go lo ta ra ka a sen tiye ta ka lo ta ra. Sen siya ji ro uba ta ji o ma ji bu bo bia. Tu pa yo ka ku me so yin uba ta ji ya. Xiao xiao la bi wun wun ku bi toa ra tong li ka si bi mo la bia. Kuba ta kam ya toa ro. Chou le ti pia ka tu yu toa yu mo bu so ra chou ti re. Lu na ka chou lu na chou ku me. Uba ta ji ka kaunta sa sa nye biro. Kao mi li, mien ku me suro le ngā wien ba siya mlu ro u bo kwa.
ဥပဒါကြီးအိမ်ထဲကနေထွက်သွားတယ်ဗျကျုပ်ကတော့နှုတ်မဆက်တော့ဘူးအိမ်အောက်ကလူတွေကတော့ဒူလို့ဒူလို့နဲ့တယောက်တစ်မျိုးစီပြောနေရပေါ့ဗျဥပဒါကြီးထွက်သွားပြီးတော့တော်တော်ကြာမှကျုပ်လည်းသူ့နာကိုပြေးလိုက်လာခဲ့တာပေါ့ဗျဥပဒါတော့မျက်ထုံးကြီးထန်ပြီးခြေလမ်းကျဲကြီးနဲ့ရှောင်နေတာပေါ့ဥပဒါကြီးကစိတ်ဆိုးသွားသလားဗျငါစိတ်မဆိုးပါကွာစိတ်ပြတ်သွားတာနောက်ပြီးတော့ငါမိမကေဘူးတဲ
ယ်လူတွေလောက်ကြောက်ဖို့ကောင်းတာလူတွေပဲရှိတယ်ကွာအမေပြောတာဟုတ်တယ်ငါရင်ကတော့ကိုယ့်ရွာသားတွေပဲဆိုပြီးတော့စေတနာနဲ့လိုက်လို့ပေးတာအခုတော့ငါကပဲရွာကလူတွေကိုလှုပ်နေတဲ့လူမျိုးကြီးဖြစ်နေရဲ့ကွာဒီတကတော့ငါဆုံးဖြတ်လိုက်ပြီသူတိုင်းနဲ့သူကန်ခံကြပြီးတော့ဟိဥပဒါကခက်တသက်လျှောက်တဲ့ခြေလောင်းကျုံမမိပါဘူးဗျာကျုံအိမ်ရှိရောက်တော့ကျုံလည်းအိမ်တဲကိုပြန်ဝင်ခဲ့တယ်ကိုဖိုးချန်တမီးလေးကိုစေးစရာကြီးကတရေထုတ်ပေးသွားတယ်လို့တော့ပြောတာပဲဗျာကျုံလည်းနောက်ပိုင်းကိုဖိုးချန်တို့အိမ်ကိုတိတ်မသွားဖြစ်တော့ပေါ့နောက်နေ့တော့တဖြည်းဖြည်းချင်းနေစိုးလာတယ်လို့ပြောရမယ်တညတော့အသေးအတန်ဖြစ်တာနဲ့မြိုင်သားစေးရုံကိုလှည့်နေသွားကြတယ်ဗျာဒါပေမဲ့ကလေးမလေးကကံမကောင်းရှာပါဘူးလဲပေါ်မာနေမဲ့အသက်ထွက်သွားတဲ့အစိမ့်တီဆိုတော့ရွာထဲမသွင်းကောင်းမဟုတ်လားအဲ့နဲ့အလောင်းကိုရွာပြမှာတညထားပြီးနောက်နေ့မုံလွဲတော့မိရှုဖို့လောက်ကြတယ်လူတွေမိရှုတယ်ဆိုတာတကယ်တမ်းပြောရင်တိတ်မလွယ်ဘူးဗျမုံလွဲပိုင်းမိရှုရင်ညနေလာမှပြီးတက်တာထင်းတွေလောင်းစားရီးဆိုတာကလည်းတိတ်ကုန်တာမဟုတ်လားဒီတော့လူတွေကိုမိရှုဘက်ကကျတို့ကာလာသားတွေတောင်းဝင်ကြတာပေါ့ဒီတော့မှကျုပ်လည်းမနေတာတော့လေဒီတညထင်းတွေဆိုပြီးလူတွေလောင်းကိုမိရှုမဲ့နေရာကိုလာခဲ့ကြတယ်ဗျရွာမြောင်ဖက်မှာကွင်းခေါင်ကောင်းကြီးရှိတယ်အဲ့ဒီကွင်းနားမှာတော့တော်တန်းကလေးတစ်ခုရှိတယ်ကျတို့ကွင်းထဲမှာထင်းတွေပုံပြီးတော့ကလေးမလေးအလောင်းကိုတင်လာကြတာပေါ့ဗျာအဲတော့မှကြုံကြည့်မိလိုက်တာကလေးမလေးကမြောက်ကောင်းရှုပ်လို့ပိန်ကျနေရပဲဗျာသူစားဖြစ်တဲ့နေ့ကဆိုရင်3-4ရက်လောက်ပဲကြောင်းမှာပေါ့ဒါပေမဲ့သူ့ရဲ့နောက်ပြန်ကြီးဖြစ်နေတဲ့ခြေထောက်ကြီးကတော့စင်ခြေထောက်ကြီးလို့ဖောင်းကနေရပဲဗျာရေးထည့်ထားတဲ့ဘူးစီပေါင်းကြီးလို့ပေါ့ပေါ့အီအီကြီးပေါ့ဗျာမကြပါဘူးကျတို့အလောင်းကိုမိစားရှုပ်ကြတယ်မိကထင်းတွေကိုဆွဲပေမဲ့အလောင်းကိုမဆွဲဘူးဗျထင်းတုပ်သာပြားဖြစ်သွားတယ်အလောင်းကဒီတိုင်းပဲဗျာသူ့ကိုမှဝက်ထားတဲ့အဝက်စားတွေမီးဆွဲလောင်သွားပြီမဲ့အသားတွေကတော့ဒီတိုင်းပဲကျတို့လည်းတခုခုထူးနေပြီမှန်သိလိုက်တယ်ဒါနဲ့ထင်းထက်ထက်ပြီးတော့ထက်ရှို့ကြတာပေါ့ဗျာမကြပါဘူးဥပဒါကြီးကျတို့နားကိုရောက်လာတယ်ကလာသားတွေကဥပဒါကြီးကိုတော့ခင်ကြတယ်မဟုတ်လားဥပဒါကြီးရောက်လာတော့အာကိုတကြီးနဲ့အလောင်းကိုမီးမဆွဲတဲ့ကြောင်ပြောကြတာပေါ့ဗျာဥပဒါကခေါင်းတငိမ့်ငိမ့်နဲ့ကြောက်ခဲကလေးတွေကောက်ပြီးတော့အလောင်းကိုရှို့နေမီးပုံတဲ့ခလန်းလန်းကိုပြစ်ထည့်လိုက်ပြကြီးနေတုံးမှာပဲအလောင်းရဲ့စပင်းနဲ့အသားတွေကိုမီးဆွဲလာတော့တာပဲကျုပ်ကဥပဒါနောက်ကတ်သွားလိုက်တယ်ဥပဒါအလောင်းကဘာဖြစ်တာလဲအောင်လန်းအတိုက်ခံရတာကွာဒီကောင်မလေးကကန်နေနေလို့သူအရင်ဆုံးထိရာဖြစ်မယ်ကွာတိုက်တဲ့လူကလည်းတော်တော်အချင်းရောက်တယ်လို့ပဲအတီကိုလှုပ်တာဟာကျုပ်လည်းကြောက်သွားတာပေါ့ဗျာဒါနဲ့ဘသူလှုပ်တယ်လို့ထင်တယ်လဲဘာကြောင့်လှုပ်တာလဲငါနဲ့မဆိုင်ဘူးလေကွာငါကဒီတိုင်းကြည့်ရင်သိမလားကွာဒီတိုင်းသာဆိုရင်တို့အိမ်ကျန်တဲ့မိသားစုတွေပါဆက်ဖြစ်မှာပဲဟဲ့လှုပ်ဆမ်းမအောင်ဥပါသားရသူတို့ကိုမတနာဘူးလားသူတို့ကိုကုပေးလိုက်ပါဗျာနေစမ်းပါကွာမင်းတို့စေးစရာကြီးရှိတယ်မဟုတ်လားသူကုပေးမှာပေါ့ကွာဒီတကတော့ကျုပ်ဥပါသားကြီးဘလို့မှပြောလို့မရတော့ဘူးသူကလည်းစိတ်နာသွားပုံရပါတယ်ကောင်မလေးလောင်းကညနေလောင်းမှပြာကုန်ကြတယ်သူကတော့တည်သွားတဲ့အမမိဝင်နဲ့တခုခုပတ်သက်နေရမယ်လို့တွေးတော့တွေးနေမိသေးတယ်ဗျတပတ်လောက်ကြာလိုက်မယ်ထင်တယ်ဗျကိုဖိုးချန်းကလည်းသူ့သမီးစိတ်နဲ့အရက်တွေလှိတ်တော့ပြီးမူနေတာတရုတ်ကြီးဆိုင်မှာရက်တော့ပြီးထွက်လာလမ်းပေါ်သွားနေနွားကလိုက်ခွေလို့ရံပတ်မှာဒံယာကြီးကနေတာကြီးမဟုတ်ဘူးဗျာသူမိမကလည်းတရှောင်ရှောင်နဲ့သူသားအကြီးဆိုရင်လည်းစကားမမရဘူးပိုင်ပိုင်တွေ့တွေ့နဲ့ဗျာရွာကလူတွေကတော့သူ့သမီးတည်သွားလို့စိတ်ထိခိုက်နေတယ်လို့ထင်နေကြတာပေါ့တရက်တော့စေးစရာကြီးကခတ်တုံးနဲ့ကျတို့အင်ရှိကနေရှောက်သွားတယ်ဗျာအဖေကထိုင်နေတာမို့လို့စေးစရာကြီးကိုလှမ်းနှုတ်ဆက်တာပေါ့ဗျာဘယ်တော့မလို့တော့စေးစရာကြီးရဲ့ဖိုးချန်းအိမ်ကပြန်လာတာဟဲ့ဖိုးချန်းချင်းနေမကောင်းဘူးသွေးတွေအန်အန်ထွက်နေလို့ကငါလေးစေးပြန်ယူလာတာစေးစရာကြီးထွက်သွားတော့ကျုပ်လည်းအဖေကိုကြည့်လိုက်တယ်နောက်တော့ဥပဒါပြောထားခဲ့ဘူးသမီးအဖေကိုပြောပြလိုက်ပါတယ်အဖေကအရန်ထိတ်လန့်နေတယ်မင်းကငါ့ကိုစစောကပြောတာမဟုတ်ဘူးဥပဒါကြီးကဒီတခါတော့သူဝင်မပါတော့ဘူးတဲ့အဖေရဲ့သူဝင်မပါလဲငါတို့လောက်ရမယ်လေကွာဘာလို့လဲဆိုရင်ဒီတိုင်းဆိုဖိုးချန်းတို့မိသားစုဝင်နေအကောင်တီကောင်ကြမှာကွာကဲလာငါနဲ့လိုက်ခဲ့ကွာအဖေနဲ့ကျုပ်လည်းအိမ်ထဲကနေထွက်လာခဲ့တယ်အဖေဥပဒါကြီးအိမ်ကိုသွားနေမှကျုပ်သိလိုက်တယ်လေဥပဒါချန်နဲ့ဝင်လိုက်တော့ဥပဒါကနွားစာတွေစက်နေရဗျာ
ตาจีลาบยาอาลาทุลบาลาเขาเดือบว่าตายอุบาตากูอากุญย์ต้องเสียเสียโลพูดจานูแกไปไล่บาบยาอุบาตากาอยู่ตีตัวเลยดูริกาตีกันไปตีมาเวดีเด็กเขาเราเจ้าวันมาปาร์รอบุชัวริกาลูเรเลยเจ้ากูมาจีบผิวเมาละดีลูเรามาลูบาลเลยบยาแต่ชัวริกาตาเจนี่เวชัวริกาประตูตีตีก้าวในยามมาเมาตาบยาอากูตายส่วนชัวนาอุ้มมาปอมเวเจนี่ตุลิมตีอังลูตาซีบีบาบยา อภิญญาอุบาตากูอดอตองน้องบัมมันในพิโรมาอุบาตากาเก้าหนึ่งไล่ปารีแล้วตัวเจ้าตัวหนาวชาวลาเร่ที่พี่มามีอีเล่ปาลาเร่เจ้าอยู่อะไรมาตู้ด้วยด้วยเนียจาวีอากูรอตจีต้องมาลุเจ้ากุญย์ไล่ไหมเจ้าก็รอเตียวเทียอีอาอีเจ้านี่จะน่าว่าตจีเอเจ้าตีบาร์เลยบ้าลาบะอากูไปตัวจ้าโซอภิขอรออุบาตากาสุดใจจีเนปิสสงเนไล่ลาลาบ่บ้ากูพูดจานุเอียดูซีเสียจีกากูพูดจังกูซีรีลูเบนี่เร่อภิญญา กูพูดจานามาเว้นใจไหลไปพูดจาไม่บรรลุนิติเลยกูพูดจางาสกาเปียวลงไหลเตะอะไรใช่มาเว้ยพิวอันตันไหลไปรอตัวนบีกาถุยกังหุ่นไหลอยู่ไหลเตะถุยกันเนี่ยกูตัววัวเนี่ยอันชาไหลไปถุยกันกูจะโน้ตูจีไหลกาตัวเรจีปีนีรากูตัวไหลชาวารีให้กลับมาลาเซฮะอุบาตากาลีเรมันละวารีไปไปวิญญาณนี่เลยแล้วต่อกูพูดจางกล่าวบอกกันนี่จะคู่กูเสียชาตัวตลอดลงไหลเตะ แล้วเด็กพักการตะคุกโซกันทารายปมยาเราไปกูพูดแช่ไม่เมาเลยที่ได้ช่วยชาไรเดเอเชมาไทยเนี่ยตัวจีกังกาแต่ว่าแต่มีเอ็มยังกูจีนี่เทียบยาจีกังกังกูเลยแล้วเนี่ยไปช่วยชาตลอดเลยปีรออจีกังกังกูตุลันเนี่ยกางเนี่ยเข้าชาไรเดอจีกังกาแล้วหนูตัวตลอดเพียบีจะรู้ไปกูเล่จีลาเลยอภิเษกชาลูจีลาเลยพี่ตู้ไปไปกูเล่จีบีอจีกังกาเย็นเอ็งตัววันยาเลยอภิ อภิบาปเจ้าเนี่ยเลยอุบาตากาเองบ่าวว่ากันในทวายเดียบยาจงเลยตัวน้องกันในปีแรกเขียนรับบ่ยานี่ก็ต่อสองเนี่ยวิการเกี่ยมาเล่นเจนี่ยังการในการลุยอามาองกาพงหนุ่ยปารอเลยอุบาตาไปตัวอะไรบยาจงมีไปเมื่ออุบาตาบ้ามาไม่พอบ่าวบยาชอบเพียงก็ไม่พิจารณาตัวนี่ละชอบเพียงเสียยาต่อตุลาดีก็เสียปอบเจ็ดเดือนไรปารีนี่น้องเล่าจานี่นี่ก็จังตีเดียบมองแล้วมีเวอุบาตาเบี้ยวเนี่ยจีบิเจ้าทุ่งเส้นตัวเลย เจ้าเมียลงเดมาบาสุบามาไม่มีอาหมอละอุบาตากาเจ้าเบกุเลยลาบีเฮ้เมนตุโรโกจิมละเจ้าเขาเนี่ยไล่มีเลยอุบาตากาตุลันยูโกปัสสะเทเทไล่ปีรอคนจะดูรีปีนี้ตู้ชาโกปลายเดนาปีรอเอริลันยูเน่เจ้าเมียลงเจ้าเบกุละเวียดแต่งปุตตะไล่เดเมียลงเจ้าเบกุไปปีรอจิไล่กว่าตู้ปุบีรากาไปเป็นเมียลงมุลโลเจ้าเลยหน้าเป็นเมียลงโกไม่ปีรอจิไล่ตาปอบยาเจ้ายังหุ่นเทิงลันตราบีบยา พอรู้เรื่องสุดแล้วเสียมาเตี้ยมาจีต้องงงงงสร้างเจ้าจีทายนี่จ่าเลยบ้างเดียวกันอาม่าไม่เว็บบ้างเจ้าเนี่ยก็รู้จีอุมาเลยบ้างสบินเสียจีด้วยกับพ่อแล้วเจ้าเนี่ยบีรอพาลี่อาจารย์เนี่ยบ้างเนี่ยโน้ตประตูใครน่าเล่นแม่แม่เบี้ยวเส้นเตี้ยมาเลยก็ประเสริฐไปจ่าเลยบ้างอุบาตาจีเตี้ยมาจีก็เล่นยูทูบยาเลยบีนิ่งเอาคนเล่นลูกเมียเนาะเนี่ยโน้ตประตูใครน่าเล่นแม่แม่เบี้ยวเส้นเตี้ยมาเลยก็ประเสริฐไปจ่าเลยบ้าง อุบาตาจีอาเตยมาจีจะกังวลเรื่องยูทูไลปีนิ่งเอาเรื่องลูกเมียเนาะนิ่งประตูใครนั่นเลยเจ้าเส้นเตยมาจีอาจีนี่เองจ้าแต่เนี่ยอุบาตากาเรื่องยูโกสักเน่ทูไลเดสวยไหมเตยมาจีก็เอาเหี้ยลุลล์นี่บาดอะไรเจ้าเส้นมาเปลี่ยนปูน้ำไหมเจ้าดูตะเคียนเจ้าดูใครทาราบะอาศัยใจใจทาราบะนิ่งดูตะเคียนประตูเลยมาเปลี่ยนเยบุตุนนั่นไม่เปลี่ยนเจ้าดูตัวนั่นจะดอมาอะไรคุยกันเยอะอาศัยใจดูงาคงเปลี่ยนเพียบเยอะไหม นี่นู้ตัวจ้าหรอที่กันนี่ทัดตัวหรอแต่ยังมาจีอาเสียบอกกันเส้นพี่ตัวไปไหมอาม่าไม่วิการงูนี่เปียให้ไม่วิยี่กันชัวร์กันเสียพี่ตีรำมาพูดละอาม่าไม่วิการกังขาเลยเปียมาเข้าป่ากูจีเอจะมากับไอ้สิริตาไปรอกูกูกูแต่ตีเขียบปะอุบาตายอดจะนอนยมยังลงพี่ตัวเลยถ้าตาสวยนี่ก็เส้นตีปะเข้าป่าเลยจะมาเรียกตะเคียงก็จะมาอันหลังก็ตาสาวชูตัวไปรอจะมากูเพ่งโจทาร์ปะอุบาตาจีอาต้องจะเข้าไล่เดียบ อาม่าไม่เวก้าไปเสียบีรอเปียวเลยกูพยายามโอเคเต็มไปบ้าอูจีจะมารู้เพื่อการอะไรเสียงงาบีรอกูพยายามในคนรู้มีอาชีพเงี้ยรับบ้าอะไรเสียงก้ากูพยายามโอ้ชูตัวอังลูเอาเลยตายในพิลล็อกเงี้ยรับบ้าแต่ตัวเจ้ามาเลยลูกว่านี่ตีตัวเราตีอยู่เลยสิ่งที่มันตีเราเนี่ยกูพยายามมุ่ยทาร์บ่เข้าละอาม่าไม่เวก้าเขาเนี่ยเตะอุบาตาจีอะไรเขาเนี่ยเตะบ้าเขาไม่มีเวงี้ตัวหรอกงามจากเงี้ยอยู่ละเก็บไปไหมอาม่าไม่เวเลยเสียบัวในนับยังจี
ခိုင်းနေပြ
เจ้าตัวนายจะพามามันมีตัวยาเราบุเจ้าเนี่ยอุบาตาเลยจ้าเรื่องกูเปลี่ยนอะไรเลยงั้นกูแต่มีอาทิตย์ลีลงเนี่ยพี่เจ้าเดี๋ยวจะลีกูไปเหอะกูพูดจะอินตาเรก้าอุบาตาเจ้าเนี่ยแต่งไปเลยเจ้าอุบาตาก็แต่มีอาทิตย์เรก้าอะไรอาจจะเนี่ยทุกเช้าตัวบีรออินจันลีเอ็ดดาวมาเอ็ดเรก้าอินเบลเล่ไปมีมิวใครไล่ปาร์เลยมาจ้าบ้าบุเอ็งจะลีกันเช้ามาวงเงินมีกูรีทัวร์ลาราไปเปล่าเจ้าตัวพี่เอ็งเอาลงมาส่งมือเปล่าแต่
chan ta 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 Kubiang ule jodu ke lai nai ne. Nau bai edi au lan siya ka dita bubi jantan la ro ma. Uwa ta ji ka au lan siya gu pinya pi lai ta bo bia. Eri chao ni ro. Nau ni ma ti si piyo piya me bia. Pritam ya shi. Nau ya di ma li jmaru ya chane ka ni. Salang gao miya sa gu den sa pita ma piya pari. Akulum yu abhi na sa ne dwa le. Jizu miya ji tamare shi.